တကမဟာရီကများတယ်တကာရီကနေအခုလည်းပဲရှိလိုက်ပြီတကမပဲများဘုရားကတော့ဟောထားတယ်အတိတ်အနာဂတ်ပြုစုမှာကာလသုံးပါးရှိတယ်မြတ်ကအတိတ်ကလည်းမတွေးနဲ့မရောက်သေးတော့အနာဂတ်စိတ်လည်းမမျောနဲ့ပြစ်စုံပံပေါ်လာတဲ့ယုံနာကိုကြည့်တယ်ပြစ်စုံပံဧည့်တယ်ဒီသိလို့ရှိရင်နိဗ္ဗာန်ပဲဘုရားဟောတယ်တကယ်နော်အခုပြစ်စုံပံကြည့်လိုက်လို့ရှိရင်တကမကဘုရားနော်တော်ကြီးမျိုးကအိမ်ကြီးများဘယ်လောက်များရှိနေတကားကြီးကတော့ကိုအတိတ်ကလည်းမရရဝင်တော့လည်းလုပ်တဲ့အရေးပိုင်းလည်းလုပ်တော့တောင်ကြီးမျိုးအိမ်ကြီးဘယ်လောက်များရှိနေတကားကြီးအရိယာသူတော်ကောင်းနေပါလေနော်။ဘာကြောင့်လဲလို့ဆိုတော့တရားဆိုတာလည်းနာကြားလို့အရိယာသူတော်ကောင်းကိုကြားနာပေးရလူဘဝလည်းရခြင်းအဲသူတော်ကောင်းတရားကိုလည်းကြားနာတယ်ကြနာရလို့ပါလေအနာခေရင်ဘာကြောင့်လဲတဲ့အနုပုရုရှင်များဟာဘာမှသိတာမှမဟုတ်ဘူးနေတယ်အဲ့တော့အရိယသူတော်ကောင်းများကတော့အတိတ်အနာကပြစ္ဆုတ်ပါကာလသုံးပါရှိတဲ့အဲ့ကအတိတ်ကလည်းရှိသိတယ်ပြစ္ဆုတ်ပါလည်းသိတယ်အနာကလည်းသိတယ်ကာလသုံးပါဆင်းရင်သုံးသပ်သိလိုက်ရင်ဩော်ဒီပြစ္ဆုတ်ပါစိတ်တွေကိုသိလိုက်ပြီဆိုလို့ရှိရင်အတိတ်ရောအနာကရောအကုန်သိတာတကယ်ဘာကြောင့်ဒီလိုသိတယ်လဲဆိုလို့ရှိရင်ပမာတိကြောင့်ဟုတ်တယ်နော်သမာဓိမှမရှိလို့ရှိရင်ပြီးပါမှာလေမသိနိုင်ပါဘူးအဲဘယ်တော့မှမသိနိုင်ဘူးအဲ့တော့အခုဟာချင်းသိလိုက်တဲ့ချိန်ခါမှာဓမ္မအကြီးကများတယ်အဲ့တော့ဓမ္မအကြီးကြီးကလည်းတရားကြီးတွေကိုတရားကြီးတွေကိုပြောပြအောင်ပေါ့အိမ်တော်ဆုံးအိမ်တော်မဆုံးရှိအိမ်တော်ဆုံးအိမ်တော်မဆုံးဆိုတဲ့ဥစ္စာပဲလို့လဲကဘာလာသံပြည့်တဲ့ကတရားကြီးနဲ့ဓမ္မအကြီးနဲ့ဟာတွဲပြီးတော့ရသော်ဘုရားကိုရောင်မြတ်ကြီးဟာဖြင့်ဘုရားဖြစ်ပြီးနောက်တက္ကမပါပွားသွားတယ်ခင်ဗျာမှန်ပါပါဘုရားနော်အဲ့တော့တက္ကမကြီးကြီးအတိပေးပါတယ်ဗျာဘာကြောင့်အတိပေးတယ်လဲတော့ဥပဒေကတော့ဒီနေ့ကာတလို့ဟောနေတယ်တရားမျိုးမဟုတ်ဘူးဩတောင်ကြီးမြို့မှာဒီအချိန်မှနဲ့သုံးချိန်ရောက်လာတယ်ဘယ်သူမှလည်းသိမယ်တော့မဟုတ်သေးပါဘူးနော်အဲ့ဒီတော့ဥပဒေကတော့ဒီနေ့လိုက်ဒီမှာဒကာကြီးအပုဥဖို့ထွန်းနဲ့ဒကာကြီးဥပထွန်းကအကြောင်းတရားမှုအကျိုးတရားဥပဒေမှာအခုအဲဆက်ထားတဲ့ဥစ္စာဥမာတဲ့ဒီမှာသံဃာကြီးအများကြီးအဲယောဂီကြီးအများကြီးသီလရှင်ကြီးအများကြီးအမိပညာကသဲအင်းတူရဲ့လို့ပညာကတွက်ထားတာဟုတ်ကဲ့လားမှန်ပါအဲ့တော့မနာမနေပါဖြင့်ပုံကူဒီဟာဖြင့်ကဲတင်ချွတ်နေရပါလေအခုလည်းပဲတောင်ကြီးရောက်လာပါလေတောင်ကြီးရောက်လာတော့ကြည့်လိုက်တဲ့အချိန်ကမှပြစ်ဆုံးပါတယ်။ဓမ္မကြီးကများတော့ဓမ္မကြီးတွေကလည်းဥပဒေကအတိပေးပါလေညာ။ဘာကြောင့်အတိပေးတယ်လဲ။ဓမ္မကြီးတွေကိုနည်းနည်းအတိပေးပေါ့။ဘာကြောင့်လဲတဲ့။ဓမ္မကြီးတွေကနတ်သမီးဖြစ်လို့ရှိရင်ဓမ္မကြီးတွေကနတ်မဖြစ်အောင်။ဓမ္မကြီးတွေနဲ့အနှောမောလို့ရှိရင်ဓမ္မကြီးတွေကတော့ဓမ္မကြီးတွေကတော့အဲတရားနာရီတရားထိုင်နေ။အဲဓမ္မကြီးတွေကတော့မဟုတ်ဘူးဗျာ။ဘယ်စကုံးနဲ့ပြောတယ်အဲလောဘနဲ့ပြောတယ်ဒေါသနဲ့ပြောတယ်မောဟနဲ့ပြောတယ်ဘာမှမသိဘူးဆိုလို့ချင်းဓမ္မကြီးတွေကတော့ဓမ္မကြီးနတ်သမီးဖြစ်မယ်တကားဓမ္မကြီးမှန်ပါဗျာဓမ္မကြီးတွေကတော့ဖုံးချက်တယ်ဘာကြောင့်လဲဘာမှသိတာမှမဟုတ်ဘဲနဲ့ပဲဘာမှမသိတော့ဘယ်ဝသွားမလဲအပေလေးပါပေါ့အခုအပေလေးမြတ်အပေလေးပါဟာဘလောက်များများတယ်ဆိုလို့ရှိရင်ဓမ္မကြီးပုံမာနေပုံခုနေတယ်ရေမာနေဆယ်ခုနေတယ်အဲ့ဒါကြီးဘလူကြီးများအောင်းမိတယ်ဓမ္မကြီးယုံနာဖြစ်ပြနေတဲ့သဘောဒီဟာဖြင့်ဒီရုပ်နဲ့ဒီနာဖြစ်နေတဲ့ဥစ္စာဖြင့်နွားဒီ၊ခွေးဒီ၊ဝက်ဒီ၊ကြက်ဒီ၊ဘဲဒီ၊ရေတဲ့ကငါးဒီအဲ့ဒါကြီးကဘလူတွေများအောင်းမိတယ်တကားကြီး။မောဟဖုံးလွှမ်းလို့လောဘကြီးတဲ့ပုဂ္ဂိုလ်ရေတဲ့ကပိတ်ကြားဒီငါးဒီဖြစ်ကြရတယ်။အဲမောဟဖုံးလွှမ်းပြီးတော့ယုံလည်းမသိ၊နာလည်းမသိ၊ဝေဒနာဝေဒနာမှမသိ၊ဒုက္ခသစ္စာမသိ၊မသိတော့ဘာဖြစ်တယ်လဲတဲ့မောဟဖုံးလွှမ်းခြင်းကြောင့်ကိုယ်ဒီဝက်ဒီနွားဒီကြက်ဒီယုံဒီကြားဒီခြင်းဒီဒါတွေဖြစ်တာဘလူတွေများအောင်မိတာအဲ့ဒါဒီဟာတွေကဘလူတွေများနာရုပ်ကြီးအဲ့တော့ဒကာဒကမပြတောင်းနေမသိဘူးကြော်သွားသိဘူးပေါ်သားပဲအဲဒါလည်းရောက်ချင်မှနောက်ရောက်မှာပေါ့လေအဲတောင်းကြီးမှာအဲ့ဒါမသိဘူးကြော်သွားသိဘူးပေါ်သားပဲဘာကြောင့်လဲမသိဘူးကြော်သွားသိဘူးပေါ်သားဆိုတဲ့ဥစ္စာဘာလို့လဲသာသနာကတော့အဲရှိကပညာသွားရနောက်ကပရမတ်သစ္စာလိုက်။ဘာကြောင့်လဲ?ရှိကပညာကထွက်တယ်။ဘယ်လိုထွက်ထားတယ်လဲတဲ့။ရက်တဲ့ရှားငါတင်တယ်။တင်တယ်ငါကြောက်စားတယ်။ကြံတယ်ငါဖျားကြင်တယ်။
အဲ့ဒီတော့တရားဓမ္မများတတိယကြတော့နောက်ပြီးဆုံးသာသနာများဘယ်ငါးများကြာမဲ့ခြင်းလဲဘုရားကတော့ဟောထားတယ်အတိငါတို့လည်းသိနေတယ်လို့ညာတော့မထင်ရနဲ့ဥပဇင်းတို့လည်းအတိတ်ကာလတုန်းကအခုအသက်ဘယ်လောက်ရှိနေလဲ50နဲ့4နှစ်ရှိတာ50နဲ့4နှစ်ရှိလာတဲ့အနက်က40နဲ့6နှစ်တုန်းကဘာမှမသိဘူးဘာသိမလဲလဲသူများလိုပဲကိုကသိလာတော့ငါဟာဖြင့်လူရဲလို့အတိတ်ကာလတုန်းကခေါ်ဟောသမုတ်တာဥပဇင်းကအတိတ်ကဥပဇင်းနာမည်ကဘယ်လိုလဲလဲဥအောင်ခေါ်တယ်အတိတ်ကဥအောင်ထွန်းရဲ့လို့အညီပြညာပေးထားတယ်ဥအောင်ထွန်းရဲ့စိတ်တွေပြောလိုက်တော့ဥပဇင်ဟာလူစိတ်မဖြစ်ခင်ဘာစိတ်တွေတရားဓမ္မတွေကတောင်းကြီးကတရားဓမ္မတွေကမေးစရာအကြောင်းပြရှိအရှင်ဘုရားအရှင်ဘုရားအခုလူမြင်နေပါလေဗျာလူမြင်နေတော့အရှင်ဘုရားအတိတ်ကလာတုန်းက40နှစ်60နှစ်လို့ဆိုလူမဖြစ်ခဲ့ပါဘူးပြောလိုက်တဲ့ဥစ္စာဟာဖြင့်အတိတ်ကလူမဖြစ်လို့ရှင်ဘာစိတ်ကြီးများဖြစ်ခဲ့လဲလို့မေးစရာအကြောင်းတရားရှိတယ်။ဥပဇင်40နဲ့6နှစ်လုံးလောက်ပါဖြင့်တရားဓမ္မများလူရဲလို့သာခေါ်ဟောသမုတ်ထားတယ်။ဥပဇင်လူမဖြစ်ခဲ့ဘာဖြစ်ခဲ့လဲမရှိတဲ့တရားတွေကိုသူသိတာ။ဘုရားကမရှိတဲ့တရားကိုမသိဘူးရှိတဲ့တရားကိုသိတယ်။ဥပဇင်40နဲ့6နှစ်လုံးလောက်ပါမရှိတဲ့တရားတွေကိုသိတာလူစိတ်မဖြစ်ခဲ့ဘူးဘာစိတ်ကြီးဖြစ်လဲတဲ့ဟောသလိတ်ခံစိတ်ခွေးစိတ်ဝဲစိတ်နွားစိတ်ကျက်စိတ်ဝဲစိတ်ကောင်းရင်ပြန်သွားတဲ့ငှက်စိတ်ရေတွေကအဲဖြစ်နေတဲ့ငါစိတ်အဲ့ဒီစိတ်ကြီးဖြစ်တယ်ငရဲစိတ်အဲ့ဒီစိတ်ကြီးပဲဖြစ်တယ်အဲလူရဲလို့သာခေါ်သမုတ်ထားတယ်၄၀နဲ့၆နှစ်လုံးလုံးကစိတ်ကြီးမေးလိုက်တော့ပုတ်စိတ်ကလေးကိုမေးလိုက်တဲ့အချိန်ကကြတော့လူလည်းမဟုတ်ဘူးစိတ်ကြီးကပါလေတဲ့အဲ့တော့စိတ်တွေကဖြစ်လိုက်ပြက်လိုက်နဲ့စိတ်တွေဖြစ်ပြက်နေတဲ့စိတ်တွေကလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ပြလာအဲ့ဒီစိတ်ဖြစ်အဲ့ဒီစိတ်တွေကဘုရားကတော့ဟောတာမင်းဖြစ်နေတဲ့စိတ်တွေဟာလောဘဒေါသမောဟသူ့တဲ့တရားဟာဆိုအဲ့ဒါလောဘဆိုတာပိတ်တာကွာဒေါသဆိုတာငြင်းမောဟဆိုတာသတိခံစိတ်အဲ့ဒါမင်းလူရဲ့လို့သာခေါ်တော့တာဒါမင်းအတိတ်ကဒါနကုသကံနဲ့သီလကုသကံနဲ့ကံပေါ်လာတဲ့အချိန်ခါလေးအခုမနုဿတ္တဒုံမဘຢากရင်းတို့ပြာလူရဲလို့တော့ဖြစ်လာနေတယ်။မင်းလူရဲလို့သာဖြစ်ထားတယ်။မင်းလူစိတ်မှမဟုတ်ဘူးနဲ့။မင်းစိတ်ကတိဋ္ဌာန်စိတ်၊ပိဋ္ဌာန်စိတ်၊ငရဲစိတ်ဒီစိတ်ပဲဖြစ်တယ်။အဲဒါတရားဓမ္မပြားလေအခုတောင်ကြီးကတရားဓမ္မ။ဥပဇင်30နဲ့6နှစ်လုံးကဥပဇင်စိတ်ကိုတရားဓမ္မပြားပြောပြပါမယ်ဗျာ။ဥပဇင်ကသာတတ်လို့ဟောနေတဲ့တရားမျိုးကိုဘာကြောင့်လဲ။20နှစ်တလတောင်ဝိကဖြစ်ပြီ20နှစ်တလအယုတ်ကြီးကြီးအေခါလူသေးရင်ဒီမသိတရားရဆိုပြီးတော့ကိုတိုင်ကိုကြက်ကျင့်လာတဲ့တရားတွေစိတ်ကြည့်ပြောပြဘုရားကလည်းစိတ်နဲ့ဟောတယ်အဲ့ဒီတော့ဘာသာမရွေးပုဂ္ဂိုလ်မရွေးရှားမရွေးကရင်မရွေးတလုံးမရွေးအမေရိကမရွေးရုရှားမရွေးစိတ်ကြည့်ကိုပြောလို့ရှင်အကုန်လုံးသိတယ်ဘုရားအသည့်ဒီပါဠိကြီးပြောနေလို့တော့သိမှာမဟုတ်အဲ့ဒီတော့သာမတ္တတဲ့ဒဂါရကမကြီးဘာသာလိုစိတ်တွေပြောလို့ချင်းတော့အကုန်သိကြတယ်အဲပါဠိတွေညွှန်တာကပါဠိတွေညွှန်တာကဘုရားသိတာကိုသိတာမှမဟုတ်ဘူးဘုရားအသိကတော့လူတိုင်းလိုသိကြတယ်အဲ့တော့ဘုရားအသိကတော့အခုပစ္စုပ္ပန်ကာလမှာဘုရားကသာသနာ5000ထားပြီသာသနာ5000ထားပြီတော့အခုနောက်ပိတ်ဆုံးသာသနာဝိမု ക്തി ဖြစ်အနတ္တသာသနာတပတ်ပြန်တဲ့မြတ်စွာဘုရားနဲ့ပါသွားတာကတဝက်သာသာပါသွားအခုတဝက်မရှိသည့်ကြမ်းဘုရားကတော့တက်တန်းလေးတို့လို့နေမအားညမအားချုပ်သွားတယ်မချုပ်ဘူးမကုန်ဘူးအခုနောက်ပြီဆုံးသာသနာမှာသာသနာ5000ပါဖြင့်တပတ်ပြန်လှည့်လာတယ်ဝိမု ക്തി ဖြစ်အနတ္တသာသနာဖြစ်ပါလေတောင်ကြီးကဒကာဒကမကြီးအသိပေးတာအသိပေးပါလေအဲ့တော့အနတ္တသာသနာမှာပြညာအထုတ်တဲ့ယောဂီပုဂ္ဂိုလ်မှန်သမျှကတော့ဒီမဲ့အရိယာကြီးဖြစ်ကြပါလိမ့်မယ်ဘာကြောင့်လဲတဲ့ကြီးတာနဲ့ပြညာကထွက်ထားတယ်နောက်မှာပရမသစ္စာလိုက်ပါပြီလို့ဘယ်လိုရှိကပြညာထွက်လာလဲခလေးစကားသဘင်သေးစကားအယူစကားဟောစကားတွေရှိကပြညာကထွက်တယ်ဘယ်လိုထွက်လဲတဲ့အတိတ်တပေါင်းဇနီးရှိကဘယ်လိုထွက်ထားလဲပြညာရက်တဲ့ကြငါတည်တင်းနဲ့ငါကြောင်စားကြံနဲ့ငါဖျက်ခဲ့ဒီသာသနာဘယ်ငါများကြာမယ်ရှင်ညတချို့တော့လည်းပြောနေပြောတာရှင်တို့မနေ့ငါးပါးညငါးပါးခိုးနေပါလေနောက်ကြမှာစိတ်ကြီးရှင်စိတ်တွေပြောပြ
အဲ့တော့တို့လည်းပဲမနေ့၅ဘာညာ၅ဘာဖိုးနေပါလေအဲဖယားဝါကြောင်းချက်နေပါလေတို့လည်းပဲမနေ့၅ဘာညာ၅ဘာဖိုးနေပါလေသူက၅ဘာတိလာမြဲနေပါလေဒီလိုပြောနေပြောတာလေ၅ဘာတိလာကလည်းရှိသေးဗျာဘယ်လိုလဲဘယ်လို၅ဘာတိလာလဲသမုဒ္ဓိသစ္စာပရမသစ္စာနည်းနည်းရှိတယ်ကံကတ္တာဟောကံနဲ့ကတ္တာသမုဒ္ဓိသစ္စာနယ်ကဖယားကလည်းသမုဒ္ဓိသစ္စာတတ်တယ်ပရမတ်မှာလည်းသစ္စာတတ်တာသမုဒိသစ္စာပရမတ်သစ္စာနည်းနည်းရှိတယ်ကံကတ္တရှိကံကတ္တရှိတော့တချို့သမုဒိသစ္စာတွေကကံတရားတွေဉာဏ်တရားတွေအဲဓမ္မတာတရားတွေသာသနာတရားတွေတရားနှစ်ပါးရှိဓမ္မတာကတော့ကဘာလာစတ္တရဲ့တက်ကရှားနေတဲ့လုပ်တယ်ကရင်နေတဲ့လုပ်တယ်ချင်းနေတဲ့လုပ်တယ်ဂျိုးရီးယားနေတဲ့လုပ်တယ်အမေရိကန်နေတဲ့လုပ်တယ်ဓမ္မတာအလုပ်တွေသူတို့ဘာသာနဲ့သူတို့ဘာသာအတူတူကြားတညာအဲဒါတွေလောက်ကြတာကာလုတ်တွေကိုကာလုတ်တွေလောက်တော့ပုပ်ကိုတိုင်းပုပ်ကိုတိုင်းဒီအလုတ်တွေလောက်ကြဒါကြောင့်မို့ဒီအလုတ်တွေလောက်တော့ဘယ်လိုဖြစ်နေလဲတဲ့မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်မြုပ်ပေါ်နေတာဘာကြောင့်လဲတဲ့တို့အကုသိုလ်ကံကုသိုလ်ကံအကုသိုလ်စိတ်ကုသိုလ်စိတ်စိတ်ပြင်မှမသိမှမသိပဲကိုမသိတော့ဘယ်သွားလို့ဘယ်လာရမှမသိဘူးအဲ့ဒီတော့တရားဓမ္မများလည်းပဲနောက်ကိုစိတ်ကြီးရှင်းတဲ့အချိန်ခါကြတော့အတိတ်အနာကပြစ္ဆုတ်ပါကာလသုံးပါးဘုရားကဟောထားပါလေညအိယာဝင်အိယာဒါဟာဖြစ်ခြင်းချင်းသုံးသပြီးတော့ငါအတိတ်ကဘယ်ကလာတယ်လို့ဒီလိုစိတ်ကလေးကိုစိတ်ကလေးကိုစစ်ငါပြစ္ဆုတ်ပါငါဘာသိတယ်လဲဟောစိတ်ကလေးပြန်စစ်လိုက်အောင်ပြစ္ဆုတ်ပါစိတ်ကိုစစ်လိုက်အောင်အနာကငါခန္ဓာ၅ပါးယုံနံတရားပြတ်တော့မယ်တဲ့ဒီယုံတဲ့ဒီနံပြတ်တော့မယ်တဲ့ငါဘယ်ကိုသွားမလဲလို့အဲ့လိုတစ်ခါပြန်ပြီးစိတ်ကလေးကိုပြန်စစ်လိုက်နတ်ပြည်ကိုသွားနိုင်တဲ့တမာရီပညာဖြစ်ပလားဇမ20ပွားနိုင်တဲ့ပမာတိကြောင့်ပညာဖြစ်ပလားနိဗ္ဗာန်ပွားနိုင်တဲ့ဝိဆာညာသုံးပလားအဲ့ဒီကိုကိုယ်စိတ်ကလေးကိုသိလိုက်ရင်သိရောဗျအတိတ်အနာဂတ်သစ္စာပါနှစ်ဖို့ပေါ်လက်ကလေးတင်လိုက်အိယာဝင်အိယာကအိယာဝင်အိယာကရေသွားလို့ဘယ်လာရမှမသိဘူးဆိုလို့ချင်းလောက်ကြလောက်ကြများများလောက်ကြလူသေးလို့လူမဖြစ်ဘူးဘာကြောင့်လဲဖယားကလည်းဟောထားတယ်ဘယ်လိုဟောထားလဲပညာမျက်စိညာမျက်စိသဘောမျက်စိနဲ့တော်တော်ကြာကြာရှိကြပေါ့တရားဓမ္မများအသိပေးခဲ့တာပါတောင်းကြီးမြို့တရားဓမ္မတွေမိမိမောမောဖြစ်ပြီးတော့တော်ကြာကြာတော့နေမဲ့ချောက်ပြီးတော့မုန်းကျော်ခိုင်းကြမှာသူနောက်ပြီးတော့လည်းအခုကဒီမှာတောင်းကြီးရတယ်နေနေနဲ့နောက်ပြီးတော့လည်းဟောပါဒီနေ့မနေ့ကတုန်းကဦးပဇင်းတို့အင်းလေးသွားအင်းလေးတွေကလည်းတော့မလီပြောလိုက်ကြတယ်အင်းလေးတွေများလည်းမလီလူကြီးအားကြီးအဲပြောနေလိုက်ကြတာဘယ်သွားလို့ဘယ်လာမှမသိတဲ့ပုံကိုယ်တွေစိတ်တွေမသိဘူးစိတ်တွေမသိတော့အင်းနဲ့မှပြောကြအင်းကြီးကလည်းနေပါပြီနဲ့အင်းကလည်းဒီမှာနီနီလေးတောင်ကြီးကလည်းနီနီလေးအဲ့တော့ဒီတောင်ကြီးနဲ့အင်းလေးနဲ့ကတော့နီနီလေးဗျစိတ်တွေကိုသိရင်သိမသိလို့ရှိရင်တောင်ကြီးပြောတဲ့ပုံကတောင်ကြီးမှဖြစ်ပြောနေရတယ်အင်းလေးမှလည်းပြောနေရတယ်အဲ့စိတ်တွေကိုသိရင်သိမသိတဲ့ပုံကမှန်သမျှကတော့ဒကာဒကမများကိုချွန်းနေကြတော့မယ်နောက်ပြီးတော့အခုသာသနာပါဘာကြောင့်လဲတဲ့ဒီသာသနာမှာဘယ်ငါများကြာမယ်ထင်ကြတယ်တဲ့တို့လည်းပဲ၅ပါးသီလမြဲတာပဲဓမ္မတာသီလတဲ့သာသနာသီလတဲ့ဓမ္မတာသီလသာသနာသီလဆိုတော့တို့လည်းပဲ၅ပါးသီလမြဲနေပါလေလို့ဆိုတော့အဲ့တော့၅ပါးသီလဆိုတဲ့ဥစ္စာကတော့လူတိုင်းလောက်ကြတယ်အတော့သံဃာတော်အရှင်များများကြီးပွားပြီးတော့ဆောက်တည်တဲ့သီလရှိမနေ့၅ပါးညာ၅ပါးခိုးတဲ့သီလရှိရှိတာဒါတွေကကံတရားကြီးကံပေါ်တဲ့အချိန်က तू ကအကျိုးပေးအဲသူတို့ကံပေါ်တဲ့အခါမနုဿတ္တဒုံလောဘရာဇေသောတရားလူရဲလို့ဖြစ်လာတဲ့အခါကျတော့အဲ့ဒီသီလကဘာအကျိုးပေးနိုင်တယ်ကံပေါ်တဲ့အချိန်ကအသက်ကလေးရှည်ပေးတယ်40နဲ့သေးတယ်50နဲ့သေးတယ်30နဲ့သေးတယ်အစိတ်နဲ့သေးတယ်ဆိုအသက်ကအသက်ကဓမ္မတာသီလမပါခဲ့လို့အသက်ကျိုးပြီးသေးရကံတရားကိုအသက်ကသီလကုသိုလ်ကံပါတဲ့ပုဂ္ဂိုလ်ကြောင့်အခုအချိန်ခါမှာ80 80 90 100ဒီလိုကြီးရတယ်အသက်ကဒါသီလကုသိုလ်ကံပါလို့အတိတ်ကဒါနကုသိုလ်ကံပါတဲ့အချိန်ခါအခုမနုဿတ္တဒုံလောဘရာခဲသောတရားလူရဲလို့ဖြစ်လာတဲ့အချိန်ခါကျတော့ဘာလဲလဲပိုက်ဆံရှိပြရတယ်အဲသူများကားမရှိနိုင်ဘူးသူကကားရှိနိုင်တယ်သူများကတိုက်နဲ့ပတိနိုင်ဘူးသူကတိုက်နဲ့နေနေဘာကြောင့်လဲတဲ့အတိတ်ကကားအတိတ်ကဒါနကုသိုလ်ကံဤအတိတ်ကသီလကုသိုလ်ကံဤကံပေါ်တဲ့အချိန်ခါမှအကျိုးပေးနိုင်တဲ့တရားကြီးကံမပေါ်တဲ့အချိန်ခါကျတော့ဘာကအကျိုးပေးမလဲတဲ့အကုသိုလ်ကံစေရနာကုသိုလ်ကံစေရနာဘုရားကစေရနာကံတတ်တာအဲ့ဒီတော့အကုသိုလ်ကံစေရနာကုသိုလ်ကံစေရနာကံတတ်တာတော့အဲ့ဒီတော့ဒကာဒကမများအခု
就这里的干的干路强大那强大现在干的方面路强大那强大在哪里住在在哪里干江湖抓比较在哪里烧起的在哪里住干在哪里干的就比没路烧你的没路就比没了干包的先看家里住路西洋路也路别来的先看那都强大比较没在哪里住干那强大比较没烧你地拉古族干西人那嘎罗江湖抓比着地拉超级的包括家里做了西洋干包路路也路撇来的先看家里做了西洋在西北罗门路啊就北罗门干包嘛就北嘛哎古族干西人那嘎哎呦那么他古族干西人那嘎北路就北南牛也嘛那些奥山的拉古就北南牛这边啊就没变呢那边我就没了哎对了那目的是咱那个大那古族干西人那也地拉古族干西人那也那么他古族干西人那也西人那不要干大他哎呦大那古族干那目的是咱那个住的大那古族干西人那个干薄的先看见了路也那也是家里呢路也那也是的先看见了就别的哎呦大家既然那干如果啊被你把不能干你们好不一样如果啊你们路强大那强大你啊你啊就被你干你哎大家不如大家这个妈妈啊这个就他的咱那故事干既然那教我抓比你杀提价瓦提价为不高咱们那马拉干大为你把那扎人那满的那为不那他那为了你这个不让他妈的压力超低的是那个路也那也别的先看见了啊在来西北面啊听你来拉北面那也就撇在先看叫啊听拉北面啊在西北面哎那个干包呗哎咱那古族干西人那地拉古族干西人那个啊就北面都造你的啊古族谁古族谁的啊古族干西人那古族干西人那的啊古这个人干嘛的啊古啊这个就在干你那种啊就北面都造马比的那一起谁的啊就北面都造你路强大过啊就北面都造你那帮的就被我被保我被保那帮被在扎那地扎乎什么地这三年个就在扎那我叫你干的药我叫你哎呦扎那骨头干地那骨头干啊就被我那一起身被我扔啊就被我扔扎那骨头干地的那个来强大被我扔给这别干扔你下地啊扎那地那就在我扔啊就被我扔你强大那强大就被我扔都说个干包烟都啊背面啊不如干西人那个的少啊不如干西人那个来的背西人那来的这个人妈妈没见交给他去啊不如干西人那个哎呦这个人妈妈啊不如西人那个的那在林南一系列那个啊不如谁不如谁的啊不如西人那不如西人那的啊不如西人那个背干来的这个人妈妈谁谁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 这个人妈妈不是不是为了什么来做了事业不是不是家伙哎呦阿古族虽然那古族干虽然那虽然那那他那些人那个阿古族虽然那阿达人阿伯人生古族干虽然那阿达路西人路人那人阿人生哦虽然那干大他的苦哎你说阿伯你把不是在这干那别干那路做了事业这个人妈妈那是人那一些人那个别干你来的这个人跟我讲有那么地步那那么地步别查别查那么地步为了那为了那么那么地步都靠为了那都靠为了那么地步也是包括你比啊教的呀啊教的呀这三里八的门面门面到八来的别路年里来的阿古都干虽然那个五年零三年超年楼楼阿古都干虽然那里别拿来的我说你那么哎别路别开发的呢别路你没法来路这个人妈妈没家交给他去的经验阿古都干西人那里无不见撇开的这几股交给他们家
24နာရီတောက်ရှိတဲ့56နှစ်လုံးလုံးကသူများကတော့ဥပေါင်းထွန်ရဲလို့လူချင်းနဲ့ဥပစဉ်လူမဖြစ်ခဲ့ဘာကြောင့်လဲတဲ့24နာရီရှိတဲ့အ낵ကစကား6ပေါက်ကအာယုံ6ပေါက်ဟာဖြင့်ကြိုက်နှစ်သက်တဲ့အစင်းလေးကိုမြင်လိုက်တော့ဟောသားရတယ်ဗျလောဘစိတ်ဖြင့်မကြိုက်မနှစ်သက်တဲ့အစင်းလေးကိုမြင်လိုက်တော့မသိကျင်တဲ့စိတ်ကလေးဖြစ်သွားတော့ဟောဒေါသဖြစ်သွားလောဘစိတ်နဲ့ဒေါသစိတ်မျက်စိပေါက်ကနေပြီးစိတ်တစ်ခဏလေးနဲ့လောဘစိတ်ဒေါသစိတ်ဖြစ်သွားတယ်အဲလောဘနဲ့ဒေါသဖြစ်သွားနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါမှာလေကြိုက်မြင့်သက်တဲ့အပံလေးကိုကြားလိုက်တော့ဟောตาရပြီးနှစ်သက်ပြီးတော့ဟောလောဘဖြစ်ဖြစ်မကြိုက်မနှစ်သက်တဲ့အပံလေးကိုကြားလိုက်တော့မကြိုက်ရတဲ့စိတ်ဖြစ်သွားတာဒေါသဖြစ်ဟောအပံပေါ်မှာလဲຢာကနဲ့ဒေါသနှကောင်းနဲ့အနှံ့နဲ့ထိမှန်လိုက်ကိုကြိုက်မြင့်သက်တဲ့အနှံ့လေးကိုနားလိုက်တော့နားလိုက်တာตาရနှစ်သက်ပြီးတော့အနှံ့ရုပ်ပေါ်မှာရုပ်လည်းမသိဘူးနာလည်းမသိဘူးဝေဒနာမှမသိမသိတော့အနှံ့ရုပ်ပေါ်မှာဘာဖြစ်တယ်လဲတဲ့ပါရနှစ်သက်ပြီးတော့လောဘတိဖြစ်အဲမကြိုက်မနှစ်သက်တဲ့အနံလေးကိုနာမိတော့မနှမ်းမြင်တဲ့စိတ်ဖြစ်သွားတာအဲဒေါသဖြစ်ဖြစ်နှာခေါင်းပေါက်ကဖြစ်သေးတယ်လားမဟုတ်ဘူးလျာပေါက်ကဖြစ်သေးလျာနဲ့ရတာနဲ့စားလိုက်တယ်ကိုကြိုက်နှစ်သက်တဲ့အရသာလေးစားလိုက်တော့လောဘတိကြီးနဲ့စားလိုက်တာတခါတည်းလေကြောင့်ဟောအောင်စားလောဘတိလောဘဖြစ်မကြိုက်မနှစ်သက်တဲ့အရသာကိုစားပြီးတော့မစားချင်တဲ့စိတ်ဖြစ်သွားတာမဒေါသဖြစ်စိတ်ကလေးစိတ်ကလေးဖခင်ကစိတ်ပဲဟောတယ်အဲ့တော့စိတ်ကလေးတွေဖြစ်ကုန်56နှစ်လုံးကဥပဒေဟာမျက်စိကလည်းညာကစိတ်ဒေါသစိတ်အသင်းပေါ်မှာအတံပေါ်မှာလည်းညာကနဲ့ဒေါသဒီစိတ်ဖြစ်ခဲ့တယ်အနံ့ပေါ်မှာလည်းညာကနဲ့ဒေါသဒီစိတ်ဖြစ်ခဲ့တယ်ရတာဤစားကြိုက်မှာလည်းညာကနဲ့ဒေါသဒီစိတ်ဖြစ်ခဲ့တယ်အရှင်ဘုရားຢာကဒေါသဆရာကဖြစ်သေးတယ်မဟုတ်ကိုပေါက်ကဖြစ်သေးတယ်။ကြိုက်နေတဲ့အတွေ့အကြုံကိုတွေ့လိုက်တော့လောဘစိတ်ဖြစ်နေတယ်တဏှာຢာကစိတ်ဖြစ်တယ်ခဏခဏအတွေ့အကြုံကိုတွေ့ချင်နေတာ။သမြုပ်ပြန်နေတာခဏခဏချင်းချင်းတော့အဲမตายရတော့အတွေ့ကိုတွေ့လိုက်အစ္စတသန္တန်ကဘုရားကတော့ဟောတာမင်းဓာတ်ရည်ကြီးกว่าမင်းခန္ဓာကဘဘာဝဓာတ်ကြီးกว่าဘုရားကဘုရားအတိကဘယ်လိုဟောတယ်မင်းခန္ဓာမှာလေပထဝီတဲ့ဒီသောတဲ့အာဘောတဲ့ဝါရောတဲ့ဓာတ်ကြီးလေးပါရှိတယ်။ပထဝီဓာတ်ဤသဘောတဲ့အာဘောဓာတ်ဤသဘောတဲ့ဒီသောဓာတ်ဤသဘောတဲ့ဝါရောဓာတ်ဤသဘောတဲ့ဓာတ်ကြီးလေးပါရှိတယ်ကွာမင်းသားခန္ဓာ။ဘုရားကတော့ဟောတယ်မသိခဲ့ဘူး။ဓာတ်ဘောလည်းမသိခဲ့ဘူး။မသိရတော့ကိုယ်ခန္ဓာကိုယ်မှာသွားပြီးတော့ခန္ဓာကဖြစ်လာတဲ့အချိန်ခါကျတော့ကျင်းလာမယ်တောင်းလာမယ်ထုံလာမယ်ကျင်းလာမယ်ဆိုတော့အဲ့ဒီဟာမခံစားနိုင်တဲ့စိတ်ဖြစ်တယ်။ဆရာဝန်အားကိုးတယ်။ဆရာဝန်ကများများသွားခေါ်တာ။ဥပဒေအတိတ်ကဖြစ်ခဲ့တာနော်46နှစ်လုံးလုံးဆရာဝန်အားကိုးတာပဲအဲဆရာဝန်ကြီးတွေကြာကြာတော့လေတဲ့ဒီလိုဆရာဝန်ခေါ်ပြန်တော့ဆရာဝန်ကြီးတွေကတခါအပေလေးပေါက်ကိုဆွဲပို့ဘယ်လိုဆွဲပို့လဲမင်းဟာကွာတဲ့ကသွေးတို့ရောကပါကွာကင်ဆာရောကပါကွာအသေးရောကပါကွာအဆုတ်ရောကပါအဲ့ဒီဟာဆွဲပြန်တာဆရာဝန်ကြီးကဆရာဝန်ကြီးတွေကပြောလိုက်တော့ဒီမှာပို့ပြီးဆွဲအဲဥပဒေဖြစ်သွားအဲ့တော့အဲ့ဒီလိုဓာတ်ကြီးလေးပါပေါက်ပြန်လာတဲ့အချိန်ခါကျတော့မခံစားချင်တဲ့စိတ်ဖြစ်သွားတယ်ဒေါသဖြစ်ပြီ။အဲ။ပါရာဖြစ်တဲ့၊တိုက်နေတဲ့အတွေ့အလေးကိုတွေ့လိုက်တော့ခဏခဏတွေးကျင်လိုက်တာဆိုတော့ခဏခဏတွေးကျင်နေတာ။အတွေ့အလေးအတွေ့အလေးတိုက်နေတဲ့နေတာဟုတ်။အဲ၊ညာကဖြစ်ဖြစ်။မတိုက်မနေတဲ့ခန္ဓာကဓာတ်ကြီးလေးပါပေါက်ပြန်လာတော့မခံစားချင်ဘူးဆရာဝန်ခေါ်တယ်။ဒေါသဖြစ်။အဲ၊ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအဲအတွေ့ပေါ်အတွေ့ယုံမှလည်းမသိဘူးဝေဒနာဝေဒနာမှလည်းမသိဘူးဒုက္ခဝေဒနာဒုက္ခဝေဒနာအကြောင်းတရားအကျိုးတရားသစ္စာလေးပါးလည်းမမြင်ခဲ့ဘူးမမြင်ခဲ့တော့အတွေ့ပေါ်မှာအဲ့ဒီမှာຢာကစိတ်ဒေါသစိတ်ဖြစ်ခဲ့တယ်အတွေ့ယုံပေါ်မနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အခါကြိုက်ညစ်တဲ့အသိလေးကိုသိလိုက်တယ်ဓမ္မယုံပေါ်သာယာညစ်တဲ့ပြီးလောဘစိတ်ဖြစ်မကြိုက်မနှစ်တဲ့အသိလေးကိုသိပြီးတော့မသိကျင်တဲ့စိတ်ကလေးဖြစ်သွားမသိကျင်တဲ့စိတ်ဒေါသစိတ်ဖြစ်သွားအဲစကား၆ပေါက်ကအာယု၆ပေါက်ဟာဖြင့်အသေးတစ်ခုပေါ်မှာလဲဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာအကြောင်းတရားအကျိုးတရားသစ္စာ၄ပါးမမြင်မမြင်တော့ဘယ်လိုဖြစ်နေလဲတဲ့အသင်းပေါ်မှာຢာကစိတ်နဲ့ဒေါသစိတ်အတန်ယုတ်ပေါ်မှာຢာကစိတ်နဲ့ဒေါသစိတ်အနတ်ယုတ်ပေါ်မှာຢာကစိတ်ဒေါသစိတ်ຢာသာဤစာကိုင်းမှာຢာကစိတ်ဒေါသစိတ်အတွေ့ယုတ်ပေါ်မှာຢာကနဲ့ဒေါသစိတ်ဓမ္မဤရုပ်ပေါ်မှာຢာကနဲ့ဒေါသစိတ်အဲ့ဒီစိတ်ဖြစ်ခဲ့အဲ့ဒီစိတ်တွေဖြစ်ခဲ့တော့ဘာကြောင့်မလို့ဒီຢာကစိတ်ဒေါသစိတ်ဖြစ်ရတယ်လို့အကြောင်းပြန်ရှာကြည့်လိုက်တော့
ယုံနာလည်းမမြင်ယုံနာလည်းမသိနာအကြောင်းကျုပ်ကျုပ်ယုံအကြောင်းနာကျုပ်နာယုတ်လည်းမကွဲဘူးနာမရူပပြိစ္ဆေဒညာလည်းမရဘူးမရတော့အဲ့ဒီမှာမောဟဖုံးသွားခြင်းကြောင့်မလို့ຢາກະດໍດາມໍຫະອັນຄາອັນຕິດເອີ້ດີໄສກາພຽງ24ນາຍີຕາຍໃຫຍ່ຫາພຽງອະຕິດກະລາໂຕມາ46ນິລົງລົງຍັດສິປောက်ກະແດຫໍຢີແດຊິນຍາມແງງະໄຜມາຕິດຂຶ້ນແກງະແຍຂັນຍາມແດຕິດຂຶ້ນແກກະໄລສາຄຸ້ຍແຍຈັກແກນ້ວຍແບແຍແວກແກເອີ້ດີນັດແດພິມແດຕິດກະພິມແກເອລໍບາສິດກະບາແດແດໄສຈາດໍບາສິດກະງະແຍມໍຫະສິດກະຕະໄລສາအဲ့ဒီစိတ်ကြီးပဲမျက်စိပေါက်ကနေပြီးစိတ်တစ်ခဏလေးနဲ့ခွေးဝဲနှွားချက်ပဲတလိ္ဆာရေတွေကငါအဲ့ဒီစိတ်ကြီးပဲဖြစ်နေလူရဲလို့လားခေါ်အောင်တော့ပေါက်ကဒါကြောင့်မို့ဘုရားကလူသတိသိတယ်လို့လူတယောက်ဖြစ်ဘူးဘာဖြစ်မလဲဘုရားကလည်းဟောထားဘယ်လိုဟောထားလဲယဟန္တာကြီးကဘယ်လိုဟောထားပထဝီမြေမုံလေးကိုလက်သေးကုန်ပေါ်တင်ပြယဟန္တာကြီးဟောယဟန္တာကြီးဘယ်လိုဟောလဲမိုက်ချစ်သားများတယ်ငါဤလက်သက်ကုန်ပေါ်ကဒီမဟုတ်ဟာတဲ့မဟာပထူကြီးကြီးနဲ့ဘယ်ကများလေအဲ့ဒီပြအဲ့တော့ယဟန္တာကြီးကဘယ်လိုပြောလဲမှန်လားပါဗျာအရှင်ပြလက်သက်ကုန်ပေါ်ကဒီမဟုတ်ဟာမဟာပထူကြီးကြီးနဲ့မနိုင်တော့ပါဗျာအဲ့ဒီဗျာယဟန္တာကြီးကပြန်ပြေတော့အေးငါဤခေတ္တရဟများလေငါဤလက်သက်ကုန်ပေါ်ကဒီမဟုတ်ဟာတဲ့ပုပ်ကိုသရဝတိကုံသောတိကုံသောပုပ်ကိုသရဝပေါက်ပါပြင်းတယ်နာဣလက်သက်ကုန်ပေါ်ကမြေမုတ်လောက်သာလူပြည်နတ်ပြည်ဇမတိဒါပဲပွားရေကွာပုဂ္ဂိုလ်သရဝတိကုံသောစိတ်ကုံသောပုဂ္ဂိုလ်တပါးပေါင်းဟာခြင်းတဲ့မဟာပထဝီမြင်ကြီးလောက်ငရဲစိတ်ဆံပြိတ္တာအသူရေကဲကြတယ်တဲ့မဟာပထဝီမြင်ကြောက်များတယ်အဲ့ဒီတော့ဒကာဒကမများပညာမျက်စိဉာဏ်မျက်စိသဘောမျက်စိနဲ့ရှုကြပြီးတော့တရားနှလုံးကိုမျက်စိပေါက်ကနေပြီးတော့ญาကဒေါသဖြစ်မှာဆိုလို့ကိလေသာသတ်ပြီးသမာဓိကုဆောင်ပြီးတော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်နေတဲ့ပုဂ္ဂိုလ်ရဲ့ဘယ်စကုတ်တွေတွန်းနေတဲ့ပုဂ္ဂိုလ်ရဲ့လောဘနဲ့ဒေါသနဲ့ပြောနေတဲ့ပုဂ္ဂိုလ်တွေဘယ်ကများမလဲဆိုတာအဲ့ဒါပညာမျက်စိဉာဏ်မျက်စိသဘောမျက်စိနဲ့ဆိုဥပဇင်ကတော့ဘာသာလို့ဟောတာဒီနဲ့တဲ့တယ်ပြီးဆိုတာပဲအဲ့တော့ဘာကြောင့်လဲတဲ့အခုနောက်ပိတ်ဆုံးသာသနာသာသနာရှင်းရတော့တာဟုတ်အဲ့ဒီတော့ဒဂရကမအပြအတိပင်းရတာတောင်ကြီးမြို့မှာဒဂရကမကြီးဘာကြောင့်လဲတဲ့ဥပဇင်46နှစ်လုံးလုံးဖြစ်လာတဲ့စိတ်တွေကိုဟာဖြင့်မျက်စိပေါက်ကလည်းအစဉ်တစ်ခုပေါ်လာရင်ຢာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့တယ်အတန်တစ်ခုပေါ်မှာလည်းຢာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့တယ်အနတ်တစ်ခုပေါ်မှာလည်းຢာကစိတ်နဲ့ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်ခဲ့တယ်လျာနေရတာနဲ့စားလိုက်တဲ့အချိန်ခါမှာလဲရပါဤရုပ်ပေါ်မှာຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲဒီစိတ်တွေဖြစ်ခဲ့တယ်အတွေ့နဲ့ကိုယ်နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့ရုပ်ပေါ်မှာຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲဒီစိတ်တွေဖြစ်ခဲ့တယ်မနှောတဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါဓမ္မဤရုပ်ပေါ်မှာຢာကရဲ့ဒေါသရဲ့မောဟရဲ့ဒီစိတ်တွေဖြစ်ခဲ့အဲ့ဒီစိတ်တွေဖြစ်တယ်24နာရီလုံးမှာဖြစ်အဲ့ဒီမှာဒီကလေးတွေကဘယ်မှာဖြစ်နေလဲဆိုတော့အဖြစ်တစ်ခုပေါ်မှာຢာကဒေါသမောဟအဲ့ဒီဟာကြီးရှင်နေရတာပဲ24နိုင်ရှိတဲ့နေ့ကဒီလိုပဲအရှင်ဘုရားဒီလိုလောဘစိတ်ဒေါသစိတ်မောဟစိတ်ဖြစ်အောင်ဘာကြောင့်ဖြစ်တယ်လဲယုံနာမှမမြင်ပဲယုံနာမှမသိပဲပြညာပရမတ်မကွဲဘူးနာဣအာယုံရောက်ဖြစ်တဲ့ဥပါဒံတရားလည်းမသိဘူးစိတ်အာယုံဖြစ်နေတာအဲစိတ်တစဖန်ဆင်းထားတဲ့ယုံမှန်းလည်းမသိပြညာ ਪਰ မတ်ကမကွဲမကွဲခဲ့တော့အဲ့ဒီအသိဉာဏ်ပေါ်မှာຢာကနဲ့ဒေါသမောဟဖြစ်ဒီຢာကနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်တယ်လဲအကြောင်းပြန်ရှာကြည့်လိုက်တော့မရှိတဲ့တရားကိုအရှိထင်ပြီးတော့ကြွားပြီးသိလိုက်လို့ရမမြင်ဘုရားကတော့ဟောထားတယ်ဘယ်လိုဟောထားလဲမင်းမမြင်အတတရားမမြင်နဲ့မသိအတတရားမသိနဲ့မကြားအတတရားမကြားနဲ့မသိအတတရားမသိနဲ့မနာအတ္တတရားမနာနဲ့မသိအတ္တတရားမသိနဲ့မစားအတ္တတရားကိုမစားနဲ့မသိအတ္တတရားမသိနဲ့မထိအတ္တတရားမထိနဲ့မသိအတ္တတရားမသိနဲ့ဒကား၆ပေါက်ကအယုံ၆ပေါက်မင်းမမြင်အတ္တတရားကိုမမြင်နဲ့ကွာမရှိတဲ့တရားတွေမမြင်နေပြီတဲ့ဟုတ်တာပေါ်ဖယားမောတာသိမှန်တာပဲမရှိတဲ့တရားတွေဥပဇင်အတိတ်ကလာတော့မြင်လာတယ်ဘယ်လိုမြင်ပါလဲလို့ဒကာဒကမများကတောင်ကြီးကဒကာဒကမတွေမေးကြအကြောင်းတရားကြည့်အပယ်လေးပါးကိုသုံးသုံးမြုပ်ပြီးတော့မိုးကြောက်ခိုက်ပြီးတော့ခွေးရဲ့ဝက်ကဲနှွားရဲ့ကြက်မဲ့ကြက်ကဲရေတွေကငားရဲ့ဖြစ်မဲ့စိတ်တွေကိုပြောပြမယ်အမြင်တွေကိုပြောပြမယ်စိတ်တွေဘယ်လိုမြင်ခဲ့လဲ30နဲ့60နှစ်လုံးလုံးဥပဇင်းမြင်လာခဲ့တဲ့အမြင်တွေအသည့်တွေကိုဒကာဒကမပြတောင်ကြီးကဒကာဒကမအများကြီးမဲ့ဖောက်စိတ်ချတယ်
ဲ့လိုမြင်နေတယ်ဆိုတော့ဘုရားကတော့မင်းမရှိတဲ့တရားကိုမမြင်နေတယ်မရှိတဲ့တရားကိုမသိနေတယ်ဥပဇင်းကတော့မဟုတ်ဘူးဘုရားမကြိုက်မနဲ့တဲ့တဲ့မမြင်အပ်တဲ့တရားကိုကြွားမြင်ပြီးမသိအပ်တဲ့တရားကိုကြွားသိတယ်ဘာကြောင့်လဲတဲ့မိစ္ဆာဒိဋ္ဌိအသိကြီးခြင်းမိစ္ဆာဒိဋ္ဌိအသိဆိုတာအပယ်လေးပါးကိုသုံးလုံးမြုပ်ရမယ်တရားဘာကြောင့်လဲတဲ့မရှိတဲ့တရားကိုအရှိခြင်းတာအရှိခြင်းတာမရှိတဲ့တရားကိုအရှိခြင်းတော့ဘာလဲတဲ့ຢາກະນິດໍລະມໍຫະດີສິດຈະຈາດາຈາມື46ນິດໃນຊောင်းນິດລົງອູ້ຊິມຽນລາແກ່ອຽນນີ້ເບລູມຽນແກ່ບາດແລ້ວລູດະການະມາຍາເມຈາຈောက်ແຈຊິລະອູ້ຊິມຽນແນ່ສິດທີ່ກູປ ્યો ບາມາຈາອູ້ຊິມຽນລາປ ્યો ລະເນາະສຸຍາມຽນລາຫາອູ້ຊິບໍ່ຊິບາອູ້ຊິ46ນິດໃນຊောင်းນິດລົງຄວ້ນສິດແວສິດຍ້ວສິດນະແຍສິດຕະໄລຂານສິດໄປຕາສິດຜິດແກ່ສິດທີ່ກູປ ્યો ບາມາຈາເບລູຜິດແກ່ສະແລ້ວລູສູດາເບລູມຽນແກ່ບາດແລ້ວລູສູດາອູ້ກາສິດທີ່ກູປ ્યો ບາຍາအကြောင်းအားဖြင့်တော့အာယုံကအာယုံ၆နဲ့တက်ခဲ့လိုက်တယ်မျက်စိနဲ့တက်ခဲ့လိုက်တယ်ဘယ်လိုပွားမြင်လိုက်တယ်တဲ့မျက်စိကမြင်လိုက်တဲ့အချိန်ခါဒကမာလီမြင်တော့ဒကမာလီရဲ့လို့သိလိုက်တယ်ဝရာလီမြင်တော့ဝရဲ့လို့သိလိုက်တယ်ဖြူရာလီမြင်တော့ဖြူတယ်လို့သိလိုက်တယ်ချောဓာလီမြင်တော့ချောတယ်လို့သိလိုက်တယ်အဲမရှိတဲ့တရားပွားသိမရှိတဲ့တရားပွားမြင်အဲဒဂမအပေါ်မြင်လိုက်ဒဂမရဲ့လို့သိလိုက်ချောတာမြင်တော့ချောတယ်လို့သိလိုက်လှတာမြင်တော့လှတယ်လို့သိလိုက်ဝါတာလေးမြင်တော့ဝါတာလို့သိလိုက်တယ်ဖြူတာမြင်တော့ဖြူတယ်လို့သိလိုက်တယ်အဲ့ဒါမင်းကတလေးဆန်စိတ်၊ကိုယ်စိတ်၊မရေစိတ်၊ပိတ်တာစိတ်ဖရားကမရှိတဲ့တရားကိုပွားမြင်တယ်မင်းလက္ခဏာ၃ပါးမမြင်ဘူးလေမင်းဖရားစိတ်နဲ့တက်တရားတွေကိုမသိတယ်တက်တယ်တရားတွေကိုမသိတယ်မျက်စိပေါက်ကမြင်ခဲ့တယ်ဥသာမြင်လိုက်တော့အဲ့ဒါဒကမရဲလို့ကွာမြင်တော့ဒကမရဲလဲတွေ့တော့ဒကမကိုကတ်ကြည့်လိုက်တဲ့ຢာကဖြစ်ပြန်သွားတဏှာຢာကဖြစ်ပြန်သွားဥပဇေမြင်တာပြောတာတော့သူများမြင်တာတော့မသိပါဘူးဥပဇေကအဲ့ဒီတော့ဒကမလေးမြင်ရင်ဒကမလေးကိုတခါတည်းကိုကတ်ညှိပြီးတော့တခါတည်းဒကမလေးကပျောက်သွားတယ်မမြင်တော့ဘူးတဲ့တွေးနေသေးတယ်ဗျာစိတ်တွေပိတ်တာသိချင်းစိတ်စိတ်စိတ်အပယ်ကိုဆုံးဆုံးမြောက်ရမယ်စိတ်အဲအဲ့ဒီစိတ်ဖြစ်အဲဒီဟာဒကမမြင်သေးလားမဟုတ်သေးဘူးဗျဒကာမြင်တော့ဒကာကိုသိချောတာလေးမြင်တော့ချောတာလေးသိတယ်လှတာလေးမြင်တော့လှတာလေးသိတယ်ဝါတာလေးမြင်တော့ဝါတာလေးသိတယ်အဲမျက်စိပေါက်ကနေမြင်နေတာတော့မရှိတဲ့တရားတွေကိုကြွားမြင်နေတယ်အဲဖျားကျိုင်းနေတတ်တဲ့အသိကိုမသိခဲ့ဒကမမြင်ဒကမသိတယ်ချောတာလေးမြင်တော့ချောတာလေးသိတယ်လှတာလေးမြင်တော့လှတယ်လို့သိတယ်ဝါရာမြင်တော့ဝါတယ်လို့သိတယ်။ခွေးကိုမြင်တော့ခွေးရဲ့လို့သိတယ်။ကြက်ကိုမြင်တော့ကြက်ရဲ့လို့သိတယ်။ဘဲကိုမြင်တော့ဘဲရဲ့လို့သိတယ်။ဝက်ကိုမြင်တော့ဝက်ရဲ့လို့သိတယ်။နွားကိုမြင်တော့နွားရဲ့လို့သိတယ်။ကျွဲကိုမြင်တော့ကျွဲရဲ့လို့သိတယ်။တလိဆိုင်ရုံတဲ့ကမြောက်ကိုမြင်တော့မြောက်ရဲ့လို့သိတယ်။မွေကိုမြင်တော့မွေရဲ့လို့သိတယ်။ခြင်းကိုမြင်တော့ခြင်းရဲ့လို့သိတယ်။ကြားကိုမြင်တော့ကြားရဲ့လို့သိတယ်။မင်းမရှိတာကြီးသိနေရပြီ။ဒါမဲ့မရှိတဲ့တရားကိုသိတယ်လေရှိတဲ့တရားကိုမဲမသိဘူးတဲ့မရှိတာကြီးကိုမဲအရှိချင်းနေပြီတဲ့မမြင်အပ်တဲ့တရားကိုမြင်လိုက်တယ်မသိအပ်တဲ့တရားသိတယ်လေမင်းဒီလိုမြင်နေလို့ရှိရင်ကွာတဲ့မဲလေးဘက်ချောက်ပြီးတော့မိုးကြောခိုင်းတော့အပင်လေးပါမင်းရက်ခံချင်းတော့မဲလူသေးလို့လူမဖြစ်ဘူးတဲ့လူသသိမ့်သေးတဲ့လူစဲသိမ့်သေးတဲ့ဒီလိုမြင်ဒီလိုသိနေလို့ရှိရင်တဲ့မင်းပိုချိုးနေပြီတဲ့မဲညံ့ညံ့တော့တယ်ဦးဇင်းအဲ၄၀နဲ့၆၀လောက်အဲ့လိုမြင်လာတယ်မျက်စိပေါက်ကမြင်လာတာတော့တခါတည်းຢာကစိတ်သောသောမောစိတ်ဒီစိတ်ဖြစ်ခဲ့မြင်လိုက်တဲ့ခွေမြင်ခွေစိတ်ဝဲမြင်တော့ဝက်တည်လိုက်တဲ့ဝက်စိတ်နွားမြင်နွားတည်လိုက်တဲ့နွားစိတ်အဲ့ဒီစိတ်တွေစိတ်တခါရဖြစ်တယ်စိတ်တွေဖြောက်ပြန်တယ်မသိဘူးအဲအဲ့ဒီစိတ်တွေမျက်စိပေါက်ကနေပြီးအပယ်လေးပါရက်ပြီးတော့တခါတည်းမိုးကြောခိုင်းရမယ်စိတ်တွေဖြစ်နေတာမသိခဲ့ခရားကြိုက်ရတဲ့အသည့်တွေမသိခဲ့ပုဂ္ဂိုလ်ကိုအထင်ကြီးတယ်ငါ့ကိုငါတော့လူရဲလို့ထင်တယ်ပယ်ဟုတ်မလဲလူကပယ်ဟုတ်၄၀နဲ့ချောင်းနေတော့လို့ခွေးစိတ်ဝက်စိတ်နွားစိတ်ကျက်စိတ်ဘဲစိတ်ရေထဲကငါးစိတ်ငရဲစိတ်ဒီစိတ်တွေဖြစ်ခဲ့တာဥပဇင်းစိတ်ပြောတာနော်သူများစိတ်တွေပြောတော့မဟုတ်ဘူးဥပဇင်းစိတ်ဖြစ်ခဲ့တာပြောတာမျက်စိပေါက်ကဖြစ်ခဲ့တယ်အဲ့ဒီအပယ်လေးပါအဲ့ဒီတော့က၄၀နဲ့ချောင်းနေလုံးလုံးကများအဲ့ဒီအမြင်မျိုးနဲ့သိလို့ရှိရင်ဥပဇင်းကိုချိုးနေရောဘာကြောင့်လဲလဲမရှိတာကြီးအရှိထင်ခဲ့တယ်အဲမျက်စိကမရှိတာဒီအရှိသင်တဲ့သေးတာအရှိသိရသေးတာပေါင်းပြီးနားပေါက်ကကြားတယ်နားပေါက်ကဖြစ်ပြီးဘယ်လိုဖြစ်ခဲ့တယ်လဲတဲ့အပန်းနဲ့နားနဲ့ထိမှန်လိုက်တယ်ယုံလည်းမသိဘူးနားလည်းမသိဘူးပြည့်ညတ်ပရမတ်လည်းမကွဲခဲ့
မကွဲတော့56နှစ်တော့ဘယ်လိုသွားပြီးကြားရလဲမရှိတဲ့တရားကိုသွားသိဒကမာလေးအတန်ကြားတော့ဒကမာအတန်ရင်မသိတဲ့ဒကာအတန်ကြားတော့ဒကာအတန်ရင်မသိတဲ့ခွေးသံကိုကြားတော့ခွေးသံရင်မသိလိုက်တဲ့နွားသံကိုကြားတော့နွားသံရင်မသိလိုက်တဲ့လေဒီဦးသံကိုကြားတော့လေဒီဦးသံရင်မသိလိုက်တဲ့လေဒီဦးသံရဲ့ကဒကမာအတန်ကိုကြားတော့ဒကမာအတန်ရင်မသိလိုက်တဲ့လေဒီဦးသားနဲ့ကဘုံမှုကြီးအတန်ရံလို့ကြားလိုက်တော့ဘုံမှုကြီးအတန်ရံလို့သိလိုက်တယ်။အဲဒီအတန်ကြီးနဲ့ကြားတယ်မရှိတာကြီးကြားကြတယ်။အတန်သဘာဝသဘောတရားမသိဘူးတဲ့မင်းရုပ်လည်းမသိဘူးတဲ့ဝေဒနာဝေဒနာမှလည်းမသိဘူးတဲ့သစ္စာလေးပါးလည်းမမြင်ဘူးတဲ့မရှိတဲ့တရားကြီးကိုကြွားမြင်တယ်တဲ့မင်းဝေဒန်ကြားဝေဒန်သိဝက်တန်ကြားဝက်တန်သိဘဲတန်ကြားဘဲတန်သိဘုံမှုအတန်ကြားတော့ဘုံမှုအတန်သိဒဂမအတန်ကြီးကြားတော့ဒဂမအတန်ကြီးမင်းဒီစိတ်ကြီးဖြစ်ကုန်ပြီတဲ့မင်းတိုက်မြင့်တဲ့အတန်လေးကိုကြားလိုက်တော့ຢာကစိတ်လောဘစိတ်ဖြစ်ပြီမကြိုက်မနစ်တဲ့အတန်လေးကိုကြားလိုက်တော့မင်းမကြားခြင်းနဲ့စိတ်ဒေါသဖြစ်ပြီဒီຢာကစိတ်ဒေါသစိတ်အတန်အိတ်ရုပ်ပေါ်မှာຢာကစိတ်နဲ့ဒေါသစိတ်ဖြစ်တာဘာကြောင့်ဖြစ်တယ်လဲဆိုတာယုံနာမမြင်လို့မောဟဖုံးဝန်းခြင်းကြောင့်မလို့ຢာကနဲ့ဒေါသမောဟဒီစိတ်တွေဖြစ်တာမင်းအပယ်လေးပါမင်းဖာလာမင်းပြက်ပြီးတော့ထင်းတော့ပါတဲ့လူတွေလို့လူမဖြစ်ဘူးတဲ့လူသတိတွေလူတယောက်မှာအဲ့ဒီပြာဦးစင်ကမဟုတ်ဘူး56ဆောင်းတယ်လို့မရှိတာကြီးကြားနေမရှိတာကြီးမြင်ခဲ့ယုံနာလည်းမသိဘူးယုံနာလည်းမသိခဲ့ဘူးပညာပရမတ်လည်းမကွဲခဲ့ဘူးနာယုတ်လည်းမသိခဲ့ဘူးယုံနာလည်းမသိခဲ့ဘူးအဲနာဘောက်ကလည်းဒီမှာတိလိဆန်စိတ်ပိဋ္ဌာစိတ်ငရဲစိတ်ဖြစ်ခဲ့လောဘစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်ဖြစ်ခဲ့ဒီနာဘောက်ကဖြစ်သေးတာမဟုတ်ဘူးနှာခေါင်းကလည်းဖြစ်သေးတယ်24နာရီလုံးလုံး56နှစ်လုံးလုံးအဲဆိုင်နေတဲ့အနံလေးကိုနာလိုက်တော့ဟောသားရနှစ်သက်ဘယ်လိုနာမိသလဲတဲ့မရှိတာတွေကိုကြွားပြီးတော့သိလိုက်မွေတာလေးနာတော့မွေတယ်လို့သိတဲ့စိတ်သင်းနာနာတော့သင်းတယ်လို့သိတဲ့စိတ်ဟောင်းတော်နာတော့ဟောင်းတော်နာတယ်လို့သိတဲ့စိတ်ပုစ္ဆောနံတော့ပုစ္ဆောနံတယ်လို့သိတဲ့စိတ်ဘုရားကစိတ်ဟောတာလူတိုင်းစိတ်ပဲရှိတယ်အကြောင်းတရားအကျိုးတရားစိတ်ပဲဟောတာအဲဒီတော့စိတ်ကြီးပြောလို့ရှိရင်တရားရကမများသဘောပေါက်တယ်ပါဠိကြီးပြောတပြီးတော့နေလို့ရှိရင်တော့လူတိုင်းစာပင်တတ်ခလေးလေးသိနေတတ်စိတ်ကြီးပြောရင်သိကြတယ်အဲဒီတော့နှာခေါင်းနဲ့အနားနဲ့ဒီမှလိုက်တကားမွေးတာနာတော့မွေးတယ်သိတဲ့စိတ်သင်္သောနာတော့သင်္သောနာနဲ့လို့သိတဲ့စိတ်ပုစ္ဆောနာတော့ပုစ္ဆောနာနဲ့လို့သိတဲ့စိတ်အဲဖြစ်ပြန်ပြီအဲပရိစ္ဆသမုပ္ပါဒ်၄ပြန်စိတ်တွေစိတ်တသင်္ခါရဖြစ်ပြန်ပြီအဲရောဒီစိတ်တွေဟာပြင်းနေလိုက်တဲ့ဥစ္စာစိတ်နဲ့တဲ့အနံလေးကိုနာလိုက်တော့ပွေးလိုက်တာဆိုတော့ဟောຢာကစိတ်ဖြစ်တယ်လောဘစိတ်ဖြစ်ပုစ္ဆောနာနဲ့ဆိုတော့မနိုင်မြင်တဲ့စိတ်ဖြစ်သွားတယ်ဒေါသစိတ်ဖြစ်အဲ့ဒီຢာကစိတ်ဒေါသစိတ်ဘာကြောင့်ဖြစ်တယ်လဲတဲ့ယုံနာမမြင်လို့မောဟဖုံးဝန်းခြင်းကြောင့်အနတ်ဤသဘောပေါ်မှာຢာကဒေါသမောဟဒီစိတ်ဖြစ်ကြ။အဲ့ဒါဘာလဲတိရစ္ဆာန်တွေပိဋ္ဌာန်တွေမရဲတဲ့အဲ့ဒီစိတ်ဖြစ်ခဲ့တယ်အနတ်ပေါ်မှာ။အဲဒီစိတ်ဖြစ်ခဲ့တယ်။နှာခေါင်းကဖြစ်သေးသလားတဲ့မဟုတ်ဘူး။လျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကမှလည်းຢာကဒေါသမောဟကြိုက်နေတဲ့အရာကလေးစားတယ်။ချိုးတာစားတော့ချိုးတယ်လို့သိတဲ့စိတ်။ငန်တာစားတော့ငန်တယ်လို့သိတဲ့စိတ်။သတ်တာစားတော့သတ်တယ်လို့သိတဲ့စိတ်။ဟန်သိညာသာတော့သိတယ်လို့သိတဲ့စိတ်ပူတာသာတော့ပူတယ်လို့သိတဲ့စိတ်အဲ့ဒီစိတ်တွေပြပြမှုအဲ့ဒါပါလေတဲ့ပြိဋ္ဌာန်စိတ်ပြိဋ္ဌာန်စိတ်ငရဲစိတ်56နှစ်လုံးဥပဒေဖြစ်လာခဲ့ဖယားမကြိုက်တဲ့အသိတွေကိုသိလာချိုးတာသာတော့ချိုးတယ်လို့သိငာနာသာလို့ငာတယ်လို့သိတာမင်းမရှိတာတွေသွားသိကြပြီချိုးတယ်လို့မင်းသတ်မှတ်လိုက်လို့ရှင်းရပြတ်ချိုးတဲ့အပေါ်မှာမင်းຢာကစိတ်ဖြစ်သွားလောဘဖြစ်သွားမှာဘောကွာတယ်ပိတ်ကြဘောကွာတယ်ဒီအမေစိတ်တခဏလေးနဲ့ပဲရုပ်ရည်ငါတော့နာငတိသိခံရောက်ပါတယ်။ဘုရားကဒီလိုဟောတာ။အဲ့တော့မတိုက်မနစ်တတ်တာမြဲစားပြီးတော့မစားခြင်းနဲ့စိတ်ဖြစ်ပေါ်မှာဘောကွာတယ်ဒေါသ။စိတ်တခဏလေးနဲ့ရုပ်ရည်ငါတော့နာငတိသိနေခါလို့ပုံနိုင်မအောင်မလား။ဘုရားကဒီလိုဟောတာ။မသိကြတော့မကြောက်ကြ။အဲ့တော့ရတာစားခိုင်းမှလည်းလောဘစိတ်ဒေါသစိတ်မောဟစိတ်အဲ့ဒီစိတ်တွေပဲဖြစ်တယ်။သလိပ္ပံစိတ်ပိဋ္ဌာစိတ်ငရဲစိတ်စားခိုင်းတယ်ဒီစိတ်တွေဖြစ်လျာနဲ့ရတာနဲ့စားခိုင်းလဲကလိပ်ဆန်စိတ်ငရဲစိတ်ပိဋ္ဌာစိတ်ဖြစ်သေးသလားမဟုတ်သေးဘူးကိုယ်နဲ့အတွေ့နဲ့လဲဒီစိတ်ပဲတင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ကူးလိုက်ဖြစ်လာတယ်
ကြိုက်တဲ့တဲ့အတွေ့အကြုံကိုတွေ့လိုက်တော့သာယာတဲ့မြင့်တဲ့တဲ့ကောင်းတယ်လို့သတ်မှတ်လိုက်တယ်။မကြိုက်မနှင်းတဲ့တဲ့အတွေ့အကြုံကိုတွေ့လိုက်ပြီဆိုရင်အစ္စတာသဏ္ဍာန်ကဓာတ်ကြီးလေးပါပေါက်ပြန်လာတဲ့အချိန်ခါကျတော့ပထဝီဤသဘောတရားလည်းမသိဘူး။အာဘောဤဓာတ်ဤသဘောလည်းမသိဘူး။ပြဇောဤဓာတ်ကိုလည်းမသိဘူး။ဝါယောဓာတ်ဤသဘောကိုလည်းမသိဘူး။မသိတော့အစ္စတာသဏ္ဍာန်ကဓာတ်ကြီးလေးပါပေါက်ပြန်လာတဲ့အချိန်ခါသင်နာပေါ်တော့တင်းတယ်လို့ပြည့်တယ်ပြည်ကြမင်းတောက်နာပေါ်တော့တောက်တယ်လို့ပြည့်လိုက်ကြမင်းထုံနာပေါ်တော့ထုံတယ်လို့ပြည့်လိုက်ကြမင်းအောက်နာပေါ်တော့အောက်တယ်လို့ပြည့်လိုက်ကြမင်းခန္ဓာကိုယ်ကြီးပေါ်လာပြန်တော့ပေါ်တယ်လို့ပြည့်လိုက်ကြမင်းရင်ထဲကကြက်လာပြန်တော့ကြက်တယ်လို့ပြည့်လိုက်ကြမင်းအဲမင်းသွားပြန်ပြီတမင်းနေမထောက်ဘူးတော့မဟုတ်ကြောက်ခိုင်းကြမင်းလက်မင်းရေထဲကိုရက်ဆင်းတယ်ငရဲခါနဲ့တိရစ္ဆာန်ဖြစ်တဲ့ဒီအသည့်မျိုးကတော့ကွာတဲ့လူ၁၀သိန်းစီလူတစ်ယောက်မှမဖြစ်မင်းသိနေတဲ့ဥစ္စာမင်းကြိုက်နေတဲ့အသိလေးကိုသိလိုက်တော့မင်းကြိုက်နေတဲ့အတွေ့လေးကိုတွေးလိုက်ပြီတွေးလိုက်တော့မင်းလောဘဖြစ်ပြီပိတ်ကြတယ်ဒီဝေဒနာကြီးဖောက်ပြန်လာတော့မင်းတင်းတာပေါ်တော့တင်းတယ်လို့သိလိုက်တော့မခံစားခြင်းနဲ့သိဒေါသနဲ့ငရဲတယ်မင်းသွားပြန်ပြီတဲ့မရှိတာတွေမင်းသွားသိတယ်မင်းယုံနာလည်းမသိဘူးတဲ့မရှိတဲ့တရားတွေသိတယ်အဲဥပဒေ46နဲ့တော့ခန္ဓာတွေကဖြစ်လာတဲ့တရားတွေတကြီးလေးပါးလက္ခဏာလည်းသဘောတည်းလည်းမသိဘူးပညာပရမတ်လည်းမကွယ်ဘူးနာဣအာယုံကြောင့်ဖြစ်နေတဲ့ဥပါဒံခန္ဓာ၅ပါးလည်းမသိခဲ့ဘူးမသိခဲ့တော့အစ္ဆတသဏ္ဍာန်ကဓာတ်ကြီးလေးပါးဖောက်ပြန်လာတဲ့အချိန်ကတင်နာပေါ်တော့တင်းတယ်လို့သိတဲ့စိတ်ဖြစ်ကုန်ပြီတင်နာပေါ်တော့တင်းတယ်လို့သိတဲ့စိတ်ထုံနာပေါ်တော့ထုံတယ်လို့သိတဲ့စိတ်အောက်နာပေါ်တော့အောက်တယ်လို့သိတဲ့စိတ်ကြိုက်တာပေါ်တော့ကြိုက်တယ်လို့သိတဲ့စိတ်တင်နာပေါ်တော့တင်းတယ်လို့သိတဲ့စိတ်ကြထားပေါ်တော့ကြက်တယ်လို့သိတဲ့စိတ်ချွေးတွေကြလာတော့ချွေးတွေကြလာတယ်လို့သိတဲ့စိတ်ပူတာပေါ်တော့ပူတယ်လို့သိတဲ့စိတ်အေးတာပေါ်တော့အေးတယ်လို့သိတဲ့စိတ်လှုပ်တာပေါ်တော့လှုပ်တယ်လို့သိတဲ့စိတ်ဆင်းရဲတာပေါ်တော့ဆင်းရဲတယ်လို့သိတဲ့စိတ်ချမ်းသာတာပေါ်တော့ချမ်းသာတယ်လို့သိတဲ့စိတ်ကိုချိုးနေဒီလိုသိအတိတ်ကဥပဒေသိလာခဲ့တာဖယားမကြိုက်မနေတဲ့အသိတွေသိတာဒီလိုရတဲ့လူတိုင်းသိရဲ့ကိုကတော့ကိုကိုကိုအသိမှန်တယ်လို့ထင်တယ်။ခလေးလေးလည်းသိတယ်အဲ့တော့ဒီအသိဟာငါခန္ဓာထဲကနေပြီးတင်းတာပေါ်တော့တင်းတယ်လို့သိ။တောက်တာပေါ်တော့တောက်တယ်လို့သိ။ငါမြင်တာလည်းမိမမြင်မိမသိ။ဆောတာမြင်ဆောတာသိ။ခလေးလေးကလည်းခလေးလေးတယောက်ကိုခေါ်မိကြည့်။ဘယ်လိုခေါ်မိကြည့်ခလေးလေးကဇဂမတယောက်လား။ဇဂမလည်းထောက်ပါဘူး။အသားလေးကလည်းရှိချောလည်းချောမြတ်တော်လေးရတယ်ကော့ပြင်းညက်လို့ပြောတာပါဗျာငါမြင်တာကလည်းဓကမမြင်သားပြီဓကမသိသားပြီဓကမကလည်းဖြူတယ်ဝါတယ်ချောလဲချောတယ်ငါမြင်တာကလည်းဒီလိုမြင်တယ်ခလေးလေးငါခေါ်မေးဦးမှာပဲခလေးလေးကိုကျောင်းသားလေးခေါ်မေးဟာကျောင်းသားလေးဟောဟောကြောက်သွားတာဘယ်လိုလဲကွာဒီလိုမဲ့ခမားကြီးကလည်းပြားတယ်ဓကမပါမိမကြီးပါအဲ့ဒီမိမကြီးကဘယ်မှလဲကွာချောတာလားလှတာကွာဟာချောတယ်ဗျာလာနေလားဟာငါသိတာကလည်းကလေးလေးငါကလည်းမိမမြင်မိမလေးယောက်ျားမြင်ယောက်ျားသိပွေးမြင်ပွေးသိကလေးလေးကလည်းပွေးမြင်ပွေးသိဝဲ့မြင်ဝဲ့နွားမြင်နွားသိငါပါသူသိတယ်ကလေးသိတယ်လူသိသိမှာမဟုတ်ဘူးအဲ့ဒီတော့ခန္ဓာတွေကနေပြီးတော့ကလေးလေးကိုတခါဘယ်လိုလုပ်လိုက်ငါကလည်းခန္ဓာတွေကပူတာပေါ်လို့ပူတယ်လို့သိအေးတာပေါ်လို့အေးတယ်လို့သိကလေးလေးကိုတခါလည်းခေါ်တဲ့ပြီးတော့ခလေးမီလေးနဲ့အနာအပါလေးကပ်ပြီးတော့သူ့တက်ကလေးကိုမီလေးနဲ့ရှို့တယ်။ဟာခမရတယ်ဗျာတဲ့။ပူလိုက်တာဗျာ။ဟဲ။ငါကလည်းခန္ဓာတွေကပူတာပေါ်လို့ပူတာသိ။ခလေးလေးကလည်းပူတော့ပူတယ်လို့သိဘာသူသိလဲခလေးလေး။အဲ့ဒီ။အဲ့တော့ဦးမစဲအတိတ်ကသိခဲ့တဲ့အသည့်ကြီးပြောတာနော်။လူတိုင်းလူတိုင်းအသည့်သိခဲ့။လူတိုင်းလူတိုင်းလည်းဒီလိုသိခဲ့တယ်။ဒီလိုမြင်လိုက်မယ်။လူတိုင်းလူတိုင်းလဲဓကမမြင်ဓကမသိနေမယ်ဓကမြင်ဓကသိနေမယ်ကိုင်းမြင်ကိုင်းသိနေမယ်ဝဲမြင်ဝဲသိနေမယ်နွားမြင်နွားသိနေမယ်လူတိုင်းလူတိုင်းလဲဒီလိုမြင်ကြဦးမစဲအတိတ်ကမြင်တာ46မြင်လို့ဒီလိုပဲမြင်ခဲ့အဲ့တော့ကိုင်းသံကြဝဲသံကြဘဲသံကြဒီလူသံကြလူတိုင်းလဲဒီလိုပဲကြားခဲ့ကဘာသာသတ်ကြည့်တဲ့ကလည်းဒီလိုပဲမြင်နေအခုလည်းမြင်တော့ပဲဒါပဲမြင်ဦးစဲ46မြင်ကဘာလာသံကြည့်တဲ့ကဓကမအတန်ကြားလို့ဓကမအတန်သိတယ်
အတိတ်ကလည်းဓကမအတန်ကြားလို့ဓကမကအခုပြစ်ဆုံးပါနဲ့ဓကမအတန်ကြားလို့ဓကမအတန်အခုပြစ်ဆုံးပါကာလမှာဓကမအတန်ကြားဓကမအတန်ဒီအနာကလည်းသိတယ်အတိတ်ကလာတော့ကလည်းဓကမမြင်လို့ဓကမသိတယ်အခုပြစ်ဆုံးပါနဲ့ဓကမမြင်ဓကမသိအနာကလည်းဓကမမြင်ဓကမသိအတိတ်ကလာခွေးမြင်ခွေးသိတယ်အခုပြစ်ဆုံးပါနဲ့ခွေးမြင်ခွေးသိအနာကလည်းခွေးမြင်ခွေးသိတယ်ဘာကြောင့်လဲဒီကာလသုံးပါမှမဟုတ်ပဲလုံးနာမှမဖြစ်ဘူးပြညာပရမတ်မပွဲဘူးမြင်တဲ့အမြင်အသိတွေကြားတဲ့အသိတွေနာတဲ့အသည့်သားတဲ့အသည့်ထိရဲ့အသည့်မနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ခါလာကောင်းတာလေးသိလိုက်တော့သာယာနှင်းသက်တယ်ကောင်းတယ်လို့သတ်မှတ်တယ်မကောင်းတာကြတော့မကောင်းတယ်လို့သတ်မှတ်တယ်ဟောຢာကနဲ့ဒေါသဒီຢာကနဲ့ဒေါသဖြစ်တာဘာကြောင့်လဲတဲ့ယုံနာမသိလို့ဘောဟဖုံးသွားနေကြတယ်အဲ့ဒါအဲ့ဒီတော့56နှစ်လုံးလုံးဥပဇင်းဟာဘာအရေးဖြစ်လဲကြမျက်စိပေါက်ကလည်းဟောလောဘရဲ့ဒေါသရဲ့မောဟရဲ့ဒီစိတ်ကြီးပဲဖြစ်ခဲ့တဲ့အဲ့ဒီတော့56နှစ်လုံးလုံးဥပဇင်းဖြစ်ခဲ့တဲ့စိတ်တွေဟာပြန်မျက်စိနဲ့အကြောင်းအားပြောသွားတိုက်ခဲ့လိုက်တဲ့အချိန်ခါမှာဘေးရှင်ကြီးရပါတယ်မျက်စိပေါက်ကအစင်းတစ်ခုပေါ်လာရင်လောဘရင်ကိုစီးလိုက်တယ်ဒေါသရင်လည်းစီးလိုက်တယ်မောဟရင်လည်းစီးလိုက်တယ်56နှစ်လုံးစီးရင်ပဲစီးရဲ့အဲ့တော့ကိုရင်ကိုရထားတဲ့ရင်ကဒါရထားတာပေါ့နဲ့ကိုရထားတာပါလေမျက်စိပေါက်ကနေပြီးတော့မြင်လိုက်တဲ့အချိန်ကလောဘစိတ်ဒေါသစိတ်မောဟစိတ်လောဘရင်ဒေါသရင်မောဟရင်ပြုတ်လွတ်လိုက်တာကဘာကိုပြုတ်လွတ်တယ်လဲကိုပြုတ်လိုက်တာကကံဘယ်ကံလဲအကုသိုလ်ကံဘယ်ကံလဲလောဘကံရင်ဒေါသကံရင်မောဟကံရင်ဒီကံပြုတ်လွတ်လိုက်ကိုပြုတ်လွတ်တာကိုရကြမယ်တရားဓမ္မတွေတောင်းကြည့်တာတရားဓမ္မတွေလဲဥပဇင်း56နှစ်လုံးလုံးပြုတ်လုံလာတယ်ကံဒီဟာဘယ်ကံကြီးပြုတ်လုံလာကြတယ်ဒါနကုသိုလ်ကံလေးကတော့ယံကံကြောင်းလို့သွားပြီးသီလစောက်ပြီးတဲ့သီလကုသိုလ်ကံလေးကံပေါ်မဲ့ကံလေးကတော့ယံကံ24ငါးကြီးရှိတဲ့အ ਨੇ ကမျက်စီတကနာတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတကား6ပေါက်ကအာယု6ပါးနောက်ကိုသကောက်ကောင်တိုက်ပြီးတော့အသင်ပေါ်မှာလဲအဲပြုတ်ထားလိုက်တဲ့ကာဏိကအာကုသုကာဏိကလောဘကံယံဒေါသကံယံမောဟကံယံဒီကပြုတ်လိုက်အတဏ္ဍာနဲ့ဖြီးလိုက်ဒီမှန်လိုက်တဲ့အချိန်ကအပန်းဤရုပ်ပေါ်မှာလောဘကံကိုပြုတ်လိုက်တယ်ဒေါသကံကိုပြုတ်လိုက်တယ်မောဟကံကိုပြုတ်လိုက်တယ်အနတ်ဤရုပ်ပေါ်မှာလည်းနှာခေါင်းနဲ့အနတ်နဲ့ဒီမှန်လိုက်တဲ့အချိန်ကအနတ်ဤရုပ်ပေါ်မှာလောဘကံယံဒေါသကံယံမောဟကံယံဒီကမပြုတ်လို့လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ခါရတာဤရုပ်ပေါ်မှာຢာကကံရင်ဒေါသကံရင်မောဟကံရင်မာနကံရင်ဒီကံဒီလိုကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့အချိန်ခါအတွေ့ဤရုပ်ပေါ်မှာຢာကရဒေါသရမောဟရဒီကံနဲ့ပြုလုပ်လိုက်တယ်မနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ခါຢາກກັນຍະດໍລະກັນຍະມົວກັນຍະດີກັນໂຕຢູ່ຫຼົກແດ່24ນາຍຊິຫຼົກແດ່ຍະກະດີກັນນີ້ຢູ່ຫຼົກອະຕິກະດານະກຸໂກກັນສີລະກຸໂກກັນດີກັນກະດະລາດະມະຍະອະຕິກະຕິຖ້າແດ່ກັນກະອະກຸໂກກັນກຸໂກກັນພະຍາກະດີນະກັນຕັດຖ້າແດ່ອະກຸໂກກັນສິລະນາອາບາເມອະເບເຊນກຸໂກກັນສິລະນາອາບາເມໂຊຍຕຸຍະນາຍຈະເອດີດໍອະຕິກະຢູ່ຖ້າແດ່ດານະກຸໂກກັນສິລະນາລີ້ເຍသီလထောက်တည်တဲ့သီလကုသိုလ်ကံစေရနာလေးနဲ့ချိန်ကွက်တစ်ဖက်ချိန်ကွက်တစ်ဖက်ဖြစ်တဲ့24ညာကြီးရှိတဲ့ကံကအကုသိုလ်ကံအပေလေးပါးကိုဖွင့်ပြရမယ်စိတ်ဝက်ပြရမယ်စိတ်နွားပြရမယ်စိတ်ကြက်ပြရမယ်စိတ်ကြားပြရမယ်စိတ်သင်ပြရမယ်စိတ်ဟောဒီကတောင်ကြီးနားမှာမွေတွေပြရမယ်သပကြီးကြီးတွေပြရမယ်စိတ်ဒီစိတ်တွေနဲ့ငရဲခံရမယ်စိတ်အဲစကား6ပေါက်ကအာယု6ပါးလောဘကံဒေါသကံမောဟကံအဲ့ဒီကံတွေကလည်းကိုပြုတ်ထားတာအကုသိုလ်ကံအကုသိုလ်စိတ်အဲ့ဒီစိတ်တွေကချိန်ဝင်တစ်ဖက်ထဲထဲဘယ်ဘက်ကချိန်ဝင်ပေါင်ကျသွားမလဲဆိုတော့ကိုယ်စိတ်ကလေးကိုစစ်ကြမယ်ချိန်ဝင်ပေါင်ကျတဲ့ဘက်ကသွားလူသေးလို့ဒါကြောင့်မလို့လူမဖြစ်ဘူးပြောတာအဲဘာကြောင့်လဲလဲဟင်းကိုပြုတ်ထားတဲ့ကံကလောဘကံဒေါသကံမောဟကံဒီကံတွေကအပေလေးပါးကိုစုံစုံမြုပ်ရမယ်ကံဒီပါစိတ်ကြီးပြအဲ့ဒီတော့ကိုယ်စိတ်ကကိုယ်စိတ်ကြတော့ဥပဇင်းဟာ46နှစ်လုံးလုံးဟာတရားဓမ္မပြအဲ့ဒီစိတ်ကြီးဖြစ်ခဲ့တဲ့ဥစ္စာဥပဇင်းပြုခဲ့တဲ့ကံရာမျက်စိကလည်းကိုပြုတဲ့ကံကိုရပြီ
ဘယ်ကံများတယ်လဲတဲ့ကိုပြုတဲ့ကံကိုရတယ်ကိုပြုတဲ့ကံကိုရတော့ကိုပြုလုံထားတဲ့ကိုဆောက်လုံထားတဲ့အိမ်ကိုနေကြရလိမ့်မယ်ဒကာဒကာမသား24နာရီရှိတဲ့လက်ကကိုစိတ်သာကိုစစ်ကြတော့ဒကာ6ပေါက်ကအာယုံ6ပါးမျက်စိကလည်းယာကအိမ်ညာဆောက်လုံလိုက်ကြလားဒေါသအိမ်ညာဆောက်လုံလိုက်ကြလားမောဟအိမ်ညာဆောက်လုံလိုက်ကြလားနာနဲ့အတန်နဲ့ကြာလိုက်တဲ့အချိန်ကမှအတန်ဤရုပ်ပေါ်မှာယာကအိမ်ဆောက်လုပ်လိုက်သလားဒေါသအိမ်ဆောက်လုပ်လိုက်သလားမောဟအိမ်ကိုဆောက်လုပ်လိုက်သလားနှာခေါင်းနဲ့အနံနဲ့ပြန်မှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာယာကအိမ်ကိုဆောက်လုပ်လိုက်သလားဒေါသအိမ်ကိုဆောက်လုပ်လိုက်သလားမောဟအိမ်ကိုဆောက်လုပ်လိုက်သလားလျာနဲ့ယာသားနဲ့စားလိုက်တဲ့အချိန်ကယာကအိမ်ဒေါသအိမ်မောဟဒီအင်းဒီဆောက်လုပ်တာပါကိုစိတ်ကိုစင်သိပါဗျာဒီများမပြောပါဘူးဦးစင်တို့လည်းကိုစိတ်ကြီးကိုစစ်လာလို့အဲတောင်းကြီးကတရားကမှအတိကျရတာနေ့ပြင်ကတညဒီတညအဲဟောလေးညအခုလာခဲ့တယ်ဒါချစ်ချစ်ပေါ့ပေါ့ပေါ့ဒီမဲ့ဒါလာရတာဦးစင်ကလည်းအဲကြောင်းမှာသာသနာကြီးပြုနေတရားတောင်းကြီးကတရားကမှအတိကျရတယ်ဒီစိတ်ကြီးများအားရှိနေကြမလားလို့အတိကျရတယ်ဗျာအဲ့တော့တကား6ပေါက်ကအာယု6ပါးကိုပြုတဲ့ကံကိုရမှာ24နာရီရှိတဲ့အမျက်ကငါတို့ဘယ်ကံနေပြုထားရလဲဒီကံညပြုထားပြီဆိုရင်လောဘအိမ်ဒေါသအိမ်မောဟအိမ်လောဘကံဒေါသကံမောဟကံဖယားကစေရနာကံတတ်ထားတယ်ငါတို့ဘာကံနေဆောက်လုပ်ထားတယ်ဘယ်အိမ်ကြီးဆောက်လုပ်ထားတယ်24နာရီရှိတဲ့အမျက်ကတကား6ပေါက်ကအာယု6ပါးလောဘအိမ်ဆောက်လုပ်လိုက်ပြီဆိုရင်စိတ်တခဏလေးနဲ့ပိတ်တာဖြစ်တော်မယ်။ဒေါသအိမ်ဆောက်လုပ်လိုက်ပြီဆိုရင်အသင်းတစ်ခုပေါ်မှာဒေါသအိမ်ဆောက်လုပ်လိုက်ပြီဆိုရင်ငရဲခံရတော်မယ်။မောဟအိမ်ဆောက်လုပ်လိုက်ပြီဆိုရင်တိဋ္ဌာန်ဖြစ်တော်မယ်။သက္ကာ၆ပောက်ကအာယု၆ပါးဒီစိတ်ကြီးပဲဖြစ်နေသလားဆိုရင်ကိုယ်စိတ်သာကိုယ်စစ်ကြတော့ကိုယ်စိတ်ကိုယ်စစ်ပြီဆိုရင်ကိုယ်ပြုတဲ့ကံကိုရကြလိမ့်မယ်။အဲ့ဒီတော့ဒကာဒကမများအဲ့ဒါမင်းကြီးကိုရထားလေတရားဓမ္မများတရား6ပေါက်ကအာယုံ6ပါးကဖြင့်မျက်စိပေါက်ကလည်းလောဘရင်ရဲ့ဒေါသရင်ရဲ့မောဟရင်ရဲ့ဒီရင်စီးပြီကိုရင်စီးတာကိုရထားတယ်ကိုသွားရနားနဲ့အတန်နဲ့ကြားလိုက်တဲ့အချိန်ကလောဘရင်ရဲ့ဒေါသရင်ရဲ့မောဟရင်ရဲ့အတန်ပေါ်မှာဒီရင်စီးလိုက်နှာခေါင်းနဲ့အနံနဲ့ပြန်မှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာຢາກຍິນແດ່ດໍວ່າຍິນແດ່ບໍ່ວ່າຍິນແດ່ຊິຍິນຊິໄລຈາມີກູແນ່ອຶດແນ່ທີ່ມັນໄລແດ່ສະຍາແນ່ຢາກແນ່ຊ້າໄລແດ່ອີ່ກາຢາກດໍວ່າບໍ່ວ່າຍິນຍິນຊິໄລເອີ້ລະວ່າແດ່ອະກູກູການແດ່ຊິຍິນຊິຢູ່ຊິແດ່ເນາະງາດໍຈ້ိမ့်ດີແດ່ໂລດະຕິດຈາຫມັດດໍຍີຈີ້ແດ່ລະວ່າແດ່ປົ່ງຍິນລ້ວແມ່ອະເປນີ້ວ່າກາດໍໂອຊາມາກວຍດໍຜູ້ກາຫມັດດໍຕິດຊາຈາລະເອີ້ລະຕິດຊາຈາວ່າຈັ່ງແດ່မြတ်ကြီးပေါက်ကနေပြီးတော့မရှိတဲ့တရားတွေကိုသွားမြင်လို့ຢາກခြင်းဒေါသခြင်းဟောခြင်းဒီခြင်းကြီးပြီးတာအရိယသူတော်ကောင်းများကတော့ဒီခြင်းမရှိတော့ဘယ်ခြင်းရှိကြလဲတဲ့နောက်ကြတော့ယင်သုံးယင်လောကီခြင်းယင်လောကောလောကုတ္တရာခြင်းယင်အဲဒါကအပယ်ဒီပါသွားမယ်ကြားမယ်ယင်လို့ပြောတာအဲဒကာကြီးတို့ဒကမာကြီးတို့တောင်းကြီးကဒကာဒကမာများတော့ဒါနယင်လေးသီလယင်လေးကတော့ယံခါယံခါပြီးတာဒါနယင်လေးသီလယင်လေးကတော့ယံကာယံကာကိုယင်ကတော့သိလိုက်တာခဏခဏသိတာပဲစိတ်ခဏလေးနဲ့ကိုသိလိုက်တဲ့ဥစ္စာမနည်းဘူးသိရတာပဲအဲ့တော့ဒကာဒကမပြအဲ့တော့ဒကာဒကမပြအခုမျက်စိပေါက်ကလည်းနေပြီးတော့စိတ်တွေကျက်တာစိတ်ကြင်ခါရဆိုတော့ပရိစ္ဆသမုပ္ပါဒ်လင်းပရိစ္ဆသမုပ္ပါဒ်ဆိုတော့ဘယ်ကလဲတာလဲတဲ့အသင်းကလဲပြီးတရားမဟုတ်ဘူးမျက်စိကလဲပြီးတရားမဟုတ်ဘူးစိတ်ကလဲဘာကြောင့်စိတ်ကလဲတယ်လဲတဲ့ပရိစ္ဆသမုပ္ပါဒ်လဲတဲ့တရားကိုဒကာဒကမပြဘဝတွေအမျိုးမျိုးပြောင်းပြီးဖြစ်ပြနေတဲ့စိတ်တွေကိုခန္ဓာငါးပါးတွေဖြစ်နေတဲ့စိတ်တွေကိုပြောပြမယ်ပရိစ္ဆာသမုပ္ပါဒ်တွေကဗဟိတကအသင်းကလဲပြီးတရားမဟုတ်ဘူးမျက်စိကလဲနေတဲ့တရားမဟုတ်ဘူးဒါကဓမ္မသဘောတွေဘယ်ကလဲတဲ့စိတ်တွေကယုံနာကိုမသိလို့စိတ်တွေဖြစ်ပြနေတဲ့စိတ်တွေပေါက်ပြန်နေတဲ့စိတ်ကသင်္ခါရတွေဖြစ်ပြနေတဲ့စိတ်တွေကအဲ့ဒါတွေကလဲတာပရိစ္ဆာသမုပ္ပါဒ်လဲတယ်ဆိုတာကိုစောင့်ကြည့်ရလဲနေလို့ပြဘူးအဲခန္ဓာကစိတ်တွေဖြစ်နေတာသိကြရဲ့ပရိစ္ဆသမုပ္ပါဘယ်ကလဲလဲတဲ့မျက်စိကနေပြီးပရိစ္ဆသမုပ္ပါလဲနေတဲ့စိတ်တွေကိုပြောပြဘဝတွေအမျိုးမျိုးပြောင်းပြီးဖြစ်ပြနေတဲ့စိတ်တွေဒကာဒကမများမြင်နေလိုက်အဲဒကမမြင်တော့ဒကမတို့ပြီးတဲ့စိတ်ဒကမမြင်ဒကမသိလိုက်ုံနဲ့အဲဘေးမဖြစ်နေ
အဲ့ဒီတက္ကမမြင်ပြီးတက္ကမသိလိုက်တဲ့သဘောလေးတက္ကမကိုတခါတည်းယာကစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်ကြီးဖြစ်သွားတယ်အဲ့ဒါကပေါ်ပြီဝေဒနာတဏှာကုသိုလ်ခန္ဓာ၅ပါးဖြစ်ပေါ်ပြီလောဘခန္ဓာဒေါသခန္ဓာမောဟခန္ဓာဒီခန္ဓာတွေဖြစ်ပေါ်ပြီဒါကြောင့်မလို့မရှိတဲ့တရားကိုတက္ကမကိုပွားမြင်လိုက်လို့တက္ကမအပေါ်ကိုယာကစိတ်ဖြစ်ရတယ်တကားကိုမြင်လိုက်လို့တကားကိုယာကစိတ်ဖြစ်ရတယ်တကားမြင်တကားသိတဲ့စိတ်ကတကားခန္ဓာတကမမြင်လို့တကမသိလိုက်တာတကမခန္ဓာတကမကိုယာကစိတ်ဖြစ်ရင်ပိတ်ချဖြစ်တော်မယ်မသိခြင်းနဲ့စိတ်ကြီးဖြစ်သွားရင်ငရဲခံရတော်မယ်အဲ့ဒီယာကနဲ့သောတာဖြစ်လိုက်တဲ့စိတ်ကဘာလို့မောဟဖုံးသွားလို့တိဋ္ဌာန်စိတ်ဖြစ်ကုန်စိတ်ကြီးမှမသိမင်းနဲ့ဒါကြောင့်လူတွေမကြောက်ကြတာပေါ့ပြောနေလိုက်ကြတော့လောကကြီးကပြောနေကြဘာလို့လဲပြောတော့သမီးနဲ့ပြောသားနဲ့ပြောကြည့်ကြည့်ဒီနဲ့ပြောသိဉ္စီရှိဒီနဲ့ပြောကာယဒီနဲ့ပြောတိုက်ကြည့်ဒီနဲ့ပြောခန္ဓာ၅ပါးယုံနာတရားပြတ်တော်မယ်ဆိုတော့ကိုပြုထားတဲ့ကံကဘာကံนี่ပြုထားတယ်ဘာအိမ်ကြီးဆောက်လုပ်ထားတယ်ຢာကအိမ်သောတာအိမ်မောအိမ်ကြီးအိမ်ကြီးဆောက်လုပ်ထားတယ်ကိုပြုလုပ်ထားတဲ့ကံကိုရမယ်ကိုဆောက်လုပ်ထားတဲ့အိမ်ကိုနေရမယ်အခုဒကာဒကမများအခုကျန်ပြေတောင်းကြီးဟာဆောက်လုပ်ထားတဲ့အိမ်ဘယ်လိုနေကြတယ်ကိုအိမ်ကြီးကိုနေရတယ်မဟုတ်လားသူများကတော့လာမနေဘူးကိုဆောက်လုပ်ထားတာကိုနေရမယ်ပါတတိချာမှာငါတို့ဘာကံဤသူသာတယ်အခုပြစ္ဆုတ်ပံကာလကလောဘကံပြုနေတော့ပိတ်တာချင်းကြီးဖြစ်တော်မယ်ဒေါသကံပြုလိုက်ပြီဆိုငရဲခံရတော်မယ်မောဟဤဆောက်လိုက်ပြီဆိုရင်ပြိဋ္ဌာန်ဖြစ်တော်မယ်အဲဖြစ်ကုန်တော့မရှိတဲ့တရားပြိဋ္ဌာန်မဟုတ်ပါလဲနေတာမျက်စိပေါက်ပါတယ်အသံကလည်းဒီမဟုတ်ဘူးအသင်ကလည်းဒီမဟုတ်အနတ်ကလည်းဒီမဟုတ်ရတာကလည်းဒီမဟုတ်အတွေ့ကလည်းဒီမဟုတ်ဓမ္မကလည်းဒီမဟုတ်စိတ်တွေကလည်းဒါပရိစ္ဆေသမုပ္ပါဖြစ်ဖြစ်နေတယ်ဘယ်လိုကြောင့်ပရိစ္ဆေသမုပ္ပါဖြစ်ပါတယ်လို့မေးစရာအကြောင်းပြတယ်ခုနတော့ပြောရဲတက္ကမမြင်တော့တက္ကမသိတဲ့စိတ်တက္ကမသိတယ်တက္ကာလီမြင်တော့တက္ကာလီရသိတဲ့စိတ်ခွေးကိုမြင်တော့ခွေးကိုသိလိုက်တဲ့စိတ်နှွားကိုမြင်တော့နှွားကိုသိလိုက်တဲ့စိတ်ရေကိုမြင်တော့ရေကိုသိတဲ့စိတ်တောကိုမြင်တော့တောကိုသိတဲ့စိတ်ကောင်းကောင်းမြင်တော့ကောင်းကောင်းသိတဲ့စိတ်ငါကိုမြင်တော့ငါကိုသိတဲ့စိတ်ကြက်ကိုမြင်တော့ကြက်ကိုသိတဲ့စိတ်အဲ့ဒါသိတာသင်္ခါရအဲ့ဒါပရိစ္ဆေသမုပ္ပါဒ်ဝိသိဝတိနွားသိကမသိဖုံးကြီးမြင်တော့ဖုံးကြီးရဲ့လို့သိတဲ့စိတ်ကြောက်ရှင်မှုဘုရားကြီးမြင်တော့ကြောက်ရှင်မှုဘုရားကြီးရဲ့လို့သိတဲ့စိတ်ရွှေတကုံဘုရားကြီးမြင်တော့ရွှေတကုံဘုရားကြီးရဲ့လို့သိတဲ့စိတ်မဟာမြတ်မုန်ကြီးဘုရားကြီးမြင်တော့မဟာမြတ်မုန်ကြီးဘုရားကြီးရဲ့လို့သိတဲ့စိတ်အဲ့သိတာသင်္ခါရမရှိတဲ့တရားကိုတွားပြီးသိဒဂမမြင်ဒဂမသိတဲ့ဘုံကြီးမြင်ဘုံကြီးသိတဲ့လက္ခဏာမမြင်ဘူးအတုပတရားကြီးမမြင်ဘူးယုံလည်းမသိဘူးနာလည်းမသိဘူးနာဤသဘောယုတ်ဤသဘောအတုပဤသဘောလက္ခဏာ၃ပါးလည်းမမြင်ဘူးအဲမမြင်တော့အဲ့ဒါမရှိတဲ့တရားကြီးကိုမြင်တော့အဲ့ဒီမှာဒုက္ခပြောပရိစ္ဆေသမုပ္ပါဒ်မျက်စိပေါက်ကလည်းသိလားတဲ့စိတ်ကြီးဖြစ်သေးလားတဲ့မဟုတ်ဘူးဗျအသင်းကလည်းတရားမဟုတ်ဘူးမျက်စိကလည်းတရားမဟုတ်စိတ်ကလည်းစိတ်ကလည်းပရိစ္ဆေသမုပ္ပါဒ်လည်းတာအဲ့စိတ်ကလည်းမျက်စိကလည်းသလားတဲ့မဟုတ်ဘူးနာတဲ့အတာနဲ့ဒီမှာလည်းအတာကလည်းလေဦးအတာကလည်းသလားတဲ့နာကလည်းသလားမဟုတ်ဘူးစိတ်ကလည်းလေဦးအတံပေါ်မှာစိတ်ကလည်းလေဘယ်လိုစိတ်နေလဲစိတ်ကဖြစ်ပြနေတာစိတ်ကသင်္ခါရဖြစ်ပြနေတဲ့စိတ်ကိုမသိမသိတော့ဘယ်လိုလဲဝေသံကြတော့ခွေသံသိတဲ့စိတ်ဝေသံကြတော့ဝေသံလည်းသိတဲ့စိတ်သကမအတံကြတော့သကမအတံလည်းသိတဲ့စိတ်သကာအတံကြတော့သကာအတံသိတဲ့စိတ်လေဒီဥတံကြတော့လေဒီဥတံသိတဲ့စိတ်အဲ့ဒီစိတ်ကြီးဖြစ်နေတာဘယ်ကလာပြီးအပင်တော့မလဲလူ၁၀သိန်းစီလူတယောက်မှမဖြစ်ဘူး။ဘာကြောင့်မဖြစ်လဲတဲ့။စိတ်ကြသင်္ခါရတွေဖြစ်ပုံပြီ။ပရိစ္ဆေသမုပ္ပါဒ်လည်းပုံပြီ။ဝေရဏကနာကုပုံပြီ။ဥပါဒခန္ဓာ၅ပါးဖြစ်ပုံပြီ။ဒါတွေဒီစိတ်တွေမသိဘူး။မသိတော့နာဘောက်ကနေပြီးအတန်ဘောက်အတန်ကလည်းဒီတရားမဟုတ်ဘူးဓမ္မသဘော။နာကလည်းဒီတရားမဟုတ်ဘူးဓမ္မသဘော။စိတ်တွေကလည်းဒါအဲ့ဒါပရိစ္ဆေသမုပ္ပါဒ်လည်းပါဘူး။အဲ့အပေကြသွားတယ်။အဲ။နာကလည်းသိကြတယ်မဟုတ်သေးဘူးနှာခေါင်းကလည်းလေးဘယ်လိုလဲတဲ့အနတ်ကလည်းတဲ့တရားမဟုတ်ဓမ္မသဘောကြီးနှာခေါင်းကလည်းလည်းသလားတဲ့ဓမ္မသဘောကြီးဓမ္မသဘောကြီးစိတ်တွေကလည်းပြန်အနတ်မဟုတ်ဘယ်လိုလဲမွေးဒါနတော်မွေးတယ်လို့သိတဲ့စိတ်စိတ်မွေးတယ်လို့သိတဲ့စိတ်စိတ်ရှင်သောနာတော်ရှင်သောနာတယ်လို့သိတဲ့စိတ်စိတ်ပုပ်သောနာတော်ပုပ်သောနာတယ်လို့သိတဲ့စိတ်ဟောင်းသောနာတော်ဟောင်းသောနာတယ်လို့သိတဲ့စိတ်အစိတ်တည်းခါကားချင်းပြိဿမှုပါစိတ်တွေကဖြစ်ပြန်ပြီအနတ်ကလည်းဒါမဟုတ်သူသဘောသူဆောင်းနေကြတယ်။နှာခေါင်းကလည်းသူသဘောသူဆောင်းတယ်။အနတ်ကလည်းသူသဘောသူဆောင်းတယ်။ဓမ္မသဘောကြီး။စိတ်တွေကပေါက်ပြန်နေစိတ်တွေကလည်းလား။ဒါကြောင့်အဝိဇ္ဇာတဏှာဥပါဒါနဲ့အဲအဝိဇ္ဇာဒါဖရာအသည်။ဖရာသည်ရဲ့အသည်ဖရာသည်လို့ဒီလိုအဝိဇ္ဇာတဏှာဘာလဲစိတ်တွေကိုပြောသားမှာဆိုတော့မသိတော့ဘူး။အဲ့ဒါစ
ိတ်တွေကိုပြောရအောင်ရှင်းတဲ့ပုဂ္ဂိုလ်ကပါလေဘုရားကစိတ်တွေဟောတယ်အတိတလုံးအမြတ်ဆုံးတယ်အတိဟာပါလေအခုသိနေတဲ့ဥစ္စာမရှိတာကြီးရောက်တယ်မွေတယ်သိနေပြိုင်တယ်ပုံစံနာနဲ့သိတော့မရှိတာကြီးအဲ့ဒါပါလေစိတ်ကသင်္ခါရပရိသတ်ဘုရားလည်းလည်းအနတ်ဘုရားအနတ်ဘုရားစိတ်ကြီးဖြစ်လို့အဲ့ဒါပရိသတ်ဘုရားလည်းအပေလေးပါရက်ပြီးဘူးချောခိုင်းတယ်အဲ့စိတ်လျာကလည်းဖြစ်သေးကြဆိုရာသာရောဆိုရယ်လို့သိတဲ့စိတ်ငန္ဓာသာရောငန္ဓာလို့သိတဲ့စိတ်ရှင်နာလီသာရောရှင်နယ်လို့သိတဲ့စိတ်ထိတ်နာလီသာရောထိတ်နယ်လို့သိတဲ့စိတ်သတ္ထာသာရောသတ္တယ်လို့သိတဲ့စိတ်အဲ့ဒါသိတတ်တယ်ခါရဖြစ်ပြီရတာဤယုတ်ကဓမ္မသဘောလျာယုတ်ကလည်းဓမ္မသဘောသူသဘောသူဆောင်ရစိတ်တွေကပေါက်ပြန်အဲ့ဒီစိတ်ကြီးကလဲတာအဲ့ဒါဘာစိတ်ကြီးလဲတဲ့ကိလေသာစိတ်ပိဋကစိတ်ငရဲစိတ်အဲ့ဒါစိတ်တဲ့ခါရကြီးပြတ်ပုံပြီးပရိစ္ဆာသမုပ္ပါလဲပြီပရိစ္ဆာသမုပ္ပါဆိုတာဘယ်ကလဲတာလဲတဲ့စိတ်ကလဲတာဗျအဲစိတ်ကဘယ်လိုဖြစ်လို့လဲတယ်လဲတဲ့မရှိတဲ့တရားတွေကိုကြွားပြီးလို့ရတာပေါ်ကဒီစိတ်ကြီးဖောက်ပြန်ပြီးလဲတာပြီးအပယ်လေးပါရက်ပြင်ပေါ်တယ်ကိုကရောတဲ့အတွေ့နဲ့ကိုနဲ့ပြီးမှလိုက်စိတ်ကြီးဖောက်ပြန်ယုတ်တွေကဓမ္မသဘောကိုယ်ကလည်းဓမ္မသဘောယုတ်တွေကဘယ်လိုဖြစ်ပြန်လဲတဲ့ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါစိတ်တွေကဖောက်ပြန်များမီးတင်တာပေါ်တော့တင်တယ်လို့သိတဲ့စိတ်တောက်တာလေးပေါ်တော့တောက်တယ်လို့သိတဲ့စိတ်ဟောနှစ်စိတ်ဖြစ်သွားတယ်ထုံတာပေါ်တော့ထုံတယ်လို့သိတဲ့စိတ်ဟောသုံးစိတ်ကြက်ထားပေါ်တော့ကြက်တယ်လို့သိတဲ့စိတ်အာစိတ်ဖောက်ပြန်ကုန်ပူတာပေါ်တော့ပူတယ်လို့သိတဲ့စိတ်အီရာပေါ်တော့အီတယ်လို့သိတဲ့စိတ်လှုပ်တာပေါ်တော့လှုပ်တယ်လို့သိတဲ့စိတ်ကြိုက်တာပေါ်တော့ကြိုက်တယ်လို့သိတဲ့စိတ်ဆင်းရဲတာပေါ်တော့ဆင်းရဲတယ်လို့သိတဲ့စိတ်ချမ်းသာတာပေါ်တော့ချမ်းသာတယ်လို့သိတဲ့စိတ်အော်စိတ်ဓာတ်ကခါရလားဖြစ်ပြန်တယ်ရုပ်ကလည်းလေသည့်တရားမဟုတ်ကိုယ်ကလည်းလေသည့်တရားမဟုတ်စိတ်ကြီးကလည်းတာပြိဿဘုပ္ပါလေပါအဲမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါကောင်းတာလေးပြီးတော့ကောင်းတယ်လို့သိတဲ့စိတ်မကောင်းတာသိလိုက်တော့မကောင်းတယ်လို့သိတဲ့စိတ်ဩစိတ်ကလည်းခါရရဖြစ်ပြန်ကောင်းတယ်မကောင်းတယ်ပရမသစ္စာလည်းမရှိမရှိတဲ့စိတ်ကိုပြောပြီးဖြစ်အဲ့ဒါပရိစ္ဆသမုပ္ပါအဲ့ဒါအပယ်လေးပါကြတယ်ဆိုတာအဲ့ဒါဗျာပရိစ္ဆသမုပ္ပါလဲတာဗျာအဲ့ဒီစိတ်ဖြစ်ပြီဆိုရင်ငါတော့စိတ်သိတယ်လို့တစ်ဖြစ်ချက်မှတ်တယ်ဘာကြောင့်လဲလူသေးလို့လူမဖြစ်တဲ့စိတ်အဲ့ဒါဘာကြောင့်လဲတဲ့အခုပရိစ္ဆသမုပ္ပါဟာဖြင့်တရားဓမ္မကလက်စုပေါက်ကနေပြီးတော့အသင်းကလည်းလဲသည်တရားမဟုတ်အတ္တငါလည်းလည်းဒီတရားမဟုတ်အနတ်ငါလည်းလည်းဒီတရားမဟုတ်ယာတာကလည်းလည်းဒီတရားမဟုတ်အတွေ့ကလည်းလည်းဒီတရားမဟုတ်ဓမ္မကလည်းလည်းဒီတရားမဟုတ်မျက်စီကလည်းလည်းတယ်မဟုတ်နားကလည်းလည်းဒီတရားမဟုတ်နှာခေါင်းကလည်းလည်းတရားမဟုတ်လျှာကလည်းလည်းတရားမဟုတ်ကိုယ်ကလည်းလည်းတရားမဟုတ်မနှောကလည်းလည်းတရားမဟုတ်ဘာကလည်းတာရောစိတ်ကြီးကလည်းတာစိတ်ကြီးကစိတ်သာသင်္ခါရဖြစ်ပြနေပြီနိဗ္ဗာန်ဆိုတာစိတ်သာသင်္ခါရ6အဲအခုဒကာရမဗျာစိတ်သာသင်္ခါရဖြစ်ပြနေတဲ့ပရိစ္ဆသမုပ္ပါဒကာ6ပောက်ကလဲနေတဲ့အပေနိဗ္ဗာန်ကုန်းကုန်းမြုပ်ပြီးတော့တခါတည်းကွေးရဲ့ဝက်ကဲနွားရဲ့ရေတဲ့ကငားရဲ့ရှင်းမဲ့စိတ်ကြီးပါဗျာငရဲခံရမယ်စိတ်ကြီးပါဗျာ46နှစ်လုံးဦးနေအဲ့ဒီလိုမြင်လာတယ်သူများမြင်လာတော့မသိပါဘူးကိုမြင်လာသူပြောတယ်အဲ့ဒီတော့ကသိလို့ရှိရင်ဥပဒေတော့ကိုချိုးနေရောအဲဖခင်မကြိုက်မနစ်သက်တဲ့အမြင်ဉာဏ်ရဲ့ဘယ်လိုမြင်ဘယ်လိုမြင်ရလဲမရှိတဲ့တရားတွေကိုမြင်ရဲ့မရှိတဲ့တရားတွေမြင်တော့ຢာကဒေါသမောဟဒီအိမ်ကြီးဆောက်လို့ရတယ်ဒီအိမ်ကြီးဆောက်လို့တော့ကိုနေရတော့အဲဒကာဒကာမပြအဲ့ဒါပရိစ္ဆသမုပ္ပါဒကာ၆ပောက်ကမိစ္ဆာဒိဋ္ဌိအမြင်အသိတွေကြောင့်ပရိစ္ဆာသမုပ္ပါလေရဘုရားကဟောထားတယ်မိစ္ဆာဒိဋ္ဌိတမာဒိဋ္ဌိအခုမြင်နေတာဟောလိုက်တာကအပေနိဗ္ဗာန်ကိုခွေးရဲ့ဝက်ရဲ့နွားရဲ့ရေတဲ့ကငါရဲ့အခုကြောင်ပြီးတော့ငါဒီပေါ်တာပါလေကြောင့်အင်းလေးတွေမှာငါဖိမ့်မှာအဲပိဋ္ဌာရှင်သိဗ္ဗံကဒီလိုနေမယ်ဆိုရင်တော့ယုံနာနဲ့မသိဘူးလောဘဒေါသမောဟတရားလေးနဲ့ခုံဝန်းပြီးတော့ဒီလိုနေကြမယ်ဆိုကိုကျိုးနေပြီသေကာနိစိစေစိတ်ကလေးလက်ထားမလို့နတ်ပြည်ကိုသွားတဲ့စိတ်လည်းမသိဘူး။ဇမာ20သွားတဲ့စိတ်လည်းမသိဘူး။နိဗ္ဗာန်သွားတဲ့စိတ်လည်းမသိဘူး။အပယ်ကျမဲ့စိတ်လည်းမသိဘူး။အကုသိုလ်စိတ်ကုသိုလ်စိတ်လည်းမသိဘူး။ဒီစိတ်တွေမှမသိတဲ့ပုဂ္ဂိုလ်ဘာမှမသိတဲ့ပုဂ္ဂိုလ်ကတော့စိတ်သေးတဲ့၄ဘက်ထောက်ရမှာပဲလို့။စိတ်မှမသိပါဘူး။
အဲဥပဇုံတို့လည်း၄၀နဲ့၆၀လို့သိတယ်မသိခဲ့မသိခဲ့တော့ကဲအခုစကားဓမ္မများ၄၀နဲ့၆၀လုံးလုံးကခွေးစိတ်ဝက်စိတ်နွားစိတ်ကြက်စိတ်ငရဲစိတ်ပိတ်တာစိတ်ဖြစ်တဲ့စိတ်ကြီးပရိစ္ဆာသမုပ္ပါလဲတဲ့စိတ်ကြီးဟောပါပြီကြာအပေလေးပါဘူးသုံးလုံးမြုပ်တဲ့စိတ်ကြီးဟောပါပြီကြာအဲ့ဒီအသိအမြင်ကတော့ဗာလဲတဲ့မိစ္ဆာစိတ်ကြီးအသိအမြင်ပါပဲကြာကဲမိစ္ဆာစိတ်ကြီးအသိအမြင်ကနေပြီးသမာဓိစိတ်ကြီးအသိအမြင်ပရိစ္ဆာသမုပ္ပါအခုလဲတဲ့တရားဟောအပေလေးပါကြားရပြီပရိစ္ဆာသမုပ္ပါယက်နေတဲ့တရားပရိစ္ဆာသမုပ္ပါလုံရောက်သွားတဲ့တရားဟောအသိဟောတော့ဘုရားကပဲသူဟောတာလေအသိကလုံးအများဆုံးတယ်အသိကလုံးအရှိဆုံးတယ်အသိကလုံးကိုရှိတာကိုသိရမယ်မရှိတာကိုမသိနဲ့ဘုရားကဘယ်သူဟောတာလဲခုနတော့မှာဟောလိုက်တဲ့တရားကမိစ္ဆာဒိဋ္ဌိအမြင်မိစ္ဆာဒိဋ္ဌိအတိအဲ့ဒီမိစ္ဆာဒိဋ္ဌိအမြင်အတိကမရှိတဲ့တရားတွေကိုမြင်တာမရှိတဲ့တရားတွေကိုသိတာအဲ့ဒါအတ္တပဲမရှိတဲ့တရားမြင်မရှိတဲ့တရားသိတာအတ္တဒါကြောင့်အပေဒီပါသုံးလို့လူသေးလို့လူမဖြစ်တဲ့စိတ်အဲ့ဒါလူသေးလို့လူမဖြစ်ဘူးတာတစ်ချက်ချမှတ်စိတ်ကဲလူသေးလို့လူဖြစ်တဲ့စိတ်ကိုဟောကြအောင်လို့ဦးဇင်းကကိုယ်စိတ်ကိုဆက်လာစိတ်တွေသိအခုပရိစ္ဆသမုပ္ပါလဲတဲ့စိတ်ခေါ်လိုက်အပေလေးပါးကိုသုံးလုံးမြုံမဲ့စိတ်ပရိစ္ဆသမုပ္ပါရပ်ပြီးတော့တခါတည်းလူဖြစ်မဲ့စိတ်ကိုဟောမယ်လူဖြစ်တဲ့စိတ်ကနေပြီးတော့လွတ်မြောက်သွားပြီးပရိစ္ဆသမုပ္ပါဘုံဘုံမှလွတ်မြောက်သွားတဲ့စိတ်ကိုဟောမယ်ဒါပါကြောင့်လည်းဒီလိုဟောတယ်ကိုစိတ်ကိုရှင်းတယ်ကိုမြတ်စိတ်ကိုရှင်းတယ်ကိုစိတ်ကိုရှင်းတယ်ကိုသိတာတော့အဲ့တော့ဒကာဓမ္မကတောင်ကြီးရဒကာဓမ္မတွေသိကြပါစေလို့ခောက်စိတ်ချအဲ့ဒါအပေလေးပါးကိုသုံးလုံးမြုံမှာလို့အဲ့တော့ခုနဟောလိုက်တဲ့ဥစ္စာပရိစ္ဆသမုပ္ပါဒေရတရားအခုဟောမှာကပရိစ္ဆသမုပ္ပါယက်တရားရဲ့ပရိစ္ဆသမုပ္ပါလွတ်မြောက်သွားတဲ့တရားဟောတရားနှစ်ပါးရှိတယ်ခုနကဟောလိုက်တာကမမြင်အတ္တတရားမသိအတ္တတရားမကြားအတ္တတရားမသိအတ္တတရားမနာအတ္တတရားမသိအတ္တတရားမစားအတ္တတရားမသိအတ္တတရားမသိအတ္တတရားမသိအတ္တတရားမကြမရှိတဲ့တရားလေအခုသိတဲ့တရားကဘာလဲမြင်အပ်တဲ့တရားသိအပ်တဲ့တရားကြားအပ်တဲ့တရားသိအပ်တဲ့တရားနာအပ်တဲ့တရားသိအပ်တဲ့တရားစားအပ်တဲ့တရားသိအပ်တဲ့တရားသိအပ်တဲ့တရားသိအပ်တဲ့တရားစကား၆ပါးပါမမြင်အပ်တဲ့တရားရှိရင်မြင်အပ်တဲ့တရားရှိမသိအပ်တဲ့တရားရှိရင်သိအပ်တဲ့တရားရှိဖြစ်တာရှိရင်မဖြစ်တဲ့တရားရှိပြက်တာရှိရင်မပြက်တဲ့တရားရှိတရားနှစ်ပါးရှိတယ်သမုဒိတ္တပရမတ္တနည်းနည်းရှိတယ်လောကီလောကုတ္တရာနှခါလာအဲ့ဒါစိတ်တွေကိုသဘောကိုသိသိချာချာကစာရီရွတ်ပြီးတော့ခေါ်နေတဲ့တရားမျိုးခန္ဓာကိုယ်ကရှားထားတဲ့တရားတွေစိတ်တွေကိုဖြစ်ပုံကိုတရားဓမ္မများကိုဖောက်ပြတာတောင်ကြီးရတရားဓမ္မတွေနောက်နဲ့လုံနဲ့လုံတော့ဥပဒေကအလုံးကမအပြောလုံးမဟုတ်အလုံးလုံးမှဆိုင်တယ်သတိပဋ္ဌာန်တရားလေးပါးကလွယ်လို့နေပါရောတရားမရှိဘူးလေမက်စမပဋိပဒတာအလေလန်းကြောင်းဘုရားဟောအဲ့တော့ဥပဒေတော့ဟိုတုန်းကတော့မသိတော့ဘယ်လိုဖြစ်တောင်ဝေကကြီးဖြစ်ပြီးတော့တခါတည်းကြောက်လန့်ပြီးတခါတည်းပြင့်တယ်။20နဲ့တလအယုတ်ကြီးအရေခံလူသေးရင်သိမသိတရားရ။သို့ပြီးတော့တခါတည်းကိုပြင့်လိုက်တဲ့ဥစ္စာမှာ20နဲ့တလ။အဲဒီတော့တခါတော့ကမပြဥပဒေပြင့်လာတဲ့တရားကြီးသိဖို့လေးတွေမရှိတဲ့တရားကလည်းဥဒုမသိ။ရှိတဲ့တရားကိုသိတယ်သိဖို့လေးတွေကိုတခါတော့ကမပြဖောက်တယ်ကွာ။အဲဒီတော့ဖျားဟောထားတာကဘာလဲတဲ့သတိပဋ္ဌာန်တရား၄ပါးရှိသတိပဋ္ဌာန်တရား၄ပါးရှိတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာဓမ္မာသတိပဋ္ဌာန်ဓမ္မာ ानु ပါဒနာသတိပဋ္ဌာန်တရား၄ပါးရှိအဲ့တော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာပေါ်တာပါနဲ့ဒီဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာဆိုတာသာဃာများဒီစိတ်တာသတိပဋ္ဌာန်စိတ်တာဥပါဒနာဆိုတာအနာဂါနိယသိဓမ္မာသတိပဋ္ဌာန်ဓမ္မာဥပါဒနာဆိုတာယဟန္တာနိယသိသတိပဋ္ဌာန်တရားနိယအဲဒီတော့ဘုရားကထားပြတယ်အတကားထားပြတယ်တရားမျိုးဘုရားထားပြတချို့ကာယသတိပဋ္ဌာန်ကာယဥပါဒနာလည်းမသိဘူးကမ္မထာလည်းမသိဘူးဥပါဒနာလည်းမသိဘူးသမာဓိပညာလည်းမသိဘူးအဲခုနတုန်းကတရားကောင်ပြဟောလိုက်တဲ့ဥစ္စာကလောဘယဉ်လောဘယဉ်ဟောဟာယဉ်သုံးယဉ်ပြီးလိုက်တယ်အဲ့ဒါပါလေအပေကြမယ်အခုယဉ်စည်းအောင်မယ်ဘယ်ရင်စီးမလဲတော့မှရင်စီးတာကိုပြောတယ်အဲ
သတိပဋ္ဌာန်တရား၄ပါးနဲ့လိုက်တော့အတိတ်ကလာတော့ဥပဒေလို့လဲ56နှစ်လုံးကမသိခင်ဘုရားကြိုက်တဲ့တည်းအတိတ်ကိုမသိခင်ဘာရင်သိခဲ့လဲဆိုဘုရားကတော့ဒီရုပ်နဲ့ဒီနာဟာလက္ခဏာလို့ရှိတယ်ကွာဘယ်လက္ခဏာလဲနာဣလက္ခဏာယုတ်ဣလက္ခဏာအတုဝါယလက္ခဏာလက္ခဏာ၃ပါးဥပဒေနဲ့အတိတ်ကလာတော့သိထားတယ်အတိတ်ကအမေအဖေများပြောတဲ့လက္ခဏာ၃ပါးရှိတယ်ဘုရားကတော့ဒီခန္ဓာကြီးကလက္ခဏာ၃ပါးအတိတ်ကဥပ္ပဒေ46နှစ်လုံးသိကြတာအမေအဖေများကဘယ်လိုပြောလဲလဲခန့်နေနေဘူးပရိဟုစိတ်ပရိဟုစိတ်အမေလုပ်တယ်ဟာလူလေးပရိကံပရိကံပြောပရိတလုံးဆားလိုက်အနိစ္စဆိုသားဆိုရတယ်အနိစ္စပရိတလုံးတစ်ခါကိုင်းပြီးဒုက္ခလို့ဆိုဒုက္ခလို့ဆိုပရိတလုံးဆိုအနတ္တအဲပရိစိတ်ကတော့ပရိရောအမေအဖေလေးသင်ပေးလို့ပရိတလုံးစားလိုက်အနိစ္စပရိတလုံးစားလိုက်ဒုက္ခပရိတလုံးစားလိုက်အနာတ္တအဲဒီလိုအမိအဖိများသင်ပေးတဲ့ပရိတလုံးကိုစားလိုက်ရင်အနိစ္စပရိတလုံးစားလိုက်ရင်ဒုက္ခပရိတလုံးစားလိုက်ရင်အနာတ္တအဲ့ဒါပဲအဲ့ဒီအနာတ္တအမိအဖိသင်ပေးတဲ့အနိစ္စဒုက္ခအနာတ္တဒါသိအဲ့ဒီလက္ခဏာပဲဒီဖယားကြိုက်ရင်တဲ့လက္ခဏာသဘာဝကိုသာမြင်ရောက်မသိမသိရတော့မိဘများသင်ပေးတဲ့အနိစ္စအခုသိလာတော့ဖယားကြိုက်တဲ့လက္ခဏာသဘာဝပါမြင်ရသဘောတရားတွေကိုသိလာတော့အမေအဖေကြီးသင်ပေးထားတဲ့အနိစ္စဒုက္ခအနတ္တဘာအနိစ္စဘာဒုက္ခဘာအနတ္တလဲသိလာတော့မရှိတဲ့တရားတွေကိုကိုယ်ွယ်သွားတဲ့အနိစ္စကိုကိုယ်ွယ်သွားတဲ့အနိစ္စပကံကွဲလို့အနိစ္စခလုတ်တိုက်တိုက်တဲ့နာသွားတဲ့ဒုက္ခလူတည်တော်မြင်တော်အနာတ္တအဲ့ဒါဥခွဲအနိစ္စငံခွဲအနိစ္စခလုတ်တိုက်သူဒုက္ခလူတည်တော်အနတ္တဒါသိတကယ်ဖယားစိတ်စစ်တဲ့လက္ခဏာသဘာဝကိုသိနေတယ်မသိဘူးမသိရတော့ဘာလဲတော့အမေအဖြစ်သင်ထားတဲ့အနိစ္စဒုက္ခအနတ္တဥခွဲလို့အနိစ္စဗရံခွဲလို့အနိစ္စခလုတ်တိုက်သူနာသွားတဲ့ဒုက္ခလူတည်တော်အနတ္တဒါပဲမြင်တယ်ဖယားစိတ်စစ်တဲ့လက္ခဏာပုံပါကိုမမြင်ဘူးဘယ်လက္ခဏာလဲတဲ့နာလက္ခဏာယုတ်လက္ခဏာအတုပါလက္ခဏာလက္ခဏာပုံပါရှိဒီခန္ဓာကြမင်းတို့ခန္ဓာဟာလက္ခဏာပုံပါပဲရှိသေးတယ်ဘာရှိသေးกว่าဒီခန္ဓာကြဘုရားကဝိတကပုံဘုရားကထားပြတယ်ပရိယတ်ထားပြဝိတကလုံးဇာတိလေးပါရဲกว่าအာယရဏရဲกว่าခန္ဓာ၅ပါးရဲတယ်နာဣဒက္ခနာရဲ့ယုတ်ဣဒက္ခနာရဲ့အတုပဣဒက္ခနာရဲ့သစ္စာလေးပါးရဲ့မဲ့ပင်ပြပါရဲ့နာယုတ်ပဲတဲ့ယုတ်နာရဲ့ဒါပဲသိတယ်ကိုုံရောတဲ့မင်းတို့ဒါကြည့်အဲဖရာကဟောတယ်အဲ့တော့ခန္ဓာရှားလိုက်တဲ့အချိန်ကပရိပဌာန်တရား၄ပါးနဲ့လိုက်ဘယ်လိုလိုက်ကနဦးစိတ်ကလေးဥပဒေလိုလိုက်ပုံလိုက်ပြီးပြောပြပါလေတောင်ကြီးကတရားတော်မှာလိုက်ပုံလိုက်ပြီးကိုသိတောင်းနဲ့စင့်တောင်းဥပဒေကတရားမြင့်ပြီးပြန်ပါအဲ့ဒါကြောင့်မသိသေးကြကြတရားနာတာနဲ့လည်းပဲဒီမဲ့အသိဉာဏ်လေးကြီးဝင်သွားပြီးတော့သောတာပန်ဖြစ်ခြင်းပြန်အပေတကားဖြစ်ခြင်းတရားဟာနာရင်ဒီမဲ့သဘောပေါက်သွားပေါ်တာအကုသိုလ်စိတ်ဒါကကုသိုလ်စိတ်ဒါကအဲမဟာကုသိုလ်စိတ်ပါလားဒီလိုတရားနာလိုက်လို့ဖယားလက်ချက်ကလည်းဒီမဲ့သဘောတကားထားနာကြတာနဲ့အကြောင်းတရားအကျိုးတရားသိပြီးအမှန်ဒီအမှားတွေသိသွားလို့သမှုတိစ္ဆာပရမတ်စ္ဆာနည်းနည်းကံကတ္တသိသွားတယ်သောတာပန်ကြီးဩတာပန်ဆိုတာအမှားနဲ့အမှားနှစ်ဌာနပညာပရမယူသိသွားတယ်ပညာပရမစပ်ပြီးသိသွားတယ်အဲတရားနာတယ်ဒါကြောင့်မို့သိသိချာချာကိုနာကြပါဘူးသဘောပေါက်ဥပဒေကအဲတရားဟောမိလို့ရှိရင်လည်းဒကာဒကမတွေအပေဒကပုတ်အောင်သဘောကိုသိချာသိတယ်ကိုဟောတယ်အဲ့ဒီတော့ဒကာဒကမများလည်းသရာနဲ့နာသိသိချာချာသိတယ်ကိုဟောတယ်သိတယ်ဟောတော့အခုသိသိချာသဘောပေါက်အောင်သိသိချာနာပါအဲအပေလေးပါတော့မနာတဲ့ပုဂ္ဂိုလ်ကတော့သူသူရမှာမဟုတ်ဘူးနဲ့ဒါကြောင့်မသိဘူးပြောသွားသိဘူးပြောသွားအဲ့တော့ဘယ်နဲ့ကြောင့်လဲတဲ့ခန္ဓာကိုရှားလိုက်တယ်ဖယားကြိုက်နေတဲ့အသိသိအောင်လို့ရှားကြည့်ပရိပဌာန်တရား၄ပါးလဲဘယ်လိုလိုက်လဲကတုစိတ်ကလေးဟာအာနာပါနတိအာနာပါနသံသံယူလိုက်ဘယ်လိုဇာန်လိုက်စိတ်ကလေးဇာန်ဆိုတဲ့ဥစ္စာကဘယ်လိုပါလဲစိတ်ကလေးစီးငိမ့်တာစိတ်ကလေးညွန့်တာဇာန်
သမာဓိဆိုတာတည်ကြည်တာသံခေါ်တယ်အဲ့တော့အာနာပါနသတိအာနာပါနဆံယူလိုက်ဘာတွေယူလိုက်ဝါယောယုတ်လက္ခဏာသဘာဝယူလိုက်ဘယ်လိုယူလိုက်လဲအစ္စတသံငါတွန်းလိုက်တဲ့သဘောလေးဗဟိတကစံပို့လိုက်တဲ့သဘောလေးဝါယောယုတ်လက္ခဏာဝါယောတဤသဘောဝါယောယုတ်သဘောကဘာလဲဝါယောယုတ်သဘောကတွန်းတဲ့သဘောကံတဲ့သဘောလှုပ်ရှားတဲ့သဘောဉာဏ်ဝိသီးပြပြီးထောက်ခံနေတဲ့သဘောဟောခန္ဓာမှာကြာလိုက်တော့အစ္ဆတသဏ္ဍာန်ကတွန်းတဲ့သဘောလေးဗဟိတကကံပုတ်လိုက်တဲ့သဘောလေးတွန်းတာလေးလည်းသိလိုက်တယ်ကံတာလေးလည်းသိလိုက်တယ်တွန်းတာလေးလည်းသိလိုက်တယ်ဓာတ်လေးလည်းသိဓာတ်လေးသိသိမနန်းလေးဘယ်အောင်ပေါ့မသွားတော့ကြာကြာထိုင်မှမြလာတော့အောက်ကအမှန်နဲ့ဘယ်နဲ့တွေ့တာလဲတဲ့ဒီခါကျတော့ဖတ်ပါဝေဒနာဖြစ်ဝေဒနာဖြစ်လာတဲ့ဒီခါကျတော့နာတိယတွန်းနေကံနဲ့သိနေတဲ့နာမနေနိုင်တော့ဘုရားကသတိပဋ္ဌာန်တရားဝေရဏအဲကာယဝေရဏသိကြဓမ္မသတိပဋ္ဌာန်တရား၄ပါးသူသဘောအတိုင်းလိုက်တော့ပါတယ်ငါသဘောမလောက်ပါနဲ့ငါသဘောလောက်ရင်အတ္တသူသဘောလောက်ရင်အနတ္တအဲ့ဒါသူသဘောအတိုင်းဟာကနဦးတော့အတ္တနဲ့လို့မင်းဒီနေရာသိဆိုပြီးတော့တွန်းတာလေးသိကံတာလေးသိတွန်းတာလေးသိကံတာလေးသိသိကြာကြာထိုင်မှများလာတော့ဝေရဏဖြစ်လာတယ်အဲ့ဒီတော့ကနဦးဆောင်တဲ့ဘာသာကတဲ့လာတယ်အဲ့တော့အခုယောဂီပုဂ္ဂိုလ်တွေအခုလာရောက်တဲ့တရားဓမ္မအရင်းလည်းပဲပထဝီရောက်တဲ့အာဘောယုတ်တိသောယုတ်ဝါယောယုတ်ဓာတ်ကြီးကြီးပါရှိတဲ့မြက်ကပထဝီဓာတ်ကလည်းတတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်အာဘောယုတ်ကတတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်တိသောယုတ်ကတတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်ဝါယောယုတ်ကတတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်ဓာတ်ကြီးကြီးပါကဘာဘာတတ်ဓာတ်ကြီးလေးပါသဘာဝသတ္တအရိယသူတို့ကောင်းကြလားအခုကကြခဏခဏသိကြည့်သိကြည့်တော့ငါဘယ်ရုပ်ကတတ်တယ်ဆိုတော့သိတာကဝိသံညာရဝိသံညာရသိရမှာမကြောက်ကုရုစင်အကားများကတော့သိရမှာကြောက်ဆရာဝန်အားကိုးတယ်ဆရာဝန်ကြီးတွေသိတာပွားတာပဲဟဲ့ကုရုစင်များသိရမှာကြောက်အရိယများကသိရမှာမကြောက်ဘာနဲ့ပဲဘာနဲ့ဖြစ်ဖြစ်သိတယ်ဘာကြောင့်သမာဓိရရှိတာလဲသိကလေးစင်ငြိမ်အောင်ထားနိုင်တဲ့ဝိသံပညာရတာကုရုစင်များကတော့ဘယ်သွားလို့ဘယ်လာရမှမသိတဲ့ပုဂ္ဂိုလ်သိရမှာကြောက်တာပေါ့အပုရုဇဉ်ဒါကြောင့်မလို့အပယ်ဆင်းတာတရားမှကြောက်တယ်ကွာဒေါသကအပယ်သွားပြီရေကြတယ်တရားမှကြောက်ဘူးအရိယသူတော်ကတရားမှမကြောက်ဘူးကိုသွားရမယ်ပုံကိုမြင်နေရညမာသွားရမယ်ပုံကညမာမြင်ပြီနတ်ပြည်သွားရမယ်ပုံကနတ်ပြည်မြင်နိဗ္ဗာန်သွားရမယ်ပုံကနိဗ္ဗာန်မြင်တယ်ငါသွားရမယ်ပုံသာငါသွားရမယ်နေရာဒါကိုဆိုသိတာတရားမှဘယ်တော့မှမကြောက်ဘူးပုရုဇဉ်များကတော့ဘာမှမမြင်ပဲဘူးသူတို့မြင်နေတာကလောဘဒေါသမောဟဒါလည်းရှိတော့ကားနေအဲ့ဒါကြောင့်မလို့ဘယ်တော့အရိယာများကတော့ဒီလိုမြင်နေတာမဟုတ်ဘူး။တမာဒိဋ္ဌိညာတမာဒိဋ္ဌိမျက်စိဓမ္မစက်ကိုကြီးတွေ့ပြီးတော့နေ။ဒါကြောင့်ဘုရားရှင်ကိုတော်များကြည့်ရတယ်။ဓမ္မစက်ကြာတရားတော်များပြောတာ။ဘယ်လိုဟောတာလဲ။စက်ကုံဥဒ္ဓပါတိညာနာဥဒ္ဓပါတိဉာဏ်ညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိဘုရားဟောတာအတ္တထဖြစ်တဲ့တရားတွေ။တမာဒိဋ္ဌိရှင်ထိုးထွက်ပြီးလောကတုံးမှာဘုံပေါ်မှာအကုန်သိတာ။အဲဒါသတိပဋ္ဌာန်တရား၄ပါးနဲ့လိုက်လိုက်တဲ့အချိန်ကကြတော့ဓာတ်ကြီး၄ပါးဟာတဘာဝကဥဆောင်တဲ့ပထဝီဓာတ်ကဥဆောင်တဲ့လာတဲ့အချိန်ကသင်လာတယ်တောင့်လာတယ်ထုံလာတယ်ကျင်းလာတယ်အောင်လာတယ်ကြိုက်လာတယ်ဒါသူကတော့ဥဆောင်တဲ့လူပထဝီဓာတ်တတ်ပြီတဲ့ဒါကြောင့်တရားဆိုတာထိုင်နေတယ်အပေလွတ်ပါလေဒါကြတဲ့မှာအဲပထဝီဓာတ်ဥဆောင်တဲ့လာလို့ရှိရင်နောက်ကအာဘောနဲ့ပါတယ်ပြည်စုံနဲ့ပါတယ်ဝါညောနဲ့ပါတယ်ဓာတ်ကြီး၄ပါးသတိချက်တင်းနဲ့တောက်တယ်လို့ဥဆောင်တက်လာလို့တင်းတာကိုအရင်သိလိုက်လို့ပထဝီကြိုက်ရဲ့လို့ပထဝီသဘောရဲ့လို့ပထဝီရုပ်ရဲ့လို့ပြောရအောင်နောက်ကအာဘောလည်းပါတယ်စီစောလည်းပါတယ်ဝါရောလည်းပါတယ်ဓာတ်ကြီးပါသတ်တိတက်လာသတ်တိဖြစ်အဲ့တော့နာတိယာတွုံးတဲ့ကံရဲ့သိတဲ့နံတရားဟာဖြင့်တင်းတာပေါ်တော့တင်းတယ်လို့သွားသိလိုက်ဝေဒနာနဲ့ခံစားပါဝေဒနာခံစားတော့အစ္စကပ္ပဏ္ဏကနာရီယာတောနာကနာသိနေတာကာယသိနေတာဝေရဏသွားပြီးသိလိုက်ဝေရဏသွားပြီးသိလိုက်တဲ့အချိန်ကကျတော့နာဝေရဏခံစားနေဝေရဏခံစားရတော့ဝေရဏသတိသတိပ္ပဏ္ဏတရား၄ပါးနဲ့တိုက်ဘုရားကဟောထားတာသတိပ္ပဏ္ဏကာယဝေရဏစိတ်ကဓမ္မဟောထားတာကနုံးစိတ်ကလေးကတော့နာရီယာတောနာကနာသိတာကာယသိကြာကြာထိုင်မှပြလာတော့အောက်ကအမှန်နဲ့ကိုယ်နဲ့တွေ့လိုက်တဲ့ခါဖတ်တာဝေဒနာဖြစ်လာတာဓာတ်ကြီးလေးပါပေါ်လာပထဝီပေါ်လာတဲ့အချိန်ကတင်းလာတယ်ဆိုတော့တင်းတယ်လို့နာကနာတိပြသိနေတဲ့နာပြမနေနိုင်တော့ဝေဒနာသွားပြီ
ဝေဒနာတွေကဝေဒနာခံစားနေတော့ဝေဒနာတွေဝေဒနာကိုတင်းညာပေါ်လာတော့တင်းညာကိုမသိတင်းညာရှိလိုက်လို့ရှိရင်ကဘာလောက်သားဖြစ်နေတာတင်းညာပြီးသိတင်းညာလို့မရှိဘူးဘုရားကဘာဟောတာလဲဇာတိ၄ပါးတယ်ခန္ဓာ၅ပါးတယ်ဉာဏ်ဤလက္ခဏာတယ်ယုတ်ဤလက္ခဏာတယ်အတုပဤလက္ခဏာတယ်ဘုရားကဟောတာခန္ဓာ၅ပါးဘုရားဟောတာနာဝေဒနာဘဝခံစားလိုက်တော့ဝေဒနာခံစားဖို့တိုက်ဘယ်လိုဝေဒနာခံတာလိုက်ကြလဲဝေဒနာဒီနာဘုရားကဟောတာဝေဒနာခံတာဝေဒနာခံစားမှုဟောတယ်ဘယ်လိုလိုက်လဲတင်းညာမလိုက်ဘူးအကျိုးတရားအကြောင်းလိုလိုက်အဲ့တော့ဒီတင်းညာကြီးအကျိုးတရားကြီးတောက်ညာကြီးအကျိုးတရားကြီးဒီတောက်ညာတင်းညာအကျိုးတရားကြီးမလိုက်အကြောင်းကိုနာကိုတတ်လိုက်စိတ်တသင်္ခါရဖြစ်ပါလို့အကြောင်းကိုတတ်လိုက်ဘယ်လိုတတ်လိုက်လဲတင်းညာပေါ်လာတော့တင်းတယ်လို့လုံးစိတ်ကြီးကဘွားပြန်မင်းကတင်းညာမဟုတ်ပါဘူးတင်းနဲ့တောက်ဆုံးနဲ့တင်းနဲ့လို့မရှိဘူး။ဘာရှိလဲ။ပေါ့ပြန်နဲ့ရုပ်ဝေဒနာပါပေါ့။ရုပ်သိရင်ဝေဒနာပေါ်ကိုတင်းနဲ့လို့ကြည့်တဲ့စိတ်ကစိတ်ကလေးမြန်မြန်ပြောင်းလိုက်။ဝေဒနာပေါ်ကစိတ်ဝိပဿနာညာဝိပဿနာစိတ်။ဒါကြောင့်မလို့ဒကာဒကမများတဲ့တောင်ကြီးကဒကာဒကမတွေရှင်းတဲ့ပုဂ္ဂိုလ်တွေရှိကြတယ်။နိဗ္ဗာန်ပေါ်မဲ့အရိယသူတော်ပေါ်ကြီးကောတာပန်လောကကြီးတွေလည်းရှိကြတယ်မယ်။သရဂံတောင်းကြည့်ရရှိကြလိမ့်မယ်အနာဂံတောင်းကြည့်ရရှိကြလိမ့်မယ်ပါရမီရင့်သားနဲ့ပုဂ္ဂိုလ်တွေလည်းရှိကြလိမ့်မယ်အဲ့တော့ရှိတဲ့စိတ်တွေကိုအတိစိတ်တွေကိုသောတာပန်စိတ်တွေသရဂံစိတ်တွေဓာရီကိုသကားကမှာအတိစိတ်ကလေးကိုပြောပါအဲ့တော့ဘယ်လိုကနဦးစိတ်ကလေးကပြင်ဘယ်လိုသွားပြီးအကုသိုလ်စိတ်ဖြစ်လိုက်ကြမင်းအကုသိုလ်စိတ်ကပဲတည်းနဲ့တင်တာပေါ်တော့တင်းတယ်လို့သွားပြီးလိုက်တာအကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ကိုမက်စီကတက်လိုက်နေဘယ်လိုတက်လိုက်ရှင်းစိတ်ကဖြစ်ပြသွားတဲ့လောဘစိတ်တင်းတယ်လို့ပြီးလိုက်တဲ့စိတ်ကတင်းညာကိုမခံစားခြင်းနဲ့ဒေါသစိတ်ဖြစ်ပြီးအဲ့ဒီဒေါသစိတ်ဖြစ်တာတင်းတယ်လို့ကပ်ခင်လိုက်တဲ့စိတ်ကຢာကစိတ်ကပ်ခင်တာလောဘစိတ်မခံစားခြင်းနဲ့ဒေါသစိတ်အဲ့ဒီຢာကစိတ်ဒေါသစိတ်ဖြစ်တယ်မောဟစိတ်တင်းတယ်လို့သွားပြီးရမှာအဲ့ဒါအကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ဖြစ်မှာဆိုလို့မဟာကုသိုလ်စိတ်ဝိပဿနာညာဝိပဿနာစိတ်မဲ့ကုသိုလ်စိတ်ကနေပြီးတော့နောက်ကနေပြီးနောက်စိတ်ကတိုက်ပြီးမင်းဟာတင်းနေတောက်နေထုံနေကျင်းနေအောင်နေပူနေအေးနေလှုပ်နေရွာနေဆင်းရဲနေချမ်းသာနေမရှိပါဘူးကွာမင်းပါရှိတယ်ဖောက်ပြန်တဲ့ရုပ်ဝေဒနာပါရှိဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒီလိုရှိဖောက်ပြန်တဲ့ရုပ်ဝေဒနာဒီလိုရှိဩဝေဒနာတွေဖောက်ပြန်တဲ့ရုပ်ဝေဒနာလည်းဥတော့စိတ်ကလေးကပဲလို့ပြောတယ်ကနဦးစိတ်ကလေးကတင်းနာပေါ်လာပြီဆိုရင်တင်တယ်လို့လည်းဦးစိတ်ကလေးကသွားတည်လိုက်တယ်တင်တယ်လို့ပြီးလိုက်တဲ့စိတ်ကသာအကုသိုလ်စိတ်အပယ်သွားမယ်စေဝေဒနာပေါ်မှာအကုသိုလ်စိတ်ဖြစ်သွားအဲ့ဒီစိတ်ကနေပြီးနောက်စိတ်ကနေပြီးမဲ့ကုသိုလ်စိတ်ဝိပဿနာဉာဏ်ဝိပဿနာစိတ်ကအဲ့ဒီအကုသိုလ်စိတ်ကိုနောက်ကယုံနာနဲ့တတ်လိုက်တယ်ဘယ်လိုတတ်လိုက်တယ်မင်းဟာတင်တယ်လို့မရှိပါဘူးကွာဖောက်ပြန်တဲ့ရုပ်ဝေဒနာပဲဆိုဖောက်ပြန်တဲ့ရုပ်ဝေဒနာကိုအကုသိုလ်စိတ်ကနေပြီးတော့ဝိပဿနာဉာဏ်ဝိပဿနာစိတ်နဲ့မဲ့ကုသိုလ်စိတ်ကိုယုံနာနဲ့ယုံနာပေါ်ကိုစိတ်ကလေးသိတာအဲ့ဒါပါလို့မဲ့ကုသိုလ်စိတ်ဘုရားကတုံ့ပြန်ဟောတယ်အဲ့တော့တင်းနာမရှိတော့ဘူးဘာရှိလိုက်တယ်ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့ဒီလိုသိတာစိတ်ကြောက်ပါလိုက်ဝေဒနာဘဝနဲ့ဒီစိတ်ကြောက်ပါလိုက်ဝိပဿနာညာဝိပဿနာစိတ်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒီလိုသိတင်းနာကပြတ်သွားတယ်နောက်ထုံနာကြီးပေါ်လာထုံတယ်လို့လည်းဥပွားသိလိုက်ထုံတယ်လို့လည်းမင်းထုံနာမဟုတ်ပါဘူးကွာဒီဝေဒနာဘဝကဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့တခါစိတ်ကြောက်ပလိုက်။အဲထုံတယ်ဆိုတဲ့အကုသိုလ်စိတ်ကိုနောက်ကယုံနာဝိပဿနာညာဝိပဿနာစိတ်နဲ့မဲ့ကုသိုလ်စိတ်နဲ့တတ်ပလိုက်။အဲဒီမှာຢာကစိတ်သောတာစိတ်အဲ့ဒီပုံမျိုးဖြစ်တော့။ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့ဒီလိုပဲသိတာ။သင်္နာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာထုံနာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာကြိုက်ခါပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာကြက်ခါပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာအစာနဲ့အလေအထုတ်လိုက်တာလို့လားဇာတိလေးပါသက္ကာရကိုဘာရှိလိုက်ကြလဲတင်နာလည်းမရှိတော့ဘူးတောင်းနာလည်းမရှိတော့ဘူးထုံနာလည်းမရှိတော့ဘူးအောက်နာလည်းမရှိတော့ဘူးကြက်ထားလည်းမရှိတော့ဘူးဒီစိတ်ကြီးချုပ်ဘယ်စိတ်ကြီးစိတ်တသင်္ခါရအဲ့ဒီပေါ်ချုပ်ပြီးဘာရှိတယ်မိစ္ဆာဒိဋ္ဌိပြုတ်သွားပြီးတော့သမာဓိဒိဋ္ဌိဖြစ်ဝေဒနာပေါ်မှာဘယ်လိုဖြစ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့သဘောလေးကိုသိလိုက်တာကရုပ်ကိုပိုက်ချပြီးတဲ့စေနောက်စိတ်ကလေးကဝေဒနာကိုသိလိုက်တာကနာမ်ကိုဝေဒနာခန္ဓာနာမ်ကိုသိလိုက်တဲ့စေဒါဝိပဿနာညာဝိပဿနာစိတ်ဖြစ်အဲ
င်းမြင်လည်းမသိတော့ဘူး၊တောင်းနေလည်းမသိတော့ဘူး၊ထုံနေလည်းမသိတော့ဘူး၊အောက်နေလည်းမသိတော့ဘူး၊ကြိုက်တယ်လည်းမသိတော့ဘူး၊ကြက်တယ်လည်းမသိတော့ဘူး၊ဆင်းရဲတယ်လည်းမသိတော့ဘူး၊ချမ်းသာတယ်လည်းမသိတော့ဘူး။ဘာပဲဖောက်ပြန်ဖောက်ပြန်ဖောက်ပြန်နေရုပ်ဝေဒနာဒါပဲသိတာ။ဖောက်ပြန်နေရုပ်ဝေဒနာကနေပြီးဝေဒနာသည်နာမဲလို့ဆိုပြီးနာစိတ်ကြောက်တယ်။ဖောက်ပြန်နေရုပ်ဝေဒနာဝေဒနာသည်နာပါလားလို့အခါနဲ့နာစိတ်ကြောက်တယ်။နာသိအဲတခုပြီးတခုဖောက်ပြန်တဲ့ရုပ်ဝေရဏဖောက်ပြန်တဲ့ရုပ်ဝေရဏဖောက်ပြန်တဲ့ရုပ်ဝေရဏဒါကဝေရဏဝေရဏကနေပြီးနာသိကိုကြောက်ပလိုက်ဒီဝေရဏဘောကကြီးကြောက်တယ်ဓာတ်ကြီးလေးပါရုပ်ဝေရဏဘောကကြီးစိတ်ကြီးကြောက်ပဲကြာသူပညာကိုစိတ်ပဲအပယ်သွားတာလည်းစိတ်နတ်ကြီးသွားတာလည်းစိတ်ဇမာနစေသွားတာလည်းစိတ်နိဗ္ဗာန်သွားတာလည်းစိတ်ဘုရားကစိတ်ပြန်ဟောအဲ့တော့မရှိတဲ့တရားကိုမသိတော့ဘူးရှိတဲ့တရားကိုသွားသိတယ်ဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီနာနာသိကကြောက်တယ်နာသိကနေပြီးတော့ဝေဒနာဒီနာနာသူဘောဘာလောက်တတ်တယ်လဲဆိုပြီးတော့ဝေဒနာဘောကိုသူဘောလိုက်ကြည့်နာမှာနာကြည့်လိုက်တော့နာဤသဘောသူဘောကိုတွေ့ဘယ်လိုတွေ့ဩတွေ့ပြီသူဘောဝေဒနာဘောကိုသင်နာလေးနဲ့ခံစားလိုက်တဲ့သဘောတောင်းနာလေးနဲ့ခံစားတဲ့သဘောထုံနာလေးနဲ့ခံစားလိုက်တဲ့အောက်နာလေးနဲ့ခံစားလိုက်တဲ့ကြက်ထားလေးနဲ့ခံစားလိုက်တဲ့ပူဓာလေးလည်းခံစားလိုက်တယ်ဤဓာလေးလည်းခံစားလိုက်တယ်လှုပ်ဓာလေးလည်းခံစားလိုက်တယ်ငြိမ့်နေတဲ့ဓာလေးလည်းခံစားလိုက်တယ်နာဤသဘောမှာသူကခံစားပြီးပြက်နေတဲ့သဘောမှာလားဒီလိုသိလိုက်ဟောခံစားပြီးပြက်နေတဲ့သဘောလေးကိုသိခံစားပြီးပြက်တယ်ခံစားပြီးပြက်တယ်ခံစားပြီးပြက်တယ်ခံစားပြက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 ်တင်းနေတောက်နေထုံနေရှင်နေဆိုတဲ့စိတ်ကြံခါရတဲ့ချက်ပရိစ္ဆာသမုပ္ပါဒ်ရပ်သွားဘာကြောင့်ရပ်တင်းနေလည်းမသိတော့ဘူးတောက်နေလည်းမသိတော့ဘူးဝေဒနာဘာပဲပေါ်ပေါ်ခံစားတာပဲဒီအဲ့ဒီအစ္စတတ္တံကဘာဖို့တရှိလေးပါတော့ကရှင်းပြနေတဲ့ဖောက်ပြန်နေတဲ့ရုပ်တရားတွေဟာတင်းနေလည်းမသိတော့ဘူးတောက်နေလည်းမသိတော့ဘူးထုံနေလည်းမသိဘူးကျင်းနေလည်းမသိဘူးအောက်နေလည်းမသိဘူးကြိုက်တယ်လည်းမသိတော့ဘူးကြက်တယ်လည်းမသိဘူးချွေးကြီးကြလာတယ်လည်းမသိတော့ဘူးပူတယ်လည်းမသိဘူးအေးတယ်လည်းမသိဘူးလုံးတယ်လည်းမသိဘူး၊ကောင်းတယ်လည်းမသိဘူး၊ကောင်းတယ်လည်းမသိဘူး၊ဆင်းရဲတယ်လည်းမသိဘူး၊ချမ်းသာတယ်လည်းမသိတော့ဘူး။ဘာပဲသိတယ်လဲ။ဓာတ်ကြီးလေးပါးဘာပဲပေါ်ပေါ်နာဤခံစားတဲ့သဘော၊သိနာပေါ်လည်းခံစားတဲ့သဘော၊တောက်နာပေါ်လည်းခံစားတဲ့သဘော၊ထုံနာပေါ်လည်းခံစားတဲ့သဘော၊အောက်နာရာပေါ်လည်းခံစားတဲ့သဘော၊ကြက်ထားပေါ်လည်းခံစားတဲ့သဘော၊ချွေးကြီးကြလာလည်းခံစားတဲ့သဘော၊ပူရာပေါ်လည်းခံစားတဲ့သဘောဤဓာပေါ်လဲခံစားတဲ့သဘောလှုပ်ထားပေါ်လဲခံစားတဲ့သဘောတွန်းနာပေါ်လဲခံစားတဲ့သဘောနာဤလက္ခဏာတပါးသိတော့ဤကောသမောတစ်ခုကြီးတဲ့နာဖြစ်ပြတ်ဆုံးဝေဒနာဘောကနာဖြစ်ပြတ်ဆုံးသိတ္တသင်္ခါရချုပ်သွားပြီပြစ္ဆုတ်ပံတဲ့တယ်ကြီးခံစားပြီးပြက်တဲ့သဘောနာဤလက္ခဏာတစ်ခုနဲ့ဖြစ်သိကလေးသိတ္တသင်္ခါရကိုချုပ်ဘူးနိဗ္ဗာန်ဆိုတာသိတ္တသင်္ခါရချုပ်အဲပရိစ္ဆာသမုပ္ပါဒ်ဒီမှာရပ်ဘယ်မှာရတယ်လဲတဲ့အစ္စတတ္တသဏ္ဍာန်ကနေပြီးတော့ဓာတ်ကြီးလေးပါးဘောကနာဤလက္ခဏာခံစားပြီးခံစားတဲ့သဘောလေးတစ်ခုတည်းသိတာခံစားတဲ့သဘောလေးသိခံစားတဲ့သဘောလေးတစ်ခုတည်းကိုသင်္နာ၊ကောင်းနာ၊ထုံနာ၊ကျင်နာ၊အောက်နာ၊ပူရာ၊ဤတာ၊လောက်တာ၊ယွာတာ၊ချင်းရတာ၊ချမ်းသာတာဒီစိတ်တွေမဖြစ်တော့ဘူးသိကြတဲ့ခါရတယ်ဆုံးမိစ္ဆာဒိဋ္ဌိကျုပ်သွားတယ်ဘာစိတ်ကြံတဲ့သမာဓိဋ္ဌိသမာဓိဋ္ဌိဆိုတာအမှန်မြင်ရမယ်တရားအမှန်မြင်ရမှာပါကတော့ယုံနာလက္ခဏာသဘာဝကိုမြင်နေရမယ်ယုံလက္ခဏာနာလက္ခဏာအတုပိုက်လက္ခဏာလက္ခဏာကိုဒီလိုမြင်နေရအဲ့ဒီလိုမြင်တာပါလေတဲ့နာဣလက္ခဏာဇာတိလေးပါးဘောကနေပြီးတော့နာဣလက္ခဏာခံစားတဲ့သဘောလေးကိုဒီတစ်ခုလည်းသိတာဧကောဓမောတစ်ခုလည်းသိကြတီးတာတော့ဗဟိတကြပြန်လို့ဘာမြင်လဲတဲ့ဒီပေါ်မှာပိဋိဒုက္ခဧကရတိပိဋိဒုက္ခဧကရတိနေတော့ပိဋိဒုက္ခဧကရဆိုတာဓာတ်ကြီးလေးပါးပေါ်ကသောတာပန်နဲ့ပိဋိဒုက္ခဧကရသရဂံနဲ့ပိဋိဒုက္ခဧကရအနာဂံကြီးနဲ့ပိဋိဒုက္ခဧကရယဟန္တာဆိုတာလည်းပိဋိဒုက္ခဧကရဧကရအစဉ်စစ်နာမ်ပြက်တဲ့ရုပ်ပြက်တဲ့အာယုံပြက်တဲ့သဘောပြက်တဲ့မနှောပြက်တဲ့အပြက်ကြီးအစဉ်စစ်မြင်သွားတာအဲ့တော့အခုကပါလေတဲ့နာဖြစ်ပြက်ဟောနေနာဖြစ်ပြက်ဆုံး
ဘယ်လိုနာပြည့်ပြည့်ဆုံးတယ်လဲသိကြသင်္ခါရသိကြည့်မဖြစ်တော့မရှိတဲ့စိတ်ကြီးချုပ်ကုန်ရှိတဲ့ကပရိပစ္စုပ္ပါစိတ်ကလေးဓမ္မသဘောကြမ်းဘယ်လိုဓမ္မသဘောလဲပစ္စုပ္ပါအကြောင်းအားဖြင့်ဆိုတာတက်ခက်လိုက်တဲ့စိတ်ကပစ္စုပ္ပါတဲ့တယ်ခံစားတဲ့သဘောတရားလေးတစ်ခုလည်းဖြစ်ဇာတိလေးပါပေါ့ဝေဒနာတွေပေါ်မှာစိတ်ကြီးမဖြစ်တော့သိကြသင်္ခါရချုပ်သွားတော့ဘာကြမ်းနေလဲတဲ့ကပရိရှိတဲ့ဓမ္မသဘောစိတ်ကလေးတစ်ခုလည်းဖြစ်ဝေဒနာတစ်ခုပေါ်လည်းခံစားတဲ့သဘောတရားလေးတစ်ခုလည်းဖြစ်ခံစားတယ်သစ္စာတ္တသဏ္ဍာန်ကခံစားတဲ့သဘောတရားလေးတစ်ခုလည်းဖြစ်ပြီးတော့ဘိဒ္ဓအာယုံကအာယုံဆုံးတက်ခဲ့တက်ခဲ့လိုက်တဲ့အခါအစစ်တစ်ခုပေါ်တာဘာတိလဲအစစ်တစ်ခုပေါ်လာတယ်နာမည်လေးနာအကြောင်းသတ်ထားတာကိုအကျိုးတရားကိုမသတ်ဘူးအကြောင်းကိုသတ်လိုက်တော့အကျိုးတွေရပ်အစင်းပေါ်မှာຢာကဒေါသမောဟဆိုတာအဲ့ဒီစိတ်ကြီးအပေမိမရှာမဲ့စိတ်ကြီးချုပ်ပစ္စတ္တသဏ္ဍာန်မဟာဘုရားကြီးလေးပါဘောကနာဤလက္ခဏာခံစားပြီးခံစားတဲ့သဘောတူတယ်ဖြစ်ဗဟိတကြာနေတော့စကား၆ပောက်ကအာယု၆ပောက်အာယုကအာယု၆နဲ့တက်ခဲ့ဘာသိတော့လဲနာဤလက္ခဏာတခုတည်းဖြစ်အစဉ်တစ်ခုပေါ်လာတဲ့ဘာပဲပြီးတော့လဲနာဤလက္ခဏာခံစားတဲ့သဘောအစဉ်ပေါ်လာခံစားတဲ့သဘောအတန်ကိုလည်းခံစားတဲ့သဘောအနံ့ကိုလည်းခံစားတဲ့သဘောရပါစားလိုက်မှလည်းနာဤလက္ခဏာခံစားတဲ့သဘောကိုယ်နဲ့အတွေ့အကြုံမှန်လိုက်တဲ့အချိန်ကနာဤလက္ခဏာခံစားတဲ့သဘောမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောဒီကိုယ်ပေါ်တူတည်နေတယ်စိတ်တက္ကရာလေးအဲဒီပေါ်မှာလည်းမိမရဲ့ယောက်ျားရဲ့ပုံစံရဲ့ယသိရဲ့ဖယားကြောင့်ဖြစ်ဖယားကြီးရည်ရည်တော်တော်မဟုတ်ပြခွေးကြောင့်ဖြစ်မမြင်တော့မသိတော့အဲ့ဒီစိတ်ကြီးဆုံးအဲ့ဒါစိတ်ဓာတ်ကလည်းဆိုပဋိသမုပ္ပါရပ်သွား။ဘုရားကြောင့်ရပ်တယ်။ဝေဒနာတဏှာမကုတော့ဘူး။ဒုက္ခဝေဒနာဘောကလည်းတဏှာမကုဘူး။ဒုက္ခဝေဒနာဘောကလည်းတဏှာမကုဘူး။ဘာကြောင့်မကုတာလဲ။တဏှာဝေဒနာတဏှာတွေဖြစ်တဏှာတွေရပ်တယ်။ဘာတဏှာရပ်တယ်။မြင်လိုက်တဲ့အချိန်ကအသိဉာဏ်မျက်စိပမာပါအကျိုးလုံးနဲ့ပေါင်းဆောင်လိုက်တဲ့အခါပါဖြစ်ပြီးဒီလုံးတန်ကြသိလိုက်။ခံစားလိုက်ခံစားတာပဲရှိဝေဒနာတဏှာမကုဘူး။လောဘစိတ်ဒေါသစိတ်ချုပ်ပေါ်တယ်။အဲ၊ရက်စီပေါ့။ဒါကြီးလေးပါပေါ်ကလည်းဝေဒနာခဏမကုဘူး။ဘာကြောင့်လဲတဲ့။စိတ်တင်ခါလာချုပ်ဘူး။ရက်စီပေါ်ကလည်းစိတ်တင်ခါလာချုပ်ဘူး။အသင်းပေါ်မှာ။အသင်းပေါ်မှာလည်းစိတ်တင်ခါလာချုပ်။အတံပေါ်မှာလည်းစိတ်တင်ခါလာချုပ်။နာမ်ဖြစ်ပြချုပ်ပေါ့။အနတ်ပေါ်မှာလည်းစိတ်တင်ခါလာချုပ်။အဲ။ရတာဤဘုရားချိုးတဲ့ချင်းနဲ့ငါနဲ့စက်တဲ့ဖန်နဲ့ပူတဲ့မဖြစ်မရှိတော့ဘူး။ရပါရုပ်ပေါ်မှာလည်းခံစားတဲ့သဘောလေးပဲဒါတခုနဲ့သိတာခံစားတဲ့သဘောလေးအဲဓမ္မရုပ်ပေါ်မှာလည်းခံစားတဲ့သဘောအတွေ့ရုပ်ပေါ်မှာလည်းခံစားတဲ့သဘောခံစားတဲ့သဘောပြစ်ထုတ်ပန်တဲ့တယ်လေးဒီခံစားတာပဲရှိသကား၆ပေါင်းအာယု၆ပေါင်းဟာဖြစ်ခံစားတဲ့သဘောလေးဒါကြောင့်မို့မြင်အပ်တဲ့တရားမြင်ပြီးသိအပ်တဲ့တရားသိပြီးကြားအပ်တဲ့တရားလည်းကြားတယ်သိအပ်တဲ့တရားလည်းသိတယ်နာအတ္တတရားနာနဲ့သိအတ္တတရားသိတယ်။သာအတ္တတရားသာတဲ့သိအတ္တတရားသိတယ်။သိအတ္တတရားသိတယ်သိအတ္တတရားသိတယ်။အရိယများကအမှန်သိအမှန်မြင်ခြင်းအမှန်သိခြင်းပုရုဇဉ်များကအမှားမြင်ခြင်းအမှားသိခြင်းမိစ္ဆာဒိဋ္ဌိအမြင်မိစ္ဆာဒိဋ္ဌိအသိအရိယသူတော်ကောင်းများကတော့သမာဓိဒိဋ္ဌိအမြင်သမာဓိဒိဋ္ဌိအသိအသိ၅မျိုးရှိအဲ့အခုဘာကိုမြင်နေလဲဆိုနာဣလက္ခဏာခံစားရတဲ့သဘောလေးကိုမြင်နေခံစားရတဲ့သဘောလေးတူတည်းပဲရှိတော့ဧကောဓမောတူတည်းတည်သွားတယ်ဧကောဓမောတူတည်းတည်သွားတော့တက္ကသိုလ်ဘောက်ကဖယားကဟောထားတယ်သီလပမာရိပညာတဲ့သီလရင်ပမာရိရင်ပညာရင်နဲ့မဲ့တယ်ရှင်ပါခုနအတိတ်ကပြိဿသမုပ္ပါလေတာကလောဘယင်ဒေါသယင်မောဟယင်ယင်သုံးယင်သိလိုက်တဲ့အပေလေးပါးကိုသုံးသုံးမြုံမဲ့ယင်ကိုသိတယ်။အရိယသူတော်ကောင်းများကယင်သုံးယင်သိကြတယ်။ဘယ်ယင်သိတယ်အသေးတစ်ခုပေါ်မှာယင်သုံးယင်သိလိုက်ပြစ္ဆုတ်ပါအကြောင်းအရာဆိုတိုက်ခိုက်လိုက်တဲ့အချိန်ခါမှာအသေးတစ်ခုပေါ်မှာအတိကအမြင်အထားတယ်။သမာဝါယမကမာတိကမာသမာတိပြစ္ဆုတ်ပါအကြောင်းအရာဆိုတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာအတိတ်ကလုံးအမြတ်ဆုံးရတာအတိတ်ကလုံးအမြတ်ဆုံးအတိတ်ကလုံးအရှိဆုံးတာအတိတ်ကလုံးအမြတ်ဆုံးတယ်ဘယ်လိုအတိတ်ကလုံးအမြတ်ဆုံးတယ်မျက်စိနဲ့မြင်လိုက်တဲ့အချိန်ခါမှာအသိတစ်ခုပေါ်လာတယ်တဲ့
နာအိလက္ခဏာခံစားတဲ့သဘောလေးကိုသူတည်းသိကြတယ်အရှိဆုံးထားလိုက်အဲ့ဒါသမာဓိအဲ့ဒီအရှိဆုံးထားလိုက်တော့အဲ့ဒီအရှိဆုံးပေါ်မှာတက္ကမမမြင်ဘူးခံစားတဲ့သဘောနာအိလက္ခဏာခံစားတဲ့သဘောလေးပြစ်တော့ပါမယ်ဒီသိထားတော့တဲ့မျက်စိပေါက်ကຢာကစိတ်မဖြစ်ဘူးဒေါသစိတ်မဖြစ်ဘူးမောဟစိတ်မဖြစ်ဘူးအဲ့သိလာတယ်အသိပေါ်မှာသိလာတယ်သိလာတော့သမာဓိရဲ့ရှိဘယ်ပေါ်မှာသမာဓိရှိတာလဲအကြောင်းအားဖြင့်သွားတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအစင်းနဲ့တိုက်ခိုက်မယ်အပန်းနဲ့တိုက်ခိုက်မယ်အနတ်နဲ့တိုက်ခိုက်မယ်ရပါနဲ့တိုက်ခိုက်မယ်အတွေ့နဲ့တိုက်ခိုက်မယ်ဓမ္မနဲ့တိုက်ခိုက်မယ်တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းညာဣလက္ခဏာခံစားတဲ့သဘောတစ်ခုတည်းဖြစ်နေခြင်းကြောင့်မပြောင်းမလွှဲတော့ဘူးစိတ်ကလေးကတည်ကြည်နေတဲ့အခါသမာဓိသမာဝါယမသမာတိသမာသမာဓိသမာဝါယမသမာတိသမာသမာဓိလားသမာဝါယမဆိုတာမြတ်ကြီးနဲ့အကြောင်းအားဆိုတာတက်ခဲ့လိုက်မယ်ဆိုအာယုန်လေးပြည့်တဲ့သမာဝါယမစိတ်အာယုန်လေးပြည့်တဲ့သမာဝါယမစိတ်ဘွားပြီးအတိတ်ကလည်းခံစားတဲ့သဘောလေးကိုသိတယ်သမာတိခံစားတာပဲသိအကုသိုလ်စိတ်ကိုမသိဘူးကုသိုလ်စိတ်ကိုသိဝိပဿနာညာဝိပဿနာစိတ်မဲ့ကုသိုလ်စိတ်ကိုသိအစင်းတစ်ခုသက္ကမရဲလို့သိလိုက်ရင်၄ဘက်ထောက်သက္ကာရဲလို့သိရင်၄ဘက်ထောက်မိုးစောခိုင်းပြိဿာဖြစ်ကိုယ်ဖြစ်ဝက်ဖြစ်အဲအဲ့ဒါပါလေတော့မျက်စိကမြင်လိုက်တဲ့အချိန်ကအာယုံလေးပြုတ်နေတာကသမာဝါယမစိတ်သမာဝါယမသမာတိသမာသမာတိစိတ်တွေကိုပြောတာနော်အဲ့တော့သမာဝါယမဆိုတာကအာယုံလေးပြုတ်ထားတယ်ဥစ္စာအတိမကင်းတော့ဘူးဒါကြောင့်မလို့အရိယာသူတော်ကောင်းများစကား၆ပေါက်ကအာယုံ၆ပေါက်အတိဘယ်တော့မှမကင်းဘူးဘာကြောင့်လဲအပေလေးပါလိမ့်ကြမှာဆိုသက္ကရမက်ကသမုတ်ဖြေကအကျွမ်းမဲ့မက်ကသက်ခါမက်သက်မက်သက်တယ်ဆိုတဲ့ဥစ္စာဘာသက်ခါမေ့ရတဲ့တရားမျိုးအကုသိုလ်အပေလေးပါစိတ်ခဏလေးနဲ့ຢာကစိတ်ဖြစ်ပေါ်မှာဆိုလို့ဒေါသစိတ်ဖြစ်ပေါ်မှာဆိုလို့မောဟစိတ်ဖြစ်ပေါ်မှာဆိုလို့အဲ့ဒီဟာနောက်ကမက်ကုသိုလ်စိတ်ကနေပြီးတော့အကျွမ်းမဲ့သမုတ်ဖြေကအကျွမ်းမဲ့သက်ခါတယ်သမာဝါယမသမာတိသမာသမာတိဆိုတာဒီသုံးပါးရတယ်အကြောင်းအားဖြင့်ဆိုမျက်စိနဲ့တက်ခဲလိုက်တဲ့အချိန်ကအာယုံလေးပြုတ်လိုက်တာသမာဝါယမအတိလေးဘွားကလိုက်တာကဘာလဲလဲနာဣခံစားတဲ့သဘောလေးကိုတခုတည်းသိတာသမာဓိခံစားတဲ့သဘောလေးပြက်သွားတဲ့သဘောလေးသိတာသမာသမာဓိအဲသမာဝိုင်းမှမသိသမာသမာဓိသိခေါ်အဲ့တော့မျက်စိပေါက်ကလည်းသီလသမာဓိပညာအဲသီလသမာဓိပညာတချို့ပြောနေပြောတာရှိတယ်သောတာပန်များဟာတဲ့ဒိဋ္ဌိဝိသိကိစ္စကြည့်လေလားနှစ်ပါးပယ်တယ်တန်ရုပ်ရှင်သုံးပါးပယ်တယ်လို့ပြောသောတာပန်များသမာဓိဋ္ဌိသမာဓိဋ္ဌိမျက်စိအဲသောတာပန်ဒိဋ္ဌိကျုပ်တယ်။တန်ရောစဉ်၃ပါးပယ်တယ်။ဘယ်လိုတန်ရောစဉ်၃ပါးပယ်တာတော့ဒိဋ္ဌိကျုပ်တာဘယ်လိုကြောင့်ကျုပ်တယ်လဲအဲ့ဒီဟာစိတ်နဲ့ပုံကိုဆိုရင်ဝိပဿနာရောပြီးပုံကိုဆိုမေးရောဒိဋ္ဌိကျုပ်ပုံပြောသားမှာဒါကြောင့်အရိယသူတော်ကောင်းများအတန်ထွက်ခံနေသိဘာသာနေထွက်တယ်လဲဆိုတာသိဘာကြောင့်လဲမဲ့ရတဲ့ပုံကိုဖော်ရတဲ့ပုံကဟာကိုယ်သတ်ထားတဲ့ပုံကဘယ်လိုသတ်သွားတယ်မျက်စိနဲ့အကြောင်းအားဆိုတော့တိုက်လိုက်တဲ့အချိန်ကဘယ်လိုသတ်ထားတယ်ဆိုတာအကုသိုလ်စိတ်ကိုမက်ကုသိုလ်စိတ်ကဘယ်လိုသတ်တယ်ဆိုတာသိတာသိတာတော့အဲ့ဒီတော့သူများအတာခွဲခံနေသိတယ်။အော်ဒီပုဂ္ဂိုလ်မက်ရပြီဒီပုဂ္ဂိုလ်ကပေါ်ရပြီဒီပုဂ္ဂိုလ်ကသောတာပန်ကြီးဖြစ်ပြီဒီပုဂ္ဂိုလ်ကသရဂါကြီးဖြစ်ပြီဒီပုဂ္ဂိုလ်ကအနာဂါကြီးဖြစ်ပြီအော်ဒီပုဂ္ဂိုလ်ကအရိယာကြီးပါသစ္စာလေးပါးတရားတွေထုံးနေတာလားဆိုအဲအရိယာများယူသိတာဗျအဲ့ဒီတော့သတ်ထားတဲ့ပုဂ္ဂိုလ်မှသိကောင်းနေတရားတွေအဲပုရုသေပုဂ္ဂိုလ်ကသောတာပန်စိတ်ကိုမသိသောတာပန်စိတ်ကသရဂါစိတ်ကိုမသိဒါကသရဂါစိတ်ကအနာဂါမိစိတ်ကိုမသိအနာဂါစိတ်ကယဟန္တာစိတ်ကိုမသိယဟန္တာစိတ်ကအနာဂါစိတ်ကိုသိအနာဂါစိတ်ကသောသရဂါစိတ်ကိုသိသရဂါစိတ်ကသောတာပန်စိတ်ကိုသိသောတာပန်စိတ်ကဘာလဲတဲ့သုလသောတာပန်စိတ်ကိုသိအဲစိတ်ကြီးပြောတာနော်အဲ့တော့ဇကား၆ပေါက်ကအာယုံ၆ပါးဟာဖြင့်စိတ်တစ်ခုတည်းဖြစ်နေအဲ့တော့ပရိစ္ဆသမုပ္ပါရပ်ပါပြီဗျာခုနတော့ကလည်းတရားအခုရတဲ့တရားဘာလို့လဲစိတ်ကြတဲ့ခါရဆုံးဘယ်လိုကြောင့်ရတယ်လဲသိတဲ့ခုလေဇာတာ၆ပေါက်ကအာယုံ၆ပါးရှိတဲ့အ ਨੇ ကမြင်ပြီနဲ့အသိတစ်ခုပေါ်လာတဲ့ခံစားတဲ့သဘောလေးဓာတ်လေးတစ်ခုတည်းခံစားတဲ့သဘောလေးပြီအတန်တစ်ခုပေါ်လာတဲ့ခံစားတဲ့သဘောအနတ်တစ်ခုပေါ်လဲခံစားတဲ့သဘောယာသာနဲ့တရားနဲ့ဒီမှန်လိုက်တဲ့အချိန်ကယာသာဤရုပ်ပေါ်မှာခံစားတဲ့သဘောအတွေ့ရုပ်ပေါ်မှာလည်းခံစားတဲ့သဘောဓမ္မရုပ်ပေါ်မှာလည်းခံစားတဲ့သဘောယူရာလည်းခံစားတဲ့သဘောပေါက်လိုက်တာလည်းခံစားတဲ့သဘောလမ်းလိုက်တာလည်းခံစားတဲ့သဘောထိလိုက်တာလည်းခံစားတဲ့သဘောထိုင်တာလည်းခံစားတဲ့သဘောအိပ်လိုက်တာလည်းခံစားတဲ့သဘော
ခံစားတာပဲဒီဟောအဲ့ဒီစုပ်ပါတဲ့တယ်ခံစားတဲ့သဘောတစ်ခုလေးဖြစ်ပြီးနေတော့အတိတ်အနာကပြုစုပ်ပါကာလသုံးပါရှိတယ်အတိတ်ကာလတော့အမြင်မျိုးတွေပေါ့တော့အတိတ်ကိုလည်းမတွေးတော့ဘူးမရောက်သေးတော့အနာကစိတ်ကမမျှော်တော့ဘူးပြုစုပ်ပါကာလမှာလည်းအမှန်မြင်နေပြီအဲ့တော့အတိတ်တန်ရောစဉ်ပြုစုပ်ပါတန်ရောစဉ်အနာကတန်ရောစဉ်တန်ရောစဉ်သုံးပါတော့ဘယ်လို့လဲအတိတ်ကာလတော့ဒကမမြင်တော့ဒကမသိတယ်အခုပြုစုပ်ပါဒကမမြင်ဒကမသိအနာကလည်းအခုပြုစုပ်ပါကာလဒကမမြင်လို့ဒကမသိအနာကလည်းဒကမမြင်ဒကမသိအတိတ်ကခွေးမြင်လို့ခွေးသိတယ်အခုပြုစုပ်ပါကာလလည်းခွေးမြင်ခွေးသိအနာကလည်းခွေးမြင်ခွေးသိဦးအတိတ်ကာလတော့ငါးမြင်တော့ငါးသိတယ်အခုလည်းငါးမြင်ငါးသိတော့မပြုစုပ်ပါသေးတဲ့ဘဝလာငါးမြင်ငါးသိအနာကလည်းငါးမြင်ငါးသိတယ်အတိတ်ကကျက်မြင်လို့ကျက်သိတယ်အခုလည်းသေးတဲ့ရောက်လာတော့ကျက်မြင်ကျက်သိအနာကလည်းကျက်မြင်ကျက်သိတယ်ဦးအဲကာလသုံးပါးသာရောစဉ်သုံးပါးအတိတ်ကလည်းကျက်ကိုမြင်လို့ကျက်ကိုခန္ဓာငါးပါးဖြစ်တယ်အခုပြစ္ဆုတ်ပါနဲ့ကြက်မြင်ကြက်ကြက်ခန္ဓာငါးပါးဖြစ်။အခုပြစ္ဆုတ်ပါကာလကြက်မြင်ကြက်ခန္ဓာငါးပါးဖြစ်။အနာကလည်းကြက်ခန္ဓာဖြစ်ဦး။ဗာညောရှင်သုံးပါ။အဲအခုအတိတ်ကိုလည်းပယ်လိုက်။အနာကကိုလည်းမတွေးတော့ဘူး။အတိတ်ကိုလည်းမတွေးတော့ဘူး။ပြစ္ဆုတ်ပါတဲ့တယ်အကြောင်းအဆိုဆိုတက်ခတ်တယ်။အာယုံကအာယုံထောက်တယ်။တက်ခတ်တယ်တက်ခတ်တယ်ဟာပြ။ခံစားတဲ့သဘောလေးကိုတစ်ခုတည်းဖြစ်။ပြင်းနေတော့အတိတ်မှာလည်းပြစ္ဆုတ်ပါတဲ့တယ်လေခံစားတာလေးဆိုတော့အတိတ်ကမြင်တဲ့အမြင်မျိုးမဟုတ်တော့ဘူး။အဲအတိတ်ကပြစ္ဆုတ်ပါတဲ့လိုက်တဲ့အချိန်ခါမှာငါမြင်ငါသိဒကမာမြင်ဒကမာသိဒီအသိမျိုးမဟုတ်တော့ပြစ္ဆုတ်ပါတဲ့တဲ့အတံပေါ်မှာလည်းဒကချောက်ပေါက်ကအာယုချောက်ပါပြစ္ဆုတ်ပါတဲ့တဲ့အမှန်မြင်အမှန်သိနေပြီပမာဒိဋ္ဌိညာနာဣလက္ခဏာခံစားတာပဲပြီးတော့ဒကမာမမြင်တော့ဘူးဒကမာမသိတော့ဘူးခွေးတံဝက်တံပဲတံမကြားတော့ဘူးဘာဖြစ်ဖြစ်ခံစားတဲ့သဘောလေးဆိုတော့ပြစ္ဆုတ်ပါတဲ့တဲ့လေးတွေတော့ပြစ္ဆုတ်ပါတန်ရောစင်နဲ့ပယ်လိုက်အတိတ်ကတန်ရောစင်နဲ့ပယ်ပြီးသားအရိယသူတော်ကောင်းများမိစ္ဆာစိတ်ကြီးပြုတ်သွားပြီဆိုရင်။တန်ရောစဉ်သုံးပါအထုတလေလှုပ်ပြီးပဲနေရတဲ့တရားမျိုးပေါ့။ပြစ္ဆုတ်ပါတဲ့တယ်လေသမာဝါယမသမာတိသမာသမာတိသုံးပါရလိုက်တဲ့ကြံရိုင်းနဲ့ကျမိစ္ဆာစိတ်ကြီးပြုတ်သွားလိုက်ပြီးအမှားစိတ်ကြီးမရှိတဲ့တရားကြီးပြုတ်သွားလို့သမာစိတ်ကြီးအမှားမြင်နေပြီဆိုရင်။တန်ရောစဉ်သုံးပါလေအထုတလေလှုပ်ပြီးပယ်ရတဲ့တရားမျိုးကိုပယ်ပြီးသားဖြစ်။အတိတ်ကာလပြစ္ဆုတ်ပါကာလအနာဂတ်ကာလအတိတ်ခန္ဓာငါးပါးပြစ္ဆုတ်ပါခန္ဓာငါးပါးအနာဂတ်ခန္ဓာငါးပါးအတိတ်တန်ရောစဉ်ပြစ္ဆုတ်ပါတန်ရောစဉ်အနာဂတ်တန်ရောစဉ်တန်ရောစဉ်သုံးပါးကြီးတွယ်နေပုထုဇဉ်များဒါကြောင့်အပေလေးပါ၄၆ရက်တင်တာအကုန်လုံးလူသေးလို့လူမဖြစ်ဘူးအရိယသူတော်ကောင်းများတန်ရောစဉ်သုံးပါးပယ်လိုက်မိစ္ဆာဒိဋ္ဌိကြီးနဲ့ပြုတ်သွားပြီသမာဓိဖြစ်ဖြစ်ဘယ်ဟာကြောင့်သမာဓိဖြစ်ဖြစ်လဲလက္ခဏာသဘာဝဘုရားစိတ်ဖြစ်တဲ့လက္ခဏာသဘာဝနာဤသဘောကဘာလဲတဲ့သူသဘောကအာယုံကအာယုံဆောင်နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဟာဖြစ်အသိကိုလည်းညွတ်တတ်တဲ့သဘောလေးရှိအတန်ကိုလည်းညွတ်တတ်တဲ့သဘောလေးရှိတယ်။နံသဘောကအနတ်ကိုလည်းညွတ်တတ်တဲ့သဘောအကြောင်းအဆိုဆိုတက်ခက်တယ်တက်ခက်တယ်သူကညွတ်တတ်တဲ့သဘောရှိတယ်။လက္ခဏာကဘာလဲတဲ့ရုပ်ဝေဒနာအသင်းကိုအသင်းကိုလည်းခံစားလိုက်တဲ့သဘောလက္ခဏာကအတန်ကိုလည်းခံစားတဲ့သဘောအနတ်ကိုလည်းခံစားတဲ့သဘောရပါကိုလည်းခံစားတဲ့သဘောအတွေ့ကိုလည်းခံစားတဲ့သဘောဓမ္မကိုလည်းခံစားတဲ့သဘောသူကလက္ခဏာကခံစားတဲ့သဘောခံစားတဲ့လက္ခဏာသဘောကဘာလဲညွတ်တတ်တဲ့သဘောဘာကိုညွတ်တတ်တယ်လဲယုံကြည်သူကညွတ်တတ်တဲ့သဘောရှိနိုင်သဘောကအဲ့ဒီသဘောလေးအကုန်သိအောင်ဒါကြောင့်ပြစ္ဆုတ်ပန်တဲ့တယ်ဒီခံစားတဲ့သဘောဆိုတော့မျက်စိပေါက်ကနေပြီးပရိစ္ဆသမုပ္ပါယက်ပရိစ္ဆသမုပ္ပါယက်ယက်ပြီးအဲ့တော့ဘယ်လိုလဲကာယသတိပဋ္ဌာန်ပရိစ္ဆသမုပ္ပါယက်တဲ့တရားကမျက်စိပေါက်ကလည်းကာယသတိပဋ္ဌာန်ခံစားတဲ့သဘောလေးကြည့်လိုက်တာကာယသတိပဋ္ဌာန်သတိပဋ္ဌာန်ကြည့်ရတယ်။နားနဲ့အတန်နဲ့ကြားလိုက်တဲ့အချိန်ကအတန်ရုပ်ပေါ်မှာခံစားတဲ့သဘောလေးကြည့်လိုက်တာကာယသတိပဋ္ဌာန်။နှာခေါင်းနဲ့အနားမြင်ကြည့်မှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာခံစားတဲ့သဘောလေးကြည့်လိုက်တာကာယသတိပဋ္ဌာန်။လက်ရည်နဲ့ရသနဲ့စားလိုက်တဲ့အချိန်ကရသဤရုပ်ပေါ်မှာခံစားတဲ့သဘောလေးကြည့်လိုက်တာကာယသတိပဋ္ဌာန်။ကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ကာယသတိဒါပရိစ္ဆသမုပ္ပါယက်ကာယသတိပဋ္ဌာန်ယက်ကာယနုပါဒနာမျက်စိပေါက်ကနေပြီးခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာအပြည့်သဘောလေးကိုသိလိုက်တာကာယ ानु ပါဒနာဆိုနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်
ခံစားတဲ့သဘောအပြစ်သဘောလေးသိလိုက်တာကကာယ ानु ပါဒနာတကား၆ပေါက်ကအာယု၆ပေါက်ကပြင်းသောတာပါညာအတိတ်အမြင်သာတဲ့မျက်စိပေါက်ကလည်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာနားပေါက်ကလည်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာနှာခေါင်းပေါက်ကလည်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်လို့တာပေါ့ခံစားတဲ့သဘောလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောအပြစ်သဘောလေးသိလိုက်တာကကာယ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာတကား၆ပေါက်သမထနဲ့ဝိပါဒနာသက္ကား၆ပေါက်ကအာယုံ၆ပါးတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းသာဖြင့်သမထနဲ့ဝိပါဒနာမျက်စိပေါက်ကအစင်းတစ်ခုနဲ့တိုက်ခိုက်လိုက်တဲ့အချိန်ကနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပါဒနာသမထနဲ့ဝိပါဒနာတွဲနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကအသာဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပါဒနာနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကအနံရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပါဒနာလျာနေရတာနဲ့စားလိုက်တဲ့အချိန်ကရတာဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြစ်သဘောလေးသိလိုက်တာကဝိပါဒနာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြစ်သဘောလေးသိလိုက်တာကဝိပါဒနာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြစ်သဘောလေးသိလိုက်တာကဝိပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပါဒနာသမာဓိပညာသမာဓိပညာမျက်စိပေါက်ကနေပြီးတော့အစင်းနဲ့မျက်စိနဲ့တိုက်ခဲ့လိုက်တဲ့ချက်နာဤလက္ခဏာခံစားတဲ့သဘောလေးသိကလေးမပြောင်းမလွှဲပဲနဲ့တခုတည်းတည်ကြည်နေတာနာဤလက္ခဏာခံစားတဲ့တခုတည်းတည်နေအဲ့ဒါသမာဓိမျက်စိပေါက်ကအစင်းတစ်ခုပေါ်လာတဲ့ခံစားတဲ့သဘောလေးဤလိုက်တာကသမာဓိသံယောဇဉ်၃ပါးလွမြောက်သွားပြီးကာလဝိမုတ်တိစိတ်ဖြစ်သွားလို့အပြည့်ဆုံးနဲ့အစွန်လေးကိုမြင်လိုက်တာကဝိဇ္ဇာပညာငါလွတ်နေပြီသိရည်ငါပါရောစဉ်ကုန်ပါလွတ်ပြီငါအပေလေးပါငါဘယ်တော့မှမကြတော့ဘူးမျက်စိပေါက်ကစိတ်တစ်ခဏလေးနဲ့မြင်လိုက်တဲ့အချိန်ကငါဟာຢာကစိတ်လည်းမဖြစ်တော့ဘူးဒေါသစိတ်လည်းမဖြစ်တော့ဘူးမောဟစိတ်လည်းမဖြစ်တော့ဘူးຢာကခန္ဓာဒေါသခန္ဓာမောဟခန္ဓာအပေလေးပါကိုရက်ချင်းရမယ်ခန္ဓာတွေငါချုပ်ပြီးမျက်စိပေါက်ကသိဒါကြောင့်မလို့သမာဓိပညာလို့ခေါ်မျက်စိပေါက်ကနေပြီးခံစားတဲ့သဘောလေးသိလိုက်တာကသမာဓိအစောနှစ်ပါးလွတ်မြောက်သွားပြီးတော့ငါအပေလေးပါလွတ်မြောက်ပြီးလို့သိလိုက်တာသဘောတရားလေးသိလိုက်တာကဝိဇ္ဇာပညာနားတဲ့အတန်နဲ့ကြားလိုက်တဲ့အခါအတန်ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမာဓိခံစားတဲ့သဘောအပြည့်အစုံလေးဆုံးသွားအပြည့်ဆုံးတဲ့သဘောလေးသိလိုက်တာကဝိဇ္ဇာပညာနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမာဓိအစောနှစ်ပါးလွတ်မြောက်သွားပြီးတော့ခံစားတဲ့သဘောလေးဆုံးသွားတဲ့သဘောလေးသိလိုက်တာဝိဇ္ဇာပညာဆုံးကုန်ပြီဆိုတာသိတယ်အစောနှစ်ပါးလွတ်သွားပြီဆိုတာသိငါအပေလေးပါမကြတော့ဘူးဆိုတာသိအဲဒီတော့လျာနေရတာနဲ့စားလိုက်တဲ့အချိန်ကရတာဤရုပ်ပေါ်မှာနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမာဓိမပြောင်းမလွှဲတော့ဘူးစိတ်ကလေးတစ်ခုသေးသေးဖြစ်နေတာအဲ့ဒါသမာဓိစိတ်တစ်ခုသေးဖြစ်မပြောင်းတော့ဘူးအကုသို့စိတ်ကြီးမဖြစ်တော့ဘူးကုသို့စိတ်ကလေးနာဤလက္ခဏာတစ်ခုသေးဖြစ်နေရာသာယုတ်ပေါ်မှာလည်းခံစားတယ်အတွေ့ယုတ်ပေါ်မှာလည်းခံစားတယ်ဓမ္မယုတ်ပေါ်မှာလည်းခံစားတယ်ကာလတုံးပါတို့မြောက်ပြီးတော့နာယုတ်ထုတ်သွားတဲ့သဘောလေးကိုအပြည့်ဆုံးတဲ့သဘောလေးသိကြဝိဇ္ဇာပညာအဲသက္ကား၆ပေါက်ကအာယုံ၆ပါးကပြည့်မြတ်စီကလည်းသီလလုံသွားပြီအရှင်ဘောမှာလည်းသီလလုံနေຢာကစိတ်ဒေါသစိတ်မဖြစ်တော့ဘူးသီလလုံစိတ်ကလေးကြည်သွားပြီသမာဓိကြည်ပြီပညာလည်းဖြစ်ပြီမြတ်စီဘောကလည်းအရှင်တစ်ခုဘောမှာလည်းသီလရင်ရယ်သမာဓိရင်ရယ်ပညာရင်ရယ်နားနဲ့အသာနဲ့ထိမှန်လိုက်တဲ့အချိန်ကလည်းသီလရင်သမာဓိရင်ပညာရင်နှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာသီလယင်သမာဓိယင်ပညာယင်လျာနေရတာနဲ့စားလိုက်တဲ့အချိန်ကမလဲ
ရသာဤရုပ်ပေါ်မှာသီလရင်ရသမာဓိရင်ပညာရင်ရကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့အချိန်ကသီလရင်သမာဓိရင်ပညာရင်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလည်းသီလရင်သမာဓိရင်ပညာရင်အဲ့ဒီရင်သုံးရင်သီးလိုက်ပါရဲ့ခုနတော့ကပုရုဇဉ်များက46မြင်လုံးလုံးရင်သုံးရင်သီးလိုက်တာကတော့ဥပဇဉ်46မြင်လုံးလုံးကတော့လောဘရင်ဒေါသရင်မောဟရင်အဲ့ဒီရင်က46မြင်လုံးလုံးသေတဲ့လူကြီးရဲ့ပြည့်ခွေးရဲ့ဝက်ရဲ့နွားရဲ့မွေးရည်ရဲ့ကြားရည်ရဲ့ဆင်းရည်ရဲ့မျက်တည်ရဲ့ရည်တဲ့ကငါးရည်ရဲ့ညှော့ရည်ရဲ့အဲ့ဒါဒီပုံဖြစ်ငရဲရည်မဟုတ်တဲ့ရင်သွားသိမိတာဟုတ်ဗျအဲ့အခုပြစ္ဆုတ်ပံကာလအဲ့ဒါဘာလဲတဲ့မျက်စီပေါက်ကလည်းသီလသမာဓိပညာသီလရင်ရင်သမာဓိရင်ရင်ပညာရင်ရင်သီလမဲ့ခင်ငါ၃ပါးမဲ့ခင်7ပါးမျိုးဟောပြလိုက်မျက်စီပေါက်ကသီလမဲ့ခင်၃ပါးသမာဓိမဲ့ခင်၃ပါးပညာမဲ့ခင်၂ပါးမဲ့ခင်7ပါးကိုမျက်စီကမျက်ပေါက်ပြုလိုက်ပြီမဲ့ခင်7ပါးမျိုးဟောပြလိုက်နားပေါက်ကလည်းမဲ့ခင်7ပါးကိုမျက်ပေါက်ပြုလိုက်ပြီနှာခေါင်းပေါက်ကလည်းမဲ့ခင်ရှစ်ပါးကိုမျက်မှောက်ပြုလိုက်ပြီလျှာပေါက်ကလည်းမဲ့ခင်ရှစ်ပါးမျက်မှောက်ပြုလိုက်ပြီမျက်စီပေါက်ကလည်းအဋ္ဌသီလာအဋ္ဌစိတ်သာအဋ္ဌပညာနားပေါက်ကလည်းအဋ္ဌသီလာအဋ္ဌစိတ်သာအဋ္ဌပညာနှာခေါင်းပေါက်ကလည်းအဋ္ဌသီလာအဋ္ဌစိတ်သာအဋ္ဌပညာလျှာပေါက်ကလည်းအဋ္ဌသီလာအဋ္ဌစိတ်သာအဋ္ဌပညာကိုယ်ပေါက်ကလည်းအဋ္ဌသီလာအဋ္ဌစိတ်သာအဋ္ဌပညာမနှောကလည်းအဋ္ဌသီလာအဋ္ဌစိတ်သာအဋ္ဌပညာအဲ့ဒါရှင်သုံးရင်သိလိုက်ပါပြီဗျာခုနကတော့အပင်သွားမဲ့ယင်အခုကပါလဲနတ်ပြည်သွားမဲ့ယင်နတ်ပြည်ယင်သိလိုက်အဲ့ဒါပါနတ်ပြည်သွားတယ်ဒီလူမမဟုတ်လို့ရှိရင်แกကိုချိုးနေရမယ်လုံးယင်လုံးကြလူသေးလို့လူမဖြစ်ဘူးလူဆယ်သိသိလူတယောက်မှဖြစ်ဘာကြောင့်လဲတဲ့မဟုတ်တဲ့ယင်ဒီသိထားတယ်ယင်သိရမှာကပါလဲတဲ့သီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်သီလသမာဓိပညာပြည့်စုံအောင်ဒီလူမမဟုတ်လို့ရှိရင်แกစကားဓမ္မများမျက်ပြင်ကကြတော့မှအဲအသိအမျိုးမျိုးဟောမယ်အဲဒီညဘုံမှာတော့ကဲတော်တော့ပါပြီလို့ဥပဇင်းကတော့အလုံသမားပြတော့တရားထိုင်မှကြိုက်တယ်တရားထိုင်တော့အသည့်တွေကိုတကားစိတ်ကြီးကြောင်းပေးမှအဲ့ဒီတော့တရားမထိုင်မဲနဲ့ပြန်ရင်လည်းပြန်ပေါ့လေဒါကတော့ကိုတော့မကိုရမှာပဲအဲ့ဒီတော့ဥပဇင်းတို့ကတော့အပင်မခံပြီးတော့အဲတကားရကမကြီးကြောင်းကြီးကတကားရကမကြီးအပင်လွတ်ပါပြီတော့ဒါနဲ့ဖယားလက်ထက်ကလည်းဒီမှာဖယားပေါင်းအသင်ရှိအနန္တပွင့်သွားတော့ဘယ်ဖယားနဲ့မှမမိတာလည်းရှိတယ်ဘာကြောင့်လဲဖယားကြောခိုင်းရတယ်ဖရာကျော်ခိုင်းရလို့ဒီမှာလေးဘက်ထောက်ပြီးတော့အပေလေးပါရှင်းလို့တခါတည်းဖရာတွေမပြီးတော့ဘူးကဲတက္ကမကြီးတို့အခုသာသနာပြီးကြပြကျိုးစားလို့ရှိရင်သဘောတာပါကြီးတွေသာဃာကြီးတွေဖြစ်ကြနေတယ်မကျိုးစားတဲ့ပုဂ္ဂိုလ်မရှင်းမကြမအားထုတ်တဲ့ပုဂ္ဂိုလ်ကြတော့တက္ကရကမများဘယ်သွားမယ်များသင်လို့ရှိလဲအင်းလေးကလည်းဤပါပြီနဲ့အင်းလေးလည်းအခုသင်ကုန်မယ်တောင်ကြီးကလည်းဤပါပြီမွေတွေအခုဖြစ်ကုန်မယ်အဲ့ဒီတော့တက္ကရကမများအခုပရိစ္ဆာသမုပ္ပါရတ္တိတရားရယ်ပရိစ္ဆာသမုပ္ပါလွတ်မြောက်သွားတဲ့တရားရယ်ပရိစ္ဆာသမုပ္ပါလေတဲ့တရားရယ်အကုသို့ယင်သုံးယင်မဟာကုသို့ဝိပဿနာယင်သုံးယင်အဲ့ဒီတော့သမုဓိပစ္စာနယ်ကယင်ရယ်မိစ္ဆာဒိဋ္ဌိယင်ရယ်သမာဓိဒိဋ္ဌိယင်ရယ်ယင်နဲ့ယင်ဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ရောက်အခုလာရောက်တဲ့ဒကာဒကမတွေမနုဿတ္တဒုံလဘယာကိမတိယလူရယ်လို့ဖြစ်လာတဲ့အချိန်ခါမြတ်စွာဘုရားသာသနာတော်ကြီးနဲ့ပြကြပါပြီဓမ္မယတနာကြီးလည်းအညွတ်မြုပ်အနေနဲ့အယယွမှာဝိပဿနာတရားတွေလည်းပွင့်နေပါပြီ။ဝိပဿနာတရားတွေပွင့်နေကုန်ပါပြီလို့။သုံးဦးသုံးမလဲမိတဲ့အချိန်ခါမှာအခုလာရောက်တဲ့ဒကာဓမ္မကြီး။သမထဝိပဿနာတရားကျင့်ညာအထုတ်နိုင်ရပြီးအတိတ်ကာလတုန်းကအကုသို့ယဉ်ကျေးစီးပြီးတော့အခုပြစ္ဆုတ်ပံကာလတရားနှလုံးကျင့်ညာအထုတ်ပြီးတော့သီလယဉ်၊သမာဓိယဉ်၊ပညာယဉ်လောကုတ်တရားယင်သုံးယင်ဤနိုင်ကြပါစေတည်း